သိပါရဲ့လားဒီနေ့မြန်မာနိုင်ငံမှာအတဲယောဂဟာအဖြစ်များသောယောဂ10ခုထဲမှာတစ်ခုပါဝင်တယ်တဲယောဂကယောဂလက္ခဏာမပြဘဲနဲ့ယောဂရှိနေနိုင်တာပါအတဲရဲ့လှုပ်ဆောင်မှု80%လောက်အထိပျက်စီးသွားတော့မှအတဲယောဂလက္ခဏာဖြစ်တဲ့အတာဝါဒစလာပါတယ်အရက်ကတော့လျှော့ကြပါစီစားတယ်လျှော့ပါဒီနေ့ကစပြီးဂရုစိုက်ကြပါလို့ပြောလိုက်ချင်ပါတယ်သိပါရဲ့လားဒီနေ့မြန်မာနိုင်ငံမှာအတဲယောဂဟာအဖြစ်များသောယောဂ10ခုထဲမှာတစ်ခုပါဝင်တယ်တဲယောဂကယောဂလက္ခဏာမပြဘဲနဲ့ယောဂရှိနေနိုင်တာပါအတဲရဲ့လှုပ်ဆောင်မှု80%လောက်အထိပျက်စီးသွားတော့မှအတဲယောဂလက္ခဏာဖြစ်တဲ့အတာဝါဒစလာပါတယ်အရက်ကတော့လျှော့ကြပါစီစားတယ်လျှော့ပါဒီနေ့ကစပြီးဂရုစိုက်ကြပါလို့ပြောလိုက်ချင်ပါတယ်သိပါရဲ့လားဒီနေ့မြန်မာနိုင်ငံမှာအတဲယောဂဟာအဖြစ်များသောယောဂ10ခုထဲမှာတစ်ခုပါဝင်တယ်တဲယောဂကယောဂလက္ခဏာမပြဘဲနဲ့ယောဂရှိနေနိုင်တာပါအတဲရဲ့လှုပ်ဆောင်မှု80%လောက်အထိပျက်စီးသွားတော့မှအတဲယောဂလက္ခဏာဖြစ်တဲ့အတာဝါဒစလာပါတယ်အရက်ကတော့လျှော့ကြပါစီစားတယ်လျှော့ပါဒီနေ့ကစပြီးဂရုစိုက်ကြပါလို့ပြောလိုက်ချင်ပါတယ်သိပါရဲ့လားဒီနေ့မြန်မာနိုင်ငံမှာအတဲယောဂဟာအဖြစ်များသောယောဂ10ခုထဲမှာတစ်ခုပါဝင်တယ်တဲယောဂကယောဂလက္ခဏာမပြဘဲနဲ့ယောဂရှိနေနိုင်တာပါအတဲရဲ့လှုပ်ဆောင်မှု80%လောက်အထိပျက်စီးသွားတော့မှအတဲယောဂလက္ခဏာဖြစ်တဲ့အတာဝါဒစလာပါတယ်အရက်ကတော့လျှော့ပါဒီနေ့ကစပြီးဂရုစိုက်ကြပါလို့ပြောလိုက်ချင်ပါတယ်သိပါရဲ့လားဒီနေ့မြန်မာနိုင်ငံမှာအတဲယောဂဟာအဖြစ်များသောယောဂ10ခုထဲမှာတစ်ခုပါဝင်တယ်တဲယောဂကယောဂလက္ခဏာမပြဘဲနဲ့ယောဂရှိနေနိုင်တာပါအတဲရဲ့လှုပ်ဆောင်မှု80%လောက်အထိပျက်စီးသွားတော့မှအတဲယောဂလက္ခဏာဖြစ်တဲ့အတာဝါဒစလာပါတယ်အရက်ကတော့လျှော့ကြပါစီစားတယ်လျှော့ပါဒီနေ့ကစပြီးဂရုစိုက်ကြပါလို့ပြောလိုက်ချင်ပါတယ်သိပါရဲ့လားဒီနေ့မြန်မာနိုင်ငံအတဲယောဂဟာအဖြစ်များသောယောဂ10ခုထဲမှာတစ်ခုပါဝင်တယ်တဲယောဂကယောဂလက္ခဏာမပြဘဲနဲ့ယောဂရှိနေနိုင်တာပါအတဲရဲ့လှုပ်ဆောင်မှု80%လောက်အထိပျက်စီးသွားတော့မှအတဲယောဂလက္ခဏာဖြစ်တဲ့အတာဝါဒစလာပါတယ်အရက်ကတော့လျှော့ကြပါစီစားတယ်လျှော့ပါဒီနေ့ကစပြီးဂရုစိုက်ကြပါလို့ပြောလိုက်ချင်ပါတယ်သိပါလားဒီနေ့မြန်မာနိုင်ငံ
မှာအသေးယောဂဟာအဖြစ်များသောယောဂ10ခုထဲမှာတစ်ခုပါဝင်တယ် အသေးယောဂကယောဂလက္ခဏာမပြဘဲနဲ့ယောဂရှိနေနိုင်တာပါအသေးရဲ့လှုပ်ဆောင်မှု80ရာခိုင်နှုန်းလောက်အထိပျက်စီးသွားတော့မှအသေးယောဂလက္ခဏာဖြစ်တဲ့အသာဝါဒစလာပါတယ် အရက်ကတော့လျှော့ကြပါစီစားတယ်လျှော့ပါဒီနေ့ကစပြီးဂယူးဆိုင်ကြပါလို့ပြောလိုက်ချင်ပါသင်သိပါရဲ့လားဒီနေ့မြန်မာနိုင်ငံမှာအသေးယောဂဟာအဖြစ်များသောယောဂ10ခုထဲမှာတစ်ခုပါဝင်တယ် အသေးယောဂကယောဂလက္ခဏာမပြဘဲနဲ့ယောဂရှိနေနိုင်တာပါအသေးရဲ့လှုပ်ဆောင်မှု80ရာခိုင်နှုန်းလောက်အထိပျက်စီးသွားတော့မှအသေးယောဂလက္ခဏာဖြစ်တဲ့အသာဝါဒစလာပါတယ် အရက်ကတော့လျှော့ကြပါစီစားတယ်လျှော့ပါဒီနေ့ကစပြီးဂယူးဆိုင်ကြပါလို့ပြောလိုက်ချင်ပါသင်သိပါရဲ့လားဒီနေ့မြန်မာနိုင်ငံမှာအသေးယောဂဟာအဖြစ်များသောယောဂ10ခုထဲမှာတစ်ခုပါဝင်တယ် အသေးယောဂကယောဂလက္ခဏာမပြဘဲနဲ့ယောဂရှိနေနိုင်တာပါအသေးရဲ့လှုပ်ဆောင်မှု80ရာခိုင်နှုန်းလောက်အထိပျက်စီးသွားတော့မှအသေးယောဂလက္ခဏာဖြစ်တဲ့အသာဝါဒစလာပါတယ် အရက်ကတော့လျှော့ကြပါစီစားတယ်လျှော့ပါဒီနေ့ကစပြီးဂယူးဆိုင်ကြပါလို့ပြောလိုက်ချင်ပါသင်သိပါရဲ့လားဒီနေ့မြန်မာနိုင်ငံမှာအသေးယောဂဟာအဖြစ်များသောယောဂ10ခုထဲမှာတစ်ခုပါဝင်တယ် အသေးယောဂကယောဂလက္ခဏာမပြဘဲနဲ့ယောဂရှိနေနိုင်တာပါအသေးရဲ့လှုပ်ဆောင်မှု80ရာခိုင်နှုန်းလောက်အထိပျက်စီးသွားတော့မှအသေးယောဂလက္ခဏာဖြစ်တဲ့အသာဝါဒစလာပါတယ် အရက်ကတော့လျှော့ကြပါစီစားတယ်လျှော့ပါဒီနေ့ကစပြီးဂယူးဆိုင်ကြပါလို့ပြောလိုက်ချင်ပါသင်သိပါရဲ့လားဒီနေ့မြန်မာနိုင်ငံမှာအသေးယောဂဟာအဖြစ်များသောယောဂ10ခုထဲမှာတစ်ခုပါဝင်တယ် အသေးယောဂကယောဂလက္ခဏာမပြဘဲနဲ့ယောဂရှိနေနိုင်တာပါအသေးရဲ့လှုပ်ဆောင်မှု80ရာခိုင်နှုန်းလောက်အထိပျက်စီးသွားတော့မှအသေးယောဂလက္ခဏာဖြစ်တဲ့အသာဝါဒစလာပါတယ် အရက်ကတော့လျှော့ကြပါစီစားတယ်လျှော့ပါဒီနေ့ကစပြီးဂယူးဆိုင်ကြပါလို့ပြောလိုက်ချင်ပါသင်သိပါရဲ့လားဒီနေ့မြန်မာနိုင်ငံမှာအသေးယောဂဟာအဖြစ်များသောယောဂ10ခုထဲမှာတစ်ခုပါဝင်တယ် အသေးယောဂကယောဂလက္ခဏာမပြဘဲနဲ့ယောဂရှိနေနိုင်တာပါအသေးရဲ့လှုပ်ဆောင်မှု80ရာခိုင်နှုန်းလောက်အထိပျက်စီးသွားတော့မှအသေးယောဂလက္ခဏာဖြစ်တဲ့အသာဝါဒစလာပါတယ် အရက်ကတော့လျှော့ကြပါစီစားတယ်လျှော့ပါဒီနေ့ကစပြီးဂယူးဆိုင်ကြပါလို့ပြောလိုက်ချင်ပါရောက်လာကြတော့ဧည့်သည်တော်များဆရာဆရာမများအားလုံးပဲမင်္ဂလာနေ့လည်ခင်းလေးပါလို့နှုတ်ခွန်းဆက်သပါရစေရှင်။ယနေ့ကျင်းပပြုလုပ်တဲ့ပွဲလေးကတော့ GI and Liver Foundation မြန်မာမှဦးစီးပြီး Mega Life Sciences Limited Livolin Ford မှဦးညီပံ့ပိုးထားတဲ့ Liver We Care Academic Support Program and Comprehensive Symposium on Non-Alcoholic Steatohepatitis Fatty Liver Academic Webinar Symposium ပဲဖြစ်ပါတယ်ရှင်။အခမ်းအနားမှုအဖြစ်ကျမဒေါက်တာဣတင်ဆောင်မှဆောင်ရွက်ပေးသွားမှာဖြစ်ပါတယ်။အစီအစဉ်များကိုနှစ်ပိုင်းခွဲ၍တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။အစီအစဉ်ပထမပိုင်းအနေဖြင့် Liver We Care Academic Support Program အကြောင်းရှင်းလင်းတင်ပြပေးသွားမှာဖြစ်ပြီးအစီအစဉ်ဒုတိယပိုင်းအနေနဲ့ Comprehensive Symposium on Fatty Liver in Diabetes Academic Webinar ပဲဖြစ်ပါတယ်ရှင်။ agenda များကတော့အစီအစဉ်ပထမပိုင်းအနေဖြင့်အစီအစဉ်1ဆရာကြီး Professor ဦးခင်မောင်ဝင်း Patron of GI and Liver Foundation မြန်မာမှအခွင့်အမှာစကားပြောကြားပေးခြင်းအစီအစဉ်2 Mega Life Sciences Limited Business Unit Director Consumer Healthcare Division မှဒေါက်တာသင်းနိုင်ဦးမှ Objective and Journey of Liver We Care အကြောင်းရှင်းလင်းတင်ပြပေးခြင်းအစီအစဉ်3 Mega Life Sciences Limited မှ Marketing Manager Mr. Arvin Jain မှ Brief about Liver We Care Academic Support Program အကြောင်းရှင်းလင်းတင်ပြပေးခြင်းတို့ဖြစ်ပါတယ်ရှင်
အစီအစဉ်ဒုတိယပိုင်းအနေဖြင့်အစီအစဉ်လေး Chairperson အဖြစ်ဆောင်ရွက်ပေးမိဆရာကြီး Professor ဦးခင်မောင်ဝင်း Patron of GI and Liver Foundation မြန်မာမှ Academic Symposium အတွက်အဖွင့်အမှာစကားပြောကြားပေးခြင်းအစီအစဉ်က Brief on GLF Initiatives and Pathogenesis of Fatty Liver ခေါင်းစဉ်ဖြင့် Professor ဦးကျော်စိုးထွန်း President of GI and Liver Foundation မြန်မာမှဟောပြောဆွေးနွေးခြင်းအစီအစဉ်6 Diagnosis of Fatty Liver ခေါင်းစဉ်ဖြင့် Dr. မင်းအောင်ရှမ်း Chair of Information and Public Relation Committee GI and Liver Foundation မြန်မာမှဟောပြောဆွေးနွေးခြင်းအစီအစဉ်9 Lifestyle Modification and Dietary Intervention in Fatty Liver ခေါင်းစဉ်ဖြင့် Dr. ကျော်ကိုကိုအောင် Member of GI and Liver Foundation မြန်မာမှဟောပြောဆွေးနွေးခြင်းအစီအစဉ်10 Pharmacological Management of Fatty Liver ခေါင်းစဉ်ဖြင့် Dr. အောင်လှိုင်ဘွား Member of GI and Liver Foundation မြန်မာမှဟောပြောဆွေးနွေးခြင်းအစီအစဉ်ကို Fatty Liver in Diabetes ခေါင်းစဉ်ဖြင့်ဆရာကြီး Professor ဦးတင့်ဆွေလက် President of Myanmar Diabetes Association မှဟောပြောဆွေးနွေးခြင်းအစီအစဉ်10မေးခွန်းများကိုပြန်လည်ဖြေကြားပေးခြင်း Question and Answer အစီအစဉ်နှင့်အစီအစဉ်17 Chairperson ဆရာကြီး Professor ဦးခင်မောင်ဝင်းမှအပိတ်နှုတ်ဆက်စကားပြောကြားပေးခြင်းတို့ပဲဖြစ်ပါတယ်ရှင်ယခုဆိုရင်ပထမပိုင်းအစီအစဉ်များကိုစတင်သွားတော့မှာဖြစ်ပါတယ်အစီအစဉ်1အရဆရာကြီး Professor ဦးခင်မောင်ဝင်း Patron of GI and Liver Foundation မြန်မာအားအဖွင့်အမှာစကားပြောကြားပေးပါရန်လေးစားစွာပန်ကြားအပ်ပါတယ်ရှင် Good afternoon. Professor Chosoton, then the dignitaries from the mega company and my dear colleagues. It's a pleasure and honor for me to be invited to deliver the opening speech for this very important and prestigious the symposium on the comprehensive conference, comprehensive meeting on the non-alcoholic fatty liver, which is a very important subject. In fact, today is the launching of the mega Liver We Care academic support program. From now on, we have planned under the guidance of Professor Chosoron to have certificate programs, structured program, every 2 weeks or something like that, anatomy and physiology of liver, functions of liver, something like that, to cover the whole wide range of the liver diseases. And at the end, we will provide certificate in hepatology. And Professor Chosoron, I have just got an idea. The certificate will be issued not only by Myanmar GI and Liver Society, it will be jointly supported by the, for example, Indian Society of Hepatology and Singapore Society of Hepatology. So the signatures will be by the presidents of those Singapore, India, Myanmar, and you can put it in your consultation room in the frame, and it will be very prestigious. And also, it will be a very useful. We're trying to recruit people as much as we can to become the hepatologists. I mean, we have a
very limited number of hepatologists if you think about the whole country. And therefore, this program is a very brilliant idea by the society, by the foundation, and which is willingly endorsed and pledged the unlimited educational support. It will not be a very expensive one, and we are going to have once a month or fortnightly or so many sessions. Then you maybe once hours will conduct so many hours. So the certificate will be delivered to those who have completed 75% attendance. That is the main idea. And this is just the inauguration or launching of the Liver We Care program, liver support program. This is, we are very pleased that it will be truly beneficial for the medical doctors all over the country. And we have planned the course to be divided into two. One is real attendance, one is hybrid attendance. So it can be properly registered, and a nominal charge will be taken for some of the stationary paperwork for the foundation, and that will be very helpful in the doctors, general practitioner, or physicians' future practice. It is a very useful one. So that is the message I want to give. And again, thank you very much, Mr. Govind and Martin and the Mega people for your undaunting support for all the academic activities. And this is a hybrid meeting attended by the people here and as well as from the districts. And I understand that this is broadcast by live to the YouTube as well. And it'll be very beneficial. Here comes Professor Dinswillat. And without much ado, I would like to hand over the floor back to the Master of Ceremony. Shikukedo, Hopiopikedo, Siaji, Professor Ukemawe, Jesu Utube, Tinshiba Eshe, Shikuka, Season Neya, Mega Life Sciences Limited, Business Director, Consumer Healthcare Division, Dr. Tenai Ua, Objective and Journey of Liver We Care Ajao, Shinlin Timpia Bibaye, Lisa Swa Benja Abaishe. အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကြွားရောက်လာကြတဲ့ကျမတို့ medical profession HCP များအားလုံးနဲ့တကွကျမတို့ရဲ့ company ဝန်ထမ်းများရောကြွားရောက်လာတဲ့ဒီဧည့်သည်များရောအားလုံးကိုမင်္ဂလာရှိတဲ့နေ့လည်ခင်းမှာလို့ ကျမတို့ဒီအစီအစဉ်လေးကိုမကြာခဏပဲအခုအရင်တော့ဒီ function တွေခဏပြုလုပ်ခဲ့ပူပါတယ်ဒီ COVID အချိန်ကာလမှာကျမတို့ခုလို physical meeting ကိုပြန်ပြီးတော့လုပ်ရတဲ့အခါမှာအားလုံးကိုခုလိုမျိုးကြမ်းမာနဲ့ပြန်ပြီးတော့တွေ့ရတဲ့အတွက်ကြောင့်အရန်ကိုဝမ်းသာပါတယ်ကျမတို့ဒီနေ့ပြုလုပ်တဲ့ဒီ Liver We Care ကနေပြီးတော့ academic support program ကတော့ ကျမတို့ Mega Life Sciences ကနေပြီးတော့ Liver We Care project ကြီးရဲ့အောက်မှာကျမတို့ကအပိုင်းနှစ်ပိုင်းရှိပါတယ်တစ်ပိုင်းကတော့ public awareness ပေါ့ public awareness နဲ့ public education ဒီ liver နဲ့ပတ်သက်လို့ထိခိုက်မှုဆိုင်ရာအထူးသဖြင့်တော့ဒီအရက်တောက်တဲ့အတွက်ပေါ့အရက်တောက်တဲ့အတွက်ကြောင့်မလို့အသက်ထိခိုက်မှုဆိုင်ရာပညာပေးဘူးတုဒတွေကို ဒီလူထုထဲမှာပြန့်နှံ့အောင်လှုပ်ဆောင်တဲ့
အပိုင်းရယ်နောက်တစ်ခုကတော့အခုကျမတို့ဒီနေ့ program လိုမျိုးပဲဒီနေ့ program ကတော့ဒီ HCP တွေကိုအသေးနဲ့ပတ်သက်တဲ့ဒီ knowledge နဲ့ဒီ academic upscaling ပေါ့ဒီအစီအစဉ်လေးကိုကျမတို့ကနောက်ထပ် level တစ်ခုအနေနဲ့တက်ပြီးတော့ဆောင်ရွက်တာဖြစ်ပါတယ်ကျမတို့ mega we care ကနေပြီးတော့ဒီ liver we care project ကြီးကိုအခန်းကဏ္ဍကိုကျမတို့က2020ဇူလိုင်လမှာစတင်ပြီးတော့ဆောင်ရွက်ခဲ့တာဖြစ်ပါတယ်ကျမတို့ရဲ့ product ပေါ်မှာမူတည်ပြီးတော့ပေါ့ကျမတို့ဘယ်လိုများပြည်သူလူထုအတွက်ကိုအကျိုးရှိတဲ့လုပ်ငန်းတွေကိုလှုပ်ဆောင်ပေးနိုင်မလဲဆိုတဲ့အခါမှာအခုဒီ GI Liver Foundation မြန်မာကနေပြီးတော့နာယကကြီး Professor ဦးခင်မောင်ဝင်းဥက္ကဋ္ဌကြီး Professor ဦးကျော်စိုးထွန်းစရှိသဖြင့်ကျမတို့ကိုတကယ်ဥဆောင်မှုအောက်မှာကျမတို့ကအတူတူလက်တွဲပြီးတော့ဆောင်ရွက်ခဲ့တာဖြစ်ပါတယ်အခုဒီနေ့ဒီ support program မှာဆိုလို့ရှိရင်လေ academic support program ကိုလည်းဆရာကြီးတို့ရဲ့ကူညီဆောင်ရှောက်မှုနဲ့ကျမတို့ကဆက်ပြီးတော့ဆောင်ရွက်မှာဖြစ်ပါတယ်ကျမတို့ဒီနေ့ဒီ academic program ကို launch လုပ်ရတဲ့အတွက်ကြောင့်ဆရာကြီးပြောသလိုပဲအင်မတန်မှဝမ်းသာဂုဏ်ယူပါတယ်။ဘာဖြစ်လို့လဲဆိုတော့ဒါကျမတို့ရဲ့ e-learning platform တစ်ခုအနေနဲ့ကနေပြီးတော့ကျမတို့ဒီ module တွေကိုဆွဲပြီးတော့ဒီအနေနဲ့ရရမှာရှိရဆရာတွေပါအကုန်လုံးဒီ hepatology ကိုပို့ပြီးတော့ကြကြပြန့်ပြန့်နားလည်ပြီးတော့အခုလိုမျိုးပေါ့ဆရာကြီးတို့လည်းခဏခဏပြောပါတယ် hepatology ဒီ society ကအင်မတန်မှလူနည်းပါတယ်လို့ပြောပါတယ်အဲ့ဒီအတွက်ကြောင့်ကျမတို့ကအခုလိုမျိုးပေါ့ကိုဗစ်ကာလမှာလမ်းမဆက်သွယ်ရေးကြောင့်တော့၎င်းသွားလာတဲ့အခက်အခဲတွေဖြစ်ပျက်ခဲ့တဲ့အခါမှာဆိုလို့ရှိရင်ဒီနယ်မှာရှိတဲ့ GP တွေကိုပဲအားကိုးခဲ့ရတာဖြစ်ပါတယ်အဲ့ဒီမှာရန်ကုန်မလာနိုင်ဘူးမန္တလေးကိုမလာနိုင်ဘူးမြို့တွေကိုမလာနိုင်တဲ့အခါမှာလူနာတွေအကုန်လုံးကသူတို့ရဲ့နီးစပ်ရာ GP တွေကိုပဲအားကိုးရတာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မလို့ဒီနေ့အစီအစဉ်အဖြစ်ဆရာကြီးတို့ကနေပြီးတော့ဥဆောင်ပြီးဒီ module တွေကိုရေးဆွဲပြီးတော့upscaling လုပ်ပြီးမှဖြစ်ပါတယ်အဲ့ဒီအတွက်ကိုလည်းကျမတို့ Mega Life Sciences Liver We Care ကနေပြီးတော့ခုလို support လုပ်ရတဲ့အတွက်ကြောင့်အင်မတန်ပဲဝမ်းသာဂုဏ်ယူပါတယ်ကျမတို့2018ကနေစပြီးတော့ဒီအရက်တောက်တဲ့အတွက်ကြောင့်မလို့အသေးထိခိုက်မှုဆိုင်ရာဒီစစ်တမ်းတွေကောက်ယူမှုကို public တွေကြားထဲမှာအရက်တောက်သုံးတဲ့လူတွေကြားထဲမှာလည်းကျမတို့စစ်တမ်းကောက်ယူမှုတွေပြုလုပ်ခဲ့တဲ့အခါမှာဒီ high risk နဲ့ medium risk ပေါ့ risk assessment survey တွေပေါ့လုပ်ခဲ့တဲ့အခါမှာဒါကတော်တော်လေး significant ဖြစ်တဲ့ percentage ကိုတွေ့ရှိရပါတယ်ဒီ liver damage ဖြစ်တဲ့ percentage က61%လောက်ရှိပါတယ် medium နဲ့ high risk ကတော့86%လောက်ရှိပါတယ်အခုဒီနောက်ဆုံးပေါ့2021မှာကျမတို့လုပ်ခဲ့တဲ့ survey တွေဟာဆိုလို့ရှိရင်တော့ဒီလူ6000နဲ့ပေါ့ data တွေကောက်ခဲ့တဲ့အခါမှာတော့61%လောက်ကိုဒါ risk ရှိတယ်ဆိုတာကိုသိရှိရပါတယ်နောက်ပြီးတော့အားလုံးသိပြီးဖြစ်တဲ့အတိုင်းပဲဒီအသေးယောဂါနဲ့ကျမတို့သေဆုံးမှုကကမ္ဘာပေါ်မှာဆိုလို့ရှိရင်မြန်မာနိုင်ငံကအဆင့်9မှာရှိရဆိုတာသိရှိရပါတယ်ပြီးတော့မြန်မာနိုင်ငံနဲ့အနေနဲ့လည်းဒီ mortality အများဆုံးယောဂတစ်ခုတည်းမှာဆိုလို့ရှိရင်လေဒီ diabetes ကsorry ဒီအသေးယောဂါပါဝင်နေဆိုတာကိုသိရှိရပါတယ်အဲ့အတွက်ကြောင့်ဒီအသေးယောဂါရဲ့အရေးပါမှုအခန်းကဏ္ဍကအားလုံးနဲ့သက်ဆိုင်ပါတယ်ပြည်သူလူထုနဲ့သက်ဆိုင်တယ်ကျမတို့ဒီကုမ္ပဏီနဲ့သက်ဆိုင်တယ်ပြီးလို့ရှိရင်ဒီ HCP များအားလုံးနဲ့လည်းသက်ဆိုင်ပါတယ်အဲ့တော့ကျမတို့ရဲ့ဒီ Mega Weekend ရဲ့ journey မှာဆိုလို့ရှိရင် public awareness နဲ့အခုလိုမျိုး academic support program များကိုရှေ့မှာလည်းဆက်ပြီးတော့ဆောင်ရွက်သွားမှာဖြစ်ပါတယ်အခုဒီဟာကတော့နောက်ထပ် step တစ်ခုအနေနဲ့ကျမတို့ထပ်ပြီးတော့level up လုပ်လိုက်တာပေါ့အခုကတော့အဲ့ဒီကနေမှကျမတို့ specialty တစ်ခုလုံးလည်းတိုးတက်အောင်လုပ်မယ်နောက်ပြည်သူလူထုကြားထဲမှာလည်းဒီအသင်းနဲ့ပတ်သက်တဲ့အသိပညာတွေပုံမူတိုးတက်အောင်ဆောင်ရွက်သွားမယ်ဆိုတာကိုပြောကြားလိုပါတယ်ရှင်ကျေးဇူးတင်ပါတယ်ယခုလိုရှင်းလင်းတင်ပြပေးတဲ့ဒေါက်တာသင်းနိုင်ဦးအားကျေးဇူးအထူးတင်ရှိပါတယ်ရှင်
According to Agenda 3, may I invite Mr. Arvin Jain, Marketing Manager from Mega Life Sciences Limited, to give a speech brief about Liver We Care Academic Support Program. Mr. Arvin, please. Good afternoon. I would like to extend my sincere thanks and gratitude to GI Liver Foundation, Professor U. Kimavin, Professor U. Chosotun, Professor U. Tinsolat, and all other speakers who are present today for their kind support to make this event possible. I warmly welcome all the participants who are present here and the participants who are joining through online this event from various parts of Myanmar. Mega Life Sciences is always strive hard to support the better healthcare to the communities. And in this, taking this initiative ahead, we have been collaborating to help build awareness about liver health in Myanmar. On this occasion, I feel privileged, honored to associate with GI Liver Foundation to be part of this academic support program. I'm sure that this academic support program, which is going to build liver health awareness and education, is helping to build the better healthcare in the country. The objective of liver health academic liver we care academic support program is twofold. One is to upgrade the education, build the treatment guidelines and protocols for the better patient care. And the second is to build the more engagement and connect between the liver experts and general practitioners so that public at large can get benefit. I'm sure Professor Ucho Soton, who really very keen and pivotal to build this program, is going to address this program in detail in his address. Once again, I would like to extend my thanks to GI Liver Foundation for giving this opportunity to be part of this prestigious program. And I thank all the participants for attending this event today. Thank you so much. ခုလိုရှင်းလင်းတင်ပြပေးတဲ့ Mr. Arvin Jain အားကျေးဇူးအထူးတင်ရှိပါတယ်ရှင်။ Thank you Mr. Arvin. ယခုဆိုရင်ဒုတိယပိုင်းအစီအစဉ်များကိုစတင်သွားတော့မှာဖြစ်ပါတယ်ရှင်။အစီအစဉ်9အရ Brief on GLF Myanmar Initiatives and Pathogenesis of Fatty Liver ခေါင်းစဉ်ဖြင့်ဟောပြောဆွေးနွေးပေးပါရန်ဆရာကြီး Professor ဦးကျော်စိုးထွန်း President of Liver GI and Liver Foundation မြန်မာအားပန်ကြားအပ်ပါတယ်ရှင်။ Very good afternoon. CIA, Salat, Mathiam, Mr. Arvin, and all my colleagues. So it's a great honor to participate in this program. And it is a actually, as Martin has said,
this liver week care program has been started on 2020, but this is not the first kickoff. After that, Martin has been trying with us and without us doing the public educational program, everything. So Mega Weekend, under Mega Weekend, this liver weekend program has been to some extent. Now this is another step in having an academic support program. So we will doing it as Sai Kamawen has guided us. We will doing under MGLF plus Singaporean Liver Society and Indian Liver Society. We try and organize it so that it will be more beneficial to our attendees also. So we will start this program with non-alcoholic steatohepatitis. In commonly, we call it fatty liver. And it is one of our main objective of the foundation also, that bringing hepatitis care closer to communities. As Martin has rightly pointed out, we got a handful of hepatologists. We can't take care of all the liver disease patients all over Myanmar. So we need to recruit, or we need to organize, and we need to be friendly with all the GPs and the junior specialists and all the, even the general specialists also, to help us or to aid it in the management of liver patients. Because there's a lot of liver patients here. And as Martina said, it is the 7th. We rank 7th in the morbidity of and mortality of liver and liver diseases. We've been founded on 13 December 2018. And our motto is elimination of viral hepatitis and from the GI aspect, we are fighting against GI cancer. So our organization, although we have started in 2018, before that, since 2004, we had a meeting, all the specialists, hepatologists and gastroenterologists in Myanmar from Yangon and Upper Myanmar. And we have founded a GI Liver Society. With that, after that, we have been founding this foundation. Why is it moving?
Sorry for the delay. There's some technical setbacks. Since 2004 စခဲ့တာပါနော်။အဲဒီအချိန်ဟာအခုဆိုရင်အခုဒီအနေထားထိရောက်လာပါတယ်။အဲ့တော့ဘလို့ခက်ခဲတွေပဲရှိရှိဘာအကြောင်းတွေပဲရှိရှိပေါ့ကျွန်တော်တို့ကတော့ထိုင်နေနားနေမှာမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့လှုပ်ရှားရှိတာကျွန်တော်တို့ရဲ့တာဝန်တွေကိုဆက်လုပ်မှာပဲဖြစ်ပါတယ်။အခုဒီ educational program မှာလည်း it's part of our duty လို့ကျွန်တော်တို့သတ်မှတ်ထားပါတယ်။ဆရာရဲ့လမ်းညွှန်ချက်နဲ့ကျွန်တော်တို့ဟာစာဝင်ဖြတ်လာပြီးတော့မှ teaching is also part of our duty အဲ့တော့ဂုတ္တလေးတော့ဆက်လက်ပြီးတော့ကြိုးစားသွားမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ foundation စပြီးကြတဲ့က foundation ဖွင့်ပွဲမှာလဲကျွန်တော်တို့ဒီ International Society ကနေလည်းလာပြီးတော့ချင်းမြင်ပြီးတော့ကျွန်တော်တို့ foundation ကိုကျွန်တော်ဖွင့်ခဲ့ပေးပါတယ်အဲစဖွင့်နေပြီးကြတဲ့ကကျွန်တော်တို့ရဲ့ motto ဖြစ်တဲ့ eliminating of viral hepatitis internationally ကတော့ WHO တော့2030မှာ viral hepatitis eliminate လုပ်မယ်လို့ရည်ရွယ်ထားပါတယ်ကျွန်တော်တို့လည်းဖြစ်နိုင်ခြေအများကြီးနေပါတယ်ဒါပေမဲ့လည်းစပြီးစူးစမ်းရင်းနဲ့ဒီလိုဒီ hepatitis BC screening and vaccination and treatment program လေးတွေစူးစမ်းပြီးလုပ်လာတာတနည်းတိုးတက်ပြီးစူးစမ်းလုပ်လာတာ2018ကလူ1000ကျော်2019မှာ9000ကျော်နဲ့2021-22မှာကျွန်တော်လူ1000ကျော်အထိ mass screening လုပ်နိုင်ခဲ့တယ်ပြီးတော့ vaccination နဲ့ treatment program လေးတွေလုပ်နိုင်ခဲ့ပါတယ်and then ခုနပြောသလိုဒီ professional academic activities တွေလည်းကျွန်တော်တို့ academic talks တွေလုပ်နိုင်တယ် and then မတင်တော့နဲ့ပေါင်းပြီးတော့လည်း public talks တွေလည်းကျွန်တော်တို့တောက်လျှောက်လုပ်လာခဲ့ပါတယ်အဲ့ဒါတည်းမဟုတ်ပါဘူးကျွန်တော်တို့ဒီ international exposure ရအောင်မြန်မာဆရာဝယ်ရာနဲ့ချီပြီးတော့ကျွန်တော်တို့ဒီ Singapore Hepatology Conference ကိုကျွန်တော်တို့တက်ရောက်နိုင်ခဲ့ပါတယ် foundation ကချမ်းသာလို့ဒါတွေသွားပြီးတော့ကျွန်တော်တို့လုပ်နေတာတော့မဟုတ်ဘူး with the support of the pharmaceutical companies we just only organize it အဓိကရည်ရွယ်ချက်ကတော့ကျွန်တော်တို့ဒီလူငယ်ဆရာဝန်လေးတွေ international exposure ရအောင်ရယ် conferences တွေအကြောင်းရယ် next step ကတော့သူတို့တွေဘာတွေလုပ်နေကြလဲငါတို့တွေဘာလုပ်နေလဲငါတို့တာနေလဲငါတို့နည်းနည်းလေးဟုတ်တယ်မလားခဆိုင်ဆိုင်လေးလုပ်ပေးမလားဟောဒါမှငါတို့ကြံနေခိုင်းလဲငါတို့အမိလိုက်မလား that is the main task ပါပဲခေါ်သွားကြတဲ့အခါမှာအလုံးလဲကျွန်တော်ဝင်သားကြပါဗမာမညက်မှာမလူမျိုးညံရင်လည်းမသေးပါဘူး but not lack of exposure နဲ့ကျွန်တော်တို့အများကြီးကြံခဲ့တာရှိပါတယ်အဲ့ဒါလေးတွေကိုမိအောင်လိုက်ဖို့ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်မိတ်ဆွေတွေကပြောပါကျွန်တော်ခုလို conferences တွေလုပ်တော့ international conferences တွေလုပ်တော့ကျွန်တော်တို့ပို့ပြီးတော့ဟိုအဖြစ်မှာပေါ့တဲ့ပြီးတော့အကျိုးများမှာပေါ့တဲ့ yes အကျိုးများပါတယ်လို့နော်ပို့ပြီးတက်လာမှာပေါ့တဲ့ yes ပို့ပြီးလဲတက်ပါတယ်လို့ and then နောက်တစ်ခုကအရေးကြီးဆုံးကတော့ကိုဘယ်လောက်ကြံခဲ့လဲဆိုတာလဲမြင်လာပါတယ်ဘလို့တွေဘယ်လိုဆက်ရှောက်အောင်မယ်ဘယ်လိုရှောက်အောင်မပေါ့ပြေးကြရမလဲဆိုတာအဲ့ဒါလေးတွေ idea လေးတွေရတဲ့အတွက်ဒါလေးတွေကျွန်တော်တို့လုပ်နေကြတာဖြစ်ပါတယ်။နောက် international program တစ်ခုအနေနဲ့ the first time အနေနဲ့ကျွန်တော်တို့ social welfare association last show နဲ့ collaborate လုပ်ပြီးတော့ကျွန်တော် Taiwan ကို basic endoscopy training 3 လလွှတ်နိုင်ခဲ့ပါတယ်2 seat ရပါတယ် unfortunately 1 seat ပဲကျွန်တော်တို့လွှတ်နိုင်ခဲ့ပါတယ်
ဆက်ပြီးတော့လည်းဒီ international scholarship programs တွေကျွန်တော်ဆက်ကြိုးစားသွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ elimination of fighting against GI cancer အဲ့ဒီအတွက်လည်းကျွန်တော်တို့ workshop တွေဆက်ပြီးတော့6လုပ်သွားဖို့ရှိပါတယ် and then another thing we have a opportunity in participating in living donor liver transplant last month အဲ့ဒီမှာကျွန်တော် foundation အနေနဲ့တတိယကြပဲပါဝင်ပြီးတော့လူအားငွေအားလေးနဲ့ကျွန်တော်တို့ကူညီနိုင်ခဲ့ပါတယ် and it is a very successful program and then we are looking forward for more continuation of this program ဒါတော့ကျွန်တော်တို့လှုပ်ဆောင်ကြတဲ့ဇမယောဆန်တို့ဇာတူရိန်တို့အဲ့ဒါတွေနဲ့နော်ဖြစ်ကြပါတယ် they are ခဏပြ the two best liver transplant အဲ့တော့ working plan for 2023 for GI အတွက်ကတော့ endoscopy services တွေကိုကျွန်တော် narrative တက်နိုင်တယ်လို့ expand လုပ်ဖို့ကြိုးစားနေပါတယ်ကျွန်တော်တို့ hepatology လို့ပဲ certified courses တွေ gastroenterology လည်းလုပ်ပါလိမ့်မယ် endoscopy workshop တွေ time ဆက်ပြီးကျွန်တော်လုပ်ပါမယ် before COVID the GI gastroenterologists are very active တလောက်ကိုတစ်ခုနှစ်ခုအဲ့ workshops တွေကိုမပြတ်အောင်လုပ်နိုင်တယ်ကျွန်တော်တို့အန်အော်ရဖျားခါ but because of COVID ထိုင်နေတာတို့လည်းမလုပ်ဖြစ်တာကြာသွားပြီပြန်လုပ်ပါမယ် and then international training တွေလည်းကျွန်တော်တို့ကြိုးစားနေပါတယ်ကျွန်တော်တို့ဒီ liver အနေနဲ့ကတော့ current activities ဖြစ်တဲ့ screening ကျွန်တော်တို့screening vaccination counseling and treatment consultation program လေးတွေကိုတက်နိုင်တယ်လို့ငွေရှိတယ်လို့ပေါ့နော်ကိုတက်နိုင်တယ်လို့ဆက်ပြီးတော့ကျွန်တော်လုပ်သွားမှာဖြစ်ပါတယ်အခုလို certified courses in hepatology အခုဆိုစပါပြီဒါလေးတွေလည်းကျွန်တော်တို့လုပ်မှာဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ဒီ hepatitis BC incidence တွေကကျွန်တော်ထင်တယ်မဖြစ်နိုင်ဘူးလို့ထင်တာအခုကျွန်တော်လိုက်လုပ်တိုက်တဲ့ခါမှာဒီ prevalence လေးတွေနည်းနည်းလေးလျော့လာတာကိုတွေ့ရပါတွေ့တဲ့အခါမှာအချိန်လေးတွေလည်းပိုလာတော့ that we should be doing transplant hepatology ဘက်ကိုကျွန်တော်တို့အာရုံပိုစိုက်မှာဖြစ်ပါတယ်အဲ့ဒီပြင် infectious diseases တွေမကဘဲ metabolic diseases တွေနဲ့ HCC ဘက်မှာလည်းကျွန်တော်တို့ knowledge ကိုလည်း educate လုပ်ပါမယ်ကို learn လုပ်ပြီးတော့အဲ့ဒါတွေလည်း expand လုပ်ဖို့မျှဝေဖို့ရှိပါတယ် and then ကျွန်တော်တို့ renal dialysis ကတော့ quite established renal transplant က quite established ကျွန်တော်တို့နောက်ကလိုက်ကြရတယ် liver dialysis တွေလည်းကျွန်တော်တို့ end stage liver disease တွေကျွန်တော်တို့စူးစမ်းနေပါတယ်2023မှာဖြစ်လာပါတယ် and then တော်တော်ကြီးပဲတော့မဟုတ်ဘူး with our friendly pharmaceutical companies ရဲ့ support နဲ့နော်ကျွန်တော်လုပ်တာအဲ့ဆိုကျွန်တော်တို့ organization non profitable organization ဖြစ်ပါတယ်ကျွန်တော်မှဝင်ငွေမရှိပါဘူးအလူလေးနဲ့ရပ်တည်ရတာဖြစ်ပါတယ်အလူနဲ့ရပ်တည်တာတော့မှမြန်မာနိုင်ငံမှာရှိတဲ့ pharmaceutical companies တွေနဲ့ပဲကျွန်တော်တို့ဆက်သွယ်ရှိပါတယ်နိုင်ငံတကာဘာမှနိုင်ငံခြားကုမ္ပဏီများနဲ့အထောက်ပံ့ရယူခြင်းမရှိပါဘူး so hepatitis B မှာ immunization very effective vaccine ရှိတယ် hepatitis C ကလည်းကုလိုက်ရင်3 months ပျောက်နေတဲ့အချိန်မှာကျွန်တော်တို့ still our people are suffering from hepatitis BC အဲ့ဒါလည်းဝင်နေဖို့ကောင်းပါတယ်ဒါကြောင့်ကျွန်တော် hepatitis C BC ကိုတိုက်နိုင်မယ်ဆိုရင်တော့ it is our greatest achievement for our lifetime เนาะကျွန်တော်တို့မသိခင်ဒီဘဝမှာလူဖြစ်ရကြဆရာဝန်ဖြစ်ရကြ hepatologist ဖြစ်ရကြနပ်ပါမယ်အဲ့ဒီကနေကျွန်တော်ဒီ metabolic diseases တွေကိုဆက်သွားပါမယ်ပြီးတော့ transplant မှာခဏပြောသလိုကမ္ဘာပေါ်မှာ 4000 transplant တစ်နှစ်2021မှာလုပ်နေတယ်အခုကျွန်တော်တို့ကတော့22မှာတယောက်တော့ကျွန်တော်တို့ပါသွားပါပြီဒါတဲ့ကဏ္ဍနေဆက်တက်အောင်ကြိုးစားသွားမှာဖြစ်ပါတယ်ကျွန်တော် foundation ကြောင့်ဒါလေး intro ပြီးတဲ့အခါမှာကျွန်တော်ရဲ့ဟောလေးကို talk လေးကိုဆက်ပါမယ် I got nothing to disclose now this is a obesity epidemic hepatitis B C ခဏကျွန်တော်တို့ incidence ကြလာတယ် but obesity epidemic is rising လူဒီမွေးဖွားလာတာဝါဖို့မွေးဖွားလာတယ်လို့ပြောရပါတယ်ကျွန်တော်တို့ကြည့်ရင်လည်းအဲ့တိုင်းပဲတွေ့ရပါတယ် so what is health that this is the WHO definition
But today, what I'm talking about health is not this definition. I will be talking on metabolic health. So metabolic health, whenever I said about health is concerned with metabolic only, and unhealthy is also based on metabolic health only. So what is a healthy metabolically or unhealthy in the sense of metabolic? First, you all say that, okay, if you are fat, you are unhealthy. If you are normal weight, then you are healthy. You know what I petalo yare so biro wara leo the bojajare. Now everybody accepted wara yoga sura accept lo la babi. That metabolic point of view ma wajin di makama wu machama jin lo adibe put me so in le mama. Yanombi mandala sura. You know, says soon paper man. Obesity definition is excessive body fat. Excess body fat. အဲ့တော့ခန္ဓာကိုယ်မှာပဲဖြစ်လေမလိုအပ်ဖဲနဲ့အဆီတွေများနေတာကို obese ဖြစ်တယ်လို့ကျွန်တော်တို့ခေါ်။အဲကြောင့်ကလည်းစားလို့ပေါ့ energy rich high caloric နော်အစားအစာတွေကိုပေါ်တယ်လွယ်တယ်နော်စားနေကြတယ်။အဲဒါကြောင့်လည်းဒါတော့ causes of obesity ပေါ့နော် energy dense food တွေမဟုတ်ဘဲနဲ့နော်ကျွန်တော်တို့မတတ်နိုင်တဲ့နေရာတွေမှာလည်းenergy, although not energy dense, but carbohydrate, we are taking excess carbohydrate and then cheap soft drinks. Now, more than 25 so overweight. Asian 23. Ariane obese karo international 30. General for Asians or 25, so we call it obese. Or a morbid obesity. 30 joy from Alumia morbid obesity. Yet not a quad. General the BMI and Dynamic Kama. Weight body ma general fat fat free mass. Fat free mass karo. General the bone minerals of now water general a unit atari sin it. A general BMI a yane legion at time below like that. A legion is sitting seated at the mia and fat paylo general use like that. The get I know mamare, Totomia mamare, dame yanum beat of mamma. The churrijaro, the luneago chimes, the chua bodybuilder, along at 2 women. Body fat ka dia after the mama 5% na si bro general sedentary person na 35% daw si. Ajang BMI is not 100% reliable marker for obesity. Ajang so obesity is excess fat po pyo. Kobi era general the child doesn't modify by low nan so body density. Body density o time nine meters say waist and means may si bare. Ara ne time game so fat net non-fat mass muscle related general quite my paper. At a chicken mesoye fat go general or teacher out dynamite. Not who a Bama Messira down. General Achosanga Pejolene general health measurement in Lolo Yave. The distribution of fat. Hello, General Banechi leso hip waist ratio that time. The waist car narrowest point my jubilo hip car widest point my general time. More than 95 so the general obese by more than 0.95 so obese by more than 0.85 so female so the general fat excess pitted up. So we data general fat code time. A fat distribution. Near general attack yago height go fat percentage got 2 the distribution of fat. Can be apple shape. And also hip raised ratio male more than 0.95, female more than 0.85. Apple shape so it's metabolically unhealthy because it has a high visceral fat and it has a high risk of weight related health problems.
like cardiovascular risk factors, diabetes, and atherosclerosis, and so on. If it is a pear shape, that is male less than 0.95, female less than 0.85, it is a good, it's a healthy metabolically because there's less visceral fat and there's low risk of CVD risk, low risk people. A consequence of fat distribution, either the water lutea. December 2012 မှာသူ့ measure လုပ်လိုက်တဲ့အချိန်မှာသူက weight ကလည်းများနေတယ် BMI များနေတယ် weight circumference တွေလည်းတက်နေတယ်နော်sugar တက်နေ hemoglobin 1c တက်နေတယ် C peptide တွေရောအကုန်တက်နေပြီးတော့ဒီ insulin level လည်း very high ပါနောက်ပြီးတော့ dyslipidemia လည်းရှိနေအဲ့ဒါ bariatric surgery လုပ်ပြီးတော့ after that ကြည့်လိုက်မယ်ဆိုရင်သူ့ parameters တွေ BMI တွေပြန်ကျသွားတယ်နော်ကျွန်တော်တို့ဒီ glucose hemoglobin A1c အများကြီးပြန်လျော့သွားတယ် insulin level အများကြီးလျော့သွားတယ် dyslipidemia လျော့သွားတာတွေ့ပါ so အဲ့ဒါကိုကြည့်ကြရဖြစ် fat excess fat is not good excess fat is bad metabolically အဲ့တော့သူရဲ့ adverse health consequence ရတော့ obesity ကကျွန်တော်တို့ဒီ metabolic ခုနပြောခဲ့တဲ့ insulin resistant နော် dyslipidemia တို့ fatty liver တို့ diabetes တို့ atherosclerosis တို့ hypertension တို့ PCOS တို့ရှိလာတယ်အဲ့ဒါအပြင် it can directly cause cancer obesity can lead to cancer bowel breast and esophagus and obesity through weight ကြီးအများများတယ် mechanical နဲ့ gravity နေရာနေ OA knees or reflux esophagitis တို့ sleep apnea တို့လည်းရနိုင်တာတွေ့တယ်that is a study in US 240 million adults in US ကို study လုပ်တော့ normal weight က 70% ရှိတယ် obese က 72 million but obese 72 million အကုန်လုံး unhealthy ဖြစ်တာမဟုတ် so obesity is not the hallmark of metabolic unhealthiness a normal weight percentage ကြည့်လိုက်တဲ့အခါမှာ normal weight ထဲမှာလည်း metabolically unhealthy ဖြစ်တဲ့ percent တွေ့ရတယ် that is 40 to 70%ကျွန်တော်တို့ပြန်ပြီးတော့ခဏပြန်တွက်ချက်လိုက်တော့ obese ထဲမှာ unhealthy percent 57 million out of 72 million normal weight မှာ 67 million out of 168 million ဆိုတော့တိတ်ပြီးတော့ဒါကြောင့်လူတယောက်ဟာကျွန်တော်ကမြင်ဝိုင်းမကောင်းအပိန်ရောကောင်းလားဆိုပိန်နဲ့ကောင်းပါတယ်အဲ့ဒါပိန်တိုင်း metabolically healthy ဖြစ်မယ်လို့တော့ we can give a guarantee you have to test it when I have simple measures BMI လေးနောက်တည်းမကျင်းနေပေမဲ့ at least skin fold လေးလုပ်ပါဒါမှမဟုတ် body density လေးတိုင်းကြည့်ပါဟောဒါမှမဟုတ်ကျွန်တော်နောက်ပြောမယ့် parameters လေးတွေပါတိုင်းကြည့်ပေါ့အဲ့တော့ fat ကျွန်တော်တိတ်ထွေထူးတော့တော့မပြောပါဘူး this is a doctorate course လည်းမဟုတ်ဘူး master course လည်းမဟုတ်တဲ့အခါကျွန်တော်လူတိုရှင်းလေးကိုပဲရှင်းရှင်းလေးပြောပြပါမယ်အဲ့တော့ fat ကကျွန်တော်တို့ usually our adipose tissue of white fat cell ပေါ့အဲ့မှာလည်း brown fat cells တွေလည်းရှိပါတယ်နှစ်ခုကြား beige fat cells တွေလည်းရှိပါတယ်အဲ့တော့ white fat cell ကတော့မကောင်းပါဘူးเนาะသူကလိုဝါစေတာဒါပေမဲ့ brown fat cell ကကောင်းတယ်သူက fat ကို burn လုပ်တယ်အဲ့တော့300 kilocalories เนาะကျွန်တော်တို့ဒီ chocolate တခု cake တခုစားပြီးတဲ့အခါမှာဒီ brown fat cells တွေက50 grams of energy ကိုသူက store လုပ်လိုက်တယ် but brown fat cells တွေကတော့50 grams ကျွန်တော်တို့ energy burn လုပ်လိုက်တယ် so brown fat ရှင်ကောင်းပါတယ် but we got a very little brown fat when we become older နောက်တစ်ခါဒီ fat က adipocyte က it is not just innocent အစီလုံးကြီးမဟုတ်ပါ it is metabolically or physiologically active substance ပါသူကနေ so many cytokines including pro-inflammatory cytokines အများကြီးထုတ်နိုင်တဲ့ TNF တွေ interleukin တွေအများကြီးထုတ်နိုင်တာဖြစ်ပါတယ် so fat is not just a extra tissue from the body it is an active element of the body ဆိုတာလေး remind လုပ်ချင်ပါတယ် and ခဏပြောပြ not all fats are created equal နော် fat တွေကတစ်ခုနဲ့တစ်ခုမတူသလိုပဲအဲ့နောက်တစ်ခု adipose tissue နဲ့ fat of fat ပဲဒါပေမဲ့ adipose tissue တွေမှာရှိနေတဲ့ fat နဲ့ ectopic fat တကယ်တော့ fat ဆိုတာ
adipose tissue ဆိုတာ fat တိုးလောင်တဲ့နေရာလိုတဲ့အချိန်မှာ energy ထုတ်ပြီးသုံးနိုင်အောင်အတွက် fat ကိုကျွန်တော် store လုပ်ထားတဲ့လူက adipose tissue ဖြစ်ပါတယ် ectopic fat ဆိုတာတော့မရှိတဲ့မထိတိုက်တဲ့နေရာမှာမရှိတဲ့အချိန်မရှိတဲ့နေရာမှာရှိနေတဲ့ fat တွေကို we call it ectopic fat ပါဆက်ပြီးရှင်းပါမယ်ဒီ ectopic fat ကတော့ cardiometabolic diseases တွေကိုဖြစ်စေတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ metabolic health ကိုကြည့်မယ်ဆိုရင်ဝါဒတစ်ခုတော့မဟုတ်ပါဘူး fat distribution ကိုကြည့်ပါမယ်အဲ subcutaneous fat ကကောင်းပါတယ် visceral fat is dangerous အဲတော့ကျွန်တော်တို့ genetic environment ကြောင့် fat ကလူအစားတာများတာ excess eating အဲ့ဒါဆိုရင် adipose tissue hyperplasia နဲ့ subcutaneous tissue accumulate ဖြစ်တာတော့ weight တက်ဒါသိမဆိုသေးဘူးဒါပေမဲ့အဲ့ဒီကနေ hyperplasia နဲ့ ectopic fat deposition like မရှိတဲ့နေရာတွေဖြစ်တဲ့ cardiac vessels ဟောဒါမှကျွန်တော်တို့ liver or pancreas or visceral fat တွေရှိမှဆိုရင်တော့ you are metabolically very dangerous အဲ့တော့ ectopic lipid accumulation က muscle fat muscle ထဲမှာတဲ့လူရတော့ကြွသားဝဝကြွသားကြီးပဲဒါပေမဲ့အားမရှိဘူး because myostatosis visceral fat တွေများနေမယ် liver fat cardiac fat vascular fat တွေများတော့ cardiovascular risk factors very high ဆိုတော့ကြောင့် fat ကမကောင်းတယ်ပြောနိုင်တယ်လို့ fat distribution အပြင် type of fat distribution ectopic fat distribution is very harmful metabolically အဲ့တော့ normal healthy obese မှာဆိုရင် fat distribution excess fat ကဘယ်မှာရှိလဲကျွန်တော်တို့ subcutaneous မှာပဲရှိ yes it is healthy metabolically and then ခဏကျွန်တော်တို့ဒီ pathologic obesity ကတော့ subcutaneous မဟုတ်ဘဲနဲ့ visceral ခဏ ectopic fat တွေများနေတာ it is pathologic obesity အဲ့ဒါတဲ့ extreme မှာတော့ lipodystrophy fat လုံးဝကိုမရှိဘူး because of genetic လူကြည့်လိုက်ရင်ဟာဗလားကြွက်သားတွေအမြောင်းနဲ့ဘာကြောင့်မြောင်းနေလဲထဲမှာဘေးမှာ fat မရှိတဲ့အခါကျတော့ကြွက်သားတွေအထင်သာပေါ့ that is a genetic we call it lipodystrophy ပါဟုတ်ပြီအဲ့တော့ fat တွေကိုနော် fat ကဘာကြောင့်ကျွန်တော်တို့များတာလဲစားလို့ပေါ့စားတဲ့ခါမှာအဲ့ဒါနဲ့ပတ်သက်လို့လည်းနည်းနည်းပြောရမယ်ဆိုရင်လူဆိုတာစားမှာပဲ this nature human nature အဲ့တော့စားတာကိုကျွန်တော်တို့လုပ်ပေးတဲ့နော် stimulate လုပ်ပေးတဲ့ hormone ကတော့ leptin ပေါ့နော် leptin ရှိနေရင်ကျွန်တော်တို့ကleptin တက်လာရင်ကျွန်တော်တို့ကစားတယ်ဒါပြင်ဝါရင် leptin ရှိလာရင်ကျွန်တော် satiety ပေါ့ဆရာကြီးပြောသလိုတင်းတိမ်သွားအားရသွားအစားတစ်ခုစားတယ်ဆိုတော့ကျွန်တော် bite ပြအောင်စားတာအဲ့တော့ကျွန်တော်အစားလျှော့ကြတဲ့ခါမှာ bite မပြည့်တို့နေလို့မကောင်းဘူးဘယ်လိုပဲဖြစ်ဖြစ်ဟုတ်တယ်မလားယောဂတစ်ခုနဲ့နောက်တစ်ခုယူနေရတယ်လို့ပဲ leptin တက်လာရင်ကျွန်တော်ထွက်လာရင်လူကတင်းတိမ်သွားတယ် satiety feelings ရတယ် leptin ghrelin တက်လာရင်တော့သူကခုနပြောတဲ့ဒီစားခြင်းနဲ့စိတ်ပေါ်လာနော်အဲ့တော့ဒီကျွန်တော်တို့ဒီ appetite ကလည်း is controlled by hormones ဒါဘာဖြစ်တာလဲစားလို့စားတာ but usually in obesity စားလို့စားတဲ့not because of hunger but because of desire အကျင့်ပါနေလို့စားရှင်းမတွေ့ရင်ကောက်စားလိုက်တယ် chocolate တွေမနေနိုင်ဘူးစားပလိုက်တယ် ice cream တွေမနေနိုင်ဘူးစားပလိုက်တယ်ဆိုတော့အဲ့ဒီ desire that desire ကြောင့်ကျွန်တော်တို့ weight accumulate ဖြစ်တာလေ fat accumulate ဖြစ်တာအဲ့ဒါကပုံများပါတယ်အဲ့ဒါလေးကိုထိန်းနိုင်မယ်ဆိုရင် metabolically ကျွန်တော်အများကြီးကျိုးရှိနေဆိုနောက်တစ်ခါကျတော့ကျွန်တော်တို့ဒီ dyslipidemia များကျွန်တော်ပြောတယ်အဲ့ဒါပြောမယ်ဆိုရင်တော့ usually ကတော့ mainly ကတော့ triglyceride normal in healthy persons and if it is increased it is unhealthy and HDL is good it is a good cholesterol and when it is increased decreased it is unhealthy sorry increase so TG level it's not good metabolically and these are the lipids that are the not got insulin sensitivity if you are healthy you are insulin sensitive if you are unhealthy you become insulin resistant fat wala insulin resistant insulin resistant wala I don't know which is the chicken or which is the egg so you can say that and diabetes
တမပို့ပြီးတော့ကျွန်တော်တို့ပို့ပြီးပြောနိုင်မှာဖြစ်ပါတယ်အဲ insulin resistant ကဘာဖြစ်လဲ atherosclerosis ဖြစ်စေ atherosclerosis ကနေ you can have these all the various cardiometabolic complications တွေရနိုင်တယ် type 2 diabetes ရအဲ့တော့အချုပ်ကျွန်တော် obesity နဲ့ပြမယ်ဆိုရင်ဝါတိုင်းနဲ့ metabolically ကောင်းနေတော့မဟုတ်ဘူးဒါပေမဲ့ဝါတာ majority ကတော့ဝါရင်ဟိုအကြမ်းဖြစ်မကောင်းပိန်ရင်ကောင်းတယ်ဝါပြီးတော့ fat type ကတော့ဟိုအသက်အရွယ်တူရင်တယောက်နဲ့တယောက်သိမကွာကြဘူး fat နဲ့ brown တာနော်ဒါပေမဲ့ distribution of fat subcutaneous distribution is good visceral distribution is bad subcutaneous distribution plus with a low TG high HDL with good insulin sensitivity even you are obese you are metabolically we can call it healthy although you are thin ကြည့်လိုက်တော့ပိန်ပိန်လေးနော်အရွယ်ပေါ်အရွယ်တင်နေပေမဲ့ if you have a high visceral fat fat mass က visceral fat များနေမယ်ပြီးတော့ insulin high liver fat ဖြစ်နေမယ်ပြီးတော့ TG များနေမယ်ဆိုရင်တော့ even if you are normal weight or thin you are metabolically unhealthy so ဒီနေ့တော့ကျွန်တော်အဲ့ metabolic health နဲ့ပတ်သက်လို့ဒီလောက်ကလေးပဲကျွန်တော်ရပ်ပါမယ်နောက်ပိုင်း courses တွေလည်းရှိပါဒီနေ့ introductory course တွေနဲ့ဒီလောက်ကလေးကောင်းနေဝင်သွားပြီးရင်ကျွန်တော်တို့ဆက်ပြီးလုပ်လို့ရအဲ့ pathogenesis ကိုကျွန်တော်ဆက်ပြောရရင်တော့ရှင်းပါတယ် liver ထဲမှာဘာကြောင့်အဆီတွေများနေလဲ okay always got a genetic or environmental factors like diet sedentary lifestyle kind of eating by desire and metabolic factors insulin resistant diabetes dyslipidemia ဒါလေးအလုံးကကျွန်တော်တို့ liver ရဲ့ fat တွေအများကြီးသွင်းပေးတဲ့ condition မှာအဲ့ဒါကြောင့်အဲ့ဒီကနေမှ lipo hepatic steatosis ပေါ့အဲ့ဒီကနေမှတစ်ဆက်ခဏပြတဲ့ fat ကသူ့မှာရှိတဲ့ pro inflammatory cytokines တွေ lipotoxicity ဆိုတာဝင်သွားတဲ့အချိန်မှာ there is inflammation and necrosis and leading to fibrosis so this is the natural history of a hepatic steatosis ပါအဲ့တော့ fat တွေဘယ်လိုရောက်လဲဝင်တဲ့နေ့ကနှစ်ခုပဲရှိပါ circulating fatty acids တွေများနေဘာကြောင့်များနေလဲစားပြီးတော့များတာရှိတယ်ဟောဒါမို့ lipolysis နော် fat တွေ break down များနေတယ် insulin က lipogenesis fat ကိုဟိုကလည်း structure လောက်တာပါဟိုကတော့နော် if you are insulin resistant then we can have lipolysis and there's high level of free fatty acids coming to the liver ဒါတော့တစ်ခါကိုတစ်ကိုယ်လုံးပါပဲအဲ lipolysis များရင်သွေးထဲမှာ free fatty acids တွေများမယ်မဟုတ်တဲ့ ectopic site မှာကျွန်တော်တို့ဒီ deposition ဖြစ် but liver ကြတော့အဲ့ဒါအပြင်ကိုကျွန်တော် de novo lipogenesis ဆိုတာ liver itself ကိုထဲမှာလဲ lipid ကိုကျွန်တော်တို့ဟိုလောက်ပါဟိုလောက်ပါတယ်produce လုပ်ပါတယ် de novo lipogenesis နောက်တစ်ထပ်ပြောပါမယ်ဟုတ်ပြီအဲ့ဒီ fat တွေကိုဝင်လာတယ်ဘာအတွက်ဝင်လာတယ်အလကားဝင်လာတာမဟုတ်ဘူး metabolism တွင်ဝင်လာပြီးသုံးတယ်ပါလေ beta oxidation mitochondria မှာ beta oxidation နဲ့ကျွန်တော် energy ရအောင်သုံးပါတယ်သုံးပြီးပိုတဲ့ဟာတွေကကျွန်တော်တို့ very low density lipoprotein အနေနဲ့ကျွန်တော်တို့ဒီ fat တွေကိုကျွန်တော် liver နဲ့ပြန်ထုတ်ပြအဲ့တော့ liver ရဲ့ဝင်တဲ့နှစ်ကြောင်းနဲ့ထွက်တဲ့နှစ်ကြောင်းဝင်တာများရင်ဒါမှမဟုတ်ထွက်တာနေရင် the fat will be accumulated in the liver which results in fatty liver or hepatic steatosis or NAFL or NASH or MAFL လေးလာကြည့်တဲ့အခါမှာ NAFL patient နဲ့ normal patient မှာစားလာပြီးတဲ့ချိန်မှာကျွန်တော် triglyceride entering into the liver တော့တယောက်နဲ့တယောက်သိမကွာ 5% ရှိပဲရှိတယ်plasma fatty acid တွေ normal မှာ normal ပြီး NAFL ဒီမှာဟို plasma fatty acid တွေရော့နေပြီးတော့ de novo lipogenesis က normal နဲ့ဆိုင်အများများတာတွေ့ရတယ်နှစ်ဆကြော်များတော့တွေ့အဲကြောင့် fatty liver မှာ main cause of fatty liver de novo lipogenesis လို့စပြီးတော့ပြောဆိုလာတာရှိတယ် de novo lipogenesis အဲ့ဒါလေး introduce လုပ်ပေးပါတယ်အဲ့ term လေးကိုအဲ့တော့ this is a normal mechanism carbohydrate ကလာတဲ့ fructose သူတပြင်းဒီ fructose ရကျွန်တော်တို့ဒီ fat ကိုစားရင် fat က lymphatic ဆန်တွေတကိုယ်လုံးကိုသွားပြီးမှ liver လာ glucose
fructose carbohydrate ကတော့စားလိုက်ရင် portal ကနေportal vein ကနေ liver အရင်ဆုံးရောက်ပါတယ်နော် protein နဲ့လို့ပါနောက်တစ်ခုကတော့ carbohydrate ထဲမှာ glucose ကခန္ဓာကိုယ်ထဲမှာရှိတဲ့ cells တွေရဲ့ 100% က glucose ဆို they can use it နောက်တစ်ခါ glucose receptor လည်းရှိတယ် insulin ရှိမှဆိုတော့ use လုပ်လို့ရတယ် but fructose ကိုကျွန်တော်တို့တောက်နေကြတဲ့အချိုရည် soft ရက်ကမကောင်းဘူးရက်ကမကောင်းဘူးရက်မကောင်းတော့အချိုရည်ပဲတောက်အဲ့ဒီအချိုရည်ကဘာနဲ့လောက်ထားတယ်လဲဆိုတော့ fructose corn sugar ဈေးတက်တာတယ်အရည်အနေနဲ့တည်နိုင်တယ်တည်လို့လွယ်တယ်အရန်ချိုတယ်အဲ့ soft drinks အဲ့ fructose ကခန္ဓာကိုယ်ကတခြား cells တွေသုံးလို့မရ only liver can use it တောက်ကြည့်ပါခင်ဗျာကုတ်တနေ့တစ်ခွက်ကနေနှစ်ခွက်အဲ့ excess sugar တွေကဘာဖြစ်သွားလဲ they become fat ဘာကြောင့်လဲဆိုတော့ကျွန်တော်မှာ carbohydrate storage ကတရက်စာပဲ glycogen နေနေရှိတယ်ဒါတဲ့ပုံရင် fat နေပဲ store လုပ်အဲ့တော့ fructose not the burden of fructose on the liver and the etiology of the hepatic steatosis ပါအရင်ရေးပါဒါကြောင့်ဒီ soft drinks အရင်အန်တယ်ကြည့်ပါတယ်နော်ဒါ lipogenic potential of fructose အကုန်လုံးသူကတော့ de novo lipogenesis ကနေ fat ဖြစ်တာပါပဲနောက်တစ်ခုကတော့ကျွန်တော်ပြောပြရည် nephila နေပါလာနိုင်တယ်ကြောက်စရာကောင်းတဲ့ atherosclerosis ပါ that's hardening and narrowing of the arteries which can cause blockage အဲ့တော့ stroke ကျွန်တော် coronary artery disease renal နောက်ပြီးတော့ peripheral vessels တွေမှာအရန်ကြောက်ဖို့အရန်risk များပါ this is လူလပန်းယောဂပေါ့နော်အဲ့ဒါတွေအကုန်လုံးကဒီကနေစတာဖြစ်ပါတယ်အခြေခံနောက်အဲ့ဒါတွေခဏပြောတဲ့ဒီ fat ရဲ့ cytokines pro-inflammatory cytokines not only lipogenesis အဲ့ဒီကနေမှတစ်ဆင့် lipotoxicity with inflammation ရှိတယ် inflammation နဲ့ necrosis အဲ့ဒါနဲ့ fibrosis ဝင်တာပဲဖြစ်ပါတယ်နောက် steatosis ပြဿနာမရှိဘူး fat ပဲရှိသေးတယ်ဒါပေမဲ့ just imagine it cells ထဲမှာ fat ကရှိတဲ့နေရာလေးနော်5% လောက်ပဲရှိရမှာအဲ့ဒါနေတော့ 40% လောက်နေရာယူလိုက်ပြီဆိုရင်အဲ့ cell ကအလုပ်ဘယ်လိုကောင်းကောင်းလုပ်တော့အဲ့ cell ကောင်းကောင်းမလုပ်နိုင်အဲ့ organ တော့ဘယ်လိုကောင်းကောင်းလုပ်တော့ especially for the liver ဒါကြောင့်အဲ့ hepatic steatosis ရှိတဲ့လူတယောက်က liver function ကောင်းကောင်းမလုပ်နိုင်တဲ့အတွက် liver especially detoxification function မှာအားနေတဲ့အတွက်ဘာလို့ပြောရဒီxenobiotics အရင်တတိထားဖို့ကောင်းပါတယ်အဲ့ဒီကနေ lipotoxicity ဝင်လာပြီဆိုရင် steatohepatitis ဖြစ်ပါတယ်အဲ့ဒီကနေ necrosis ပြီး fibrosis ပြီးတော့ it can come to end up in cirrhosis and stage liver disease and ACC ဖြစ်ပါတယ် Okay အဲ့တော့ပြန်ပြီး summarize လုပ်ရင်တော့ fatty liver disease ကိုနောက်ခုကျွန်တော်တို့က metabolically associated fatty liver disease လို့ခေါ်တယ်ဘာကြောင့်လဲဆိုတော့ it is a metabolic dysfunction ကြောင့်ဖြစ်တာဒါကြောင့်နော်သူကိုဖြစ်စေတာနဲ့သူနဲ့တွဲနေတာတဲ့ overweight obesity type 2 diabetes နော် metabolically unhealthy normal weight subjects ဒါကြောင့်ကျွန်တော်အနေနဲ့ပြောချင်တာ weight လေးတွေချိန်ပြီးတော့ BMI လေးနဲ့တွေမကျင်တတ်ပါနဲ့ရှေ့ဆက်ပြီးတော့နော်ကျွန်တော်တို့ skin fold thickness ဆို waist hip circumference လေးနဲ့တိုင်းကြည့်ပြီးတော့ကို patient ပေါ်မှာကဲလေးပိုကောင်းအောင်ကြိုးစားပေးနိုင်ပါတယ်အဲ့ဒီမှာအရက်ကို21 units per week ထက်များရင်တော့ဒါ alcohol is one of the cause of this fatty liver ပါဟောဒါမှ other alternative causes တွေကတော့ကျွန်တော် steroid တွေတောက်နေတာเนาะကျွန်တော် medication တွေ hepatitis BC Wilson's အဲ့ဒါတွေကလည်းကျွန်တော်တို့ဒီ fatty liver disease ရဲ့ cause တွေဖြစ်ပါyou know nephil နဲ့ alcoholic fatty liver လို့ခေါ်ပေမဲ့တို့နောက်ပိုင်းတော့ mephil လို့ပြောင်းလိုက်ပါပြီအဲ့ mephil ထဲမှာ fatty liver တော့ basic ပဲသူရဲ့ etiology ပေါ်မူတည်ပြီးတော့ diet ကြောင့်လား alcohol လား microbiota တွေကြောင့်လား or genetics or epigenetics metabolic or combine edit တွေနောက်ပိုင်းမှာသုံးလုံးလာမှာဖြစ်ပါတယ်အဲ့တော့ metabolic factors နဲ့ method diagnosis ကခုနကျွန်တော်ပြောခဲ့တဲ့ factors တွေပဲဖြစ်ပါတယ် waist circumference BMI glucose TG HDL blood pressure နဲ့ကျွန်တော် insulin resistant ဟိုမှာအဲ့ဒါလေးတွေကျွန်တော်တို့ assess diagnosis မှာလည်းပြောမှာဖြစ်ပါတယ် so အဲ့တော့ this is my simplified presentation of pathogenesis of fatty liver ဖြစ်ပါတယ် and thank you everybody thanks for your patience and thanks for your attention thank you
ခုလိုဟောပြောဆွေးနွေးပေးခဲ့သည့်ဆရာကြီး Professor ဦးကျော်စိုးထွန်းအားကျေးဇူးအထူးတင်ရှိပါတယ်ရှင်။အစီအစဉ်6 Diagnosis of Fatty Liver ခေါင်းစဉ်ဖြင့် Chair of Information and Public Relation Committee GI and Liver Foundation မြန်မာဒေါက်တာမင်းအောင်ရှမ်းအားလေးစားစွာပန်ကြားပါရှင်။ Good afternoon, Asiai, ladies and gentlemen. I am Lieutenant Dr. Mi Angshan, and no, the Kanama Liver Wiki Academy Support Program about we are to two things. Diagnosis of fatty liver. Nephropathy is the most common chronic liver disease. It includes non-alcoholic fatty liver and non-alcoholic steatohepatitis. Non-alcoholic fatty liver is simple steatosis. Now, non-alcoholic steatohepatitis is steatosisဖြစ်လာမယ်နောက်ပိုင်း hepatic ballooning ဖြစ်လာမယ် inflammation တွေဖြစ်လာမယ် fibrosis တွေဖြစ်လာမယ်ဆိုရင်ဒါရှေ့ဆက် progression ဖြစ်ပြီးတော့ cirrhosis of liver HCC ဖြစ်ဖို့အတွက် chance များပါတယ်။ကျွန်တော်ပြောမဲ့ခေါင်းစဉ်ကတော့ nephropathy ကိုဘယ်လိုတတ်မှတ်မလဲ။နောက်အဲ့ဒီမှာဘာတွေပါလဲ။ရိုးရိုး nephropathy ကတော့ကြောက်ဖို့ကောင်းတာလူတိုင်းဒီပါကတော့အသေးစီဖုံးနေကြတာပဲ။လာပြကြတယ်အသေးစီဖုံးနေဘာဆက်လုပ်ရမလဲ။ဒီကရေးကြည့်တာကတော့ NAS ပေါ့နော်။ NAS ကိုကျွန်တော်တို့ဘယ်လို diagnose လုပ်မလဲ။ဒီ NAS ကြောင့်ပဲကျွန်တော်တို့ကတဲ6တာတဲကင်ဆာလို့ဖြစ်မှာဖြစ်ပါတယ်။အခုနောက်ပိုင်း HCC ဒီမှာလည်းပဲဒီ fatty liver NAS ကနေပြီးတော့မှတဲ6တဲကင်ဆာဖြစ်ပြီး liver transplantation ဖြစ်တာတွေလည်းများလာတာကိုတွေ့ရှိရပါတယ်။ ESA definition အရဆိုတော့ nephropathy ကတော့ excessive hepatic fat accumulation with insulin resistance ပါ။ steatosis က more than 5% of hepatocyte ဖြစ်မယ်။ Now steatosis plus mild liver inflammation ဖြစ်မယ်။ To exclude the other secondary causes and alcoholic fatty liver disease ကို exclude လုပ်ရ။ NAS ကတော့ကျွန်တော်တို့ different diagnosis of NAS လုပ်ဖို့ရဖို့အတွက်ကတော့ liver biopsy လိုပါတယ်။အဲ့မှာတော့ early fibrosis ကိုသိနိုင်မယ်။ advanced fibrosis ကိုသိနိုင်မယ်။ cirrhosis ကိုသိနိုင်မှာဖြစ်ပါတယ်။1980ထဲကကျွန်တော်တို့ nephropathy ကိုမျိုးခေါ်ခဲ့ပါတယ်။ metabolic steatohepatitis တို့ metabolic insulin resistant steatohepatitis တို့ metabolic fatty liver disease တို့ MASH တို့ nephropathy တို့ MEFRE တို့ခုနောက်ပိုင်း2020မှာတော့ metabolic dysfunction associated fatty liver nephropathy ဆိုပြီးတော့ပြောင်းလဲခေါ်လာပါပြီ။ nephropathy ကိုဘယ်လို diagnose လုပ်လဲပေါ့။ဒီကတော့ hepatic steatosis ရှိမယ် overweight or obese ဖြစ်မယ်ဆိုရင် nephropathy လို့ခေါ်နိုင်ပါတယ်။ hepatic steatosis ရှိမယ် diabetes mellitus ရှိမယ်ဒါဆိုလည်း nephropathy လို့ခေါ်နိုင်ပါတယ်။ hepatic steatosis ရှိရင်ဝါလည်းမဝဘူး diabetes mellitus လည်းမရှိဘူးလူကလည်း normal body weight ပဲဖြစ်တယ်။ဒါဆိုရင်တော့ at least 2 metabolic risk abnormality ရှိမယ်ဆိုတော့ nephropathy လို့ခေါ်ပါတယ်။အဲ့မှာတော့ weight circumference တွေပါမယ် blood pressure ပါမယ် triglyceride တွေများနေတာ HDL တွေနည်းနေတာ pre-diabetes တာ diabetes တာဒါကိုဆက်လက်ရှာဖွေရမှာဖြစ်ပါတယ်။ဒါတော့ခုနဆရာကြီးပြောခဲ့သလိုပါပဲ metabolic associated fatty liver alcoholic associated fatty liver other causes of fatty liver တွေဖြစ်ပါတယ်။ nephropathy နဲ့ nephrin နဲ့ဘာကွာလဲပေါ့။ nephropathy ကတော့ကျွန်တော်တို့ဒီ imaging fatty liver disease ရှိမယ်နောက် metabolic dysfunction ရှိတာ overweight or obesity type 2 diabetes mellitus ရှိမယ်နောက် other metabolic factor ရှိမယ်သူမလိုတာကတော့ excessive alcohol consumption မလိုဘူး
other viral hepatitis တို့ other liver disease ရှိဖို့မလိုဘူး secondary cause of liver disease ရှိဖို့မလိုဘူး nephrology ကတော့လိုတယ်သူ့မှာကတော့ဒီ presence of metabolic dysfunction ကိုတိတ်ပြီးတော့မစင်စားဘူး overlap နှစ်ခုကတော့များသောအားဖြင့်တော့မူတိုင်း 80% ကတော့ overlap ဖြစ်ပါတယ် nephrology အလုံးကတော့5 to 8% လောက်ရှိပြီးတော့ nephrology အလုံးကတော့5 to 8% လောက်ပဲရှိပါတယ်ဒီက associated risk factor တွေကဘာတွေလဲဆိုတော့အဓိကကတော့ obesity diabetes dyslipidemia metabolic syndrome polycystic ovarian syndrome now other causes တွေလည်းရှိပါတယ်အဲ့ဒီထဲမှာ obesity is the most common and well documented risk factor for nephrology ဖြစ်ပါတယ် nephrology က liver တစ်ခုတည်း associated ဖြစ်တာမဟုတ်ပါဘူးတခြား organ တွေနဲ့လည်းအများကြီး associated ဖြစ်ပါတယ် now chronic kidney disease cardiovascular disease obstructive sleep apnea hypothyroid now hypopit အများကြီးဒီကုလုံးခန္ဓာကိုယ်နီးပါး organ နီးပါး associated ဖြစ်ပါတယ် nephrology is associated with serious health consequences beyond liver related issue ကျွန်တော်တို့ nephrology ဆိုပြီးတော့ liver တစ်ခုကိုပဲစဉ်းစားနေလို့မရပါဘူးတခြားဒီ cardiovascular disease hypertension cerebrovascular disease peripheral vascular disease heart failure now chronic kidney disease ဒါတွေအကုန်လုံးမှာထည့်ပြီးတော့စဉ်းစားမှာဖြစ်ပါတယ်သူက nutrient history ကိုရှိမယ်ဆိုရင်လည်းဒီ next ရောက်တဲ့ချိန်မှာတော့ fibrosis regression က 22% လောက်ထိရှိပေမဲ့ cirrhosis ဖြစ်သွားပြီဆိုတော့ဒါ regression နဲ့ဆိုင် progression ဘက်ကို42% လောက်ထိကိုသွားနေမှာဖြစ်ပါတယ်သူရဲ့ nutrient history ကဆိုရင် normal liver နေပေါ်မှာ nephrology ဖြစ်မယ် nephrology ကနေပေါ်မှာ non-alcoholic steatohepatitis ဖြစ်မယ်နောက် cirrhosis ဖြစ်မယ် HCC ဖြစ်မယ်နောက် death ဖြစ်မှာ cause of mortality ကိုကြည့်မယ်ဆိုရင်တော့ cardiovascular disease ကထိပ်ဆုံးကနေဥဆောင်နေတာဖြစ်ပါတယ်နောက် non liver cancer တို့နောက် liver related disease တွေကတော့တတိယနေရာလောက်မှာပဲရှိပါတယ်ဒီ nephrology cirrhosis state မှာကြည့်မယ်ဆိုရင်တော့ဒီအဓိက mortality များနေတာကတော့ cardiovascular disease နဲ့သွားနေတာဖြစ်ပြီးတော့ဒီ liver related disease တွေကဘယ်ချိန်ကျမှစဖြစ်လာတဲ့ဆိုတော့ NASH or advanced fibrosis ရောက်တော့မှဒါစဖြစ်လာတာဖြစ်ပါတယ်ဒါတော့ nephrology top causes ကတော့ cardiovascular disease all cause malignancy and liver related death ပါ now nephrology is associated with insulin resistance and metabolic syndrome အားကြောင့်မလို့ကျွန်တော်တို့ patient with metabolic syndrome တွေမှာ risk of nephrology ကို evaluate လုပ်ရပါမယ် patient with nephrology တွေမှာလည်းပဲ metabolic syndrome ကို evaluate လုပ်ရပါမယ်ဒါတော့ risk associated with nephrology ကတော့ဒီဘယ်လိုလူမျိုးတွေကိုတို့ nephrology လိုက်ရှာမှာလဲ incidentally တွေ့တဲ့ patient တွေရှိမယ်ရှာဖို့လိုရလားဆိုတော့ဒါ guideline recommendation ရဆိုတော့ diabetes patient ရှိရတဲ့လူတွေနောက် high risk for cardiovascular disease including type 2 diabetes mellitus and metabolic syndrome ရှိရတဲ့လူတွေတော့ဒါ nephrology ရှိမရှိလိုက်ရှာမှာဖြစ်ပါ Instagram နဲ့ကတော့ဒါတွေအပြင်ကိုဘာလို့ထည့်စဉ်းစားကြည့်တော့ all individual with persistent abnormal liver enzyme ရှိပြီဆိုလဲဒီ nephrology ရှိမရှိကို screen လုပ်ရမှာဖြစ်ပါတယ် high risk individual အသက်ကြီးမယ် type 2 diabetes mellitus ရှိမယ် metabolic syndrome တွေရှိမယ်ဒါတွေဆိုတော့ advanced disease ရှိကိုလိုက်ရှာမှာဖြစ်ပါ nephrology presentation ကဘာနဲ့လာနိုင်လဲဆိုတော့အများသောအားဖြင့် asymptomatic နဲ့ပဲလာပါတယ် accidentally finding တို့ဆေးစစ်တော့မှဒါ ultrasound မှာ fatty liver ရှိတယ်ဆေးကန်းလာပြတယ်ဒီခါကျတော့ liver enzyme တက်လို့စစ်ကြည့်တော့မှ fatty liver ရှိပြီးလာပြတယ်ဒါနဲ့ပဲလာပြကြတာများပါတယ်ဒီခါကျတော့ RSC different compound နဲ့လာတာတွေရှိပါတယ်တော့ fatty liver ရှိမရှိကိုဘာနဲ့လုပ်နိုင်လဲဆိုတော့ imaging ရဆိုရင်တော့တို့ ultrasound abdomen လုပ်လို့ရတယ် CT MRI ရိုက်လို့ရတယ်နောက် fibroscan နေရောမှာ control attenuation parameter CB score နဲ့တွက်လို့ရပါတယ် ultrasound မှာတော့ ischemic echogenicity ဖြစ်မယ် hepatitis ဂျိုစစ်ရှိနေပြီလို့ယူဆလို့ရပါတယ်နောက် MRI CT မှာကြည့်မယ်ဆိုရင်တော့ liver attenuation index နဲ့ကြည့်ပြီးတော့ fatty liver ရှိမရှိကိုကြည့်လို့ရပါတယ် mean hepatic attenuation ကနေပြီးတော့မှ mean splenic attenuation ကိုနှုတ်မယ်ဆိုရင်ဒါ liver attenuation index ရမှာဖြစ်ပါတယ် normal liver attenuation index ကတော့50 to 65 HU ရှိပြီးတော့ hepatic attenuation ကျလာတာနဲ့အမျှဒါ fatty liver ရှိလာတာဖြစ်ပါတယ်နောက် ADI score -10 to 5ဆိုရင်တော့ဒါ mild to moderate steatosis ရှိပြီးတော့ယူဆပါတယ် ADI score less than -10ဆိုရင်တော့ဒါ hepatitis steatosis more than 30% ရှိပြီးတော့ယူဆရပါနောက် fibroscan မှာ CB score ကြည့်လို့ရပါတယ်နောက် CB score က more than 238 to 260ကြားဆိုရင်တော့ဒါ17ရာခိုင်နှုန်းကနေမှ30ရာခိုင်နှုန်းထိ fat disposition ဖြစ်နေပြီး260ကနေ290ကြားဆိုရင်34ရက်နေ66ရာခိုင်နှုန်း fat disposition ဖြစ်နေပြီး
more than 290ဆိုရင်တော့ဒါ more than 67% fat disposition ရှိပြီလို့ယူဆလို့ရပါတယ်။ဟောဘယ်လို first step အနေနဲ့ဘယ်လို nephropathy ရှိပြီဆိုရင်ဘာလုပ်မလဲဆိုတော့ risk identification လုပ်မယ် history alcohol consumption မေးမယ်နောက် investigation အနေနဲ့to exclude the other liver disease ကိုလုပ်ဖို့လိုရမှာဖြစ်ပါတယ်။ nephropathy ရှိပြီ rule in လုပ်မယ် alcohol consumption များရင် rule out လုပ်မယ် other etiology ရှိမယ် coexisting chronic liver disease ရှိမယ်ဆိုတော့ rule out လုပ်ရမှာဖြစ်ပါတယ်။နောက် liver enzyme တက်တယ် fatty liver disease ဒီမှာ liver enzyme တက်တယ်ဆိုတော့ပုံမှန်အမြင့်အကျန်းအမြင့်ကျွန်တော်တို့ NAS လို့ပြီးတော့ယူဆကြတာများတယ်ပေါ့နော်ဒါပေမဲ့အဲ့ liver enzyme က NAS လို့ပြောလို့ရလားဆိုတော့ဒီ NAS patient တွေမှာ liver enzyme က more than 50% လောက်ပဲ more than 50% က normal ရှိနေတာကိုတွေ့နိုင်တယ်လို့ nephropathy patient တွေမှာလည်းပဲဒီ liver enzyme က more than 50% elevated ဖြစ်နေတာကိုတွေ့နိုင်ပါတယ်ဒါကြောင့်မို့ nephropathy က ALD is neither indicated nor predictive of NAS or fibrosis state ဖြစ်ပါတယ်ဒီ normal or abnormal liver function တက်ကို ALD level ကိုကြည့်ချင်းအပြင်ဒီ NAS ကိုယူဆလို့မရပါဘူး nephropathy မှာလည်း normal နဲ့ abnormal ဖြစ်နိုင်လို့ NAS မှာလည်းပဲ fibrosis ကိုတက်တာများ normal နဲ့ abnormal ဟာတိတ်မကွာခြားတာကိုတွေ့ကြပါတယ်အဓိကတော့အားလဲဆိုတော့ NAS ပါ is the impending storm တော့ဒီ nephropathy patient တွေမှာ NAS ကိုလိုက်ရှာဖို့အထူးအရေးကြီးပါတယ် NAS ကိုရှိရတာနဲ့ဥဒမှုမခံယူဘူးဆိုရင်တော့ progressive ဖြစ်ပြီးတော့ဒါ fibrosis state တွေပိုဆိုးလာမယ် cirrhosis ဖြစ်ပြီးတော့ HCCD ဖြစ်သွားနိုင်ပါတယ် Having NAS increase the risk of progression of fibrosis ဘာကြောင့် NAS ကိုလိုက်ရှာနေရတာလဲဆိုတော့ဒါကြောင့်ဖြစ်ပါတယ် Having any fibrosis and particularly significant fibrosis more than F2 associated with the increased mortality ဖြစ်ပါတယ် Now NAS ရိုးရိုး nephropathy နဲ့ NAS မှာ5 years survival ကြည့်မယ်ဆိုရင်တော့10 years survival ကြည့် NAS patient တွေမှာရောလာတာကိုတွေ့ရပါတယ် mortality မှာကြည့်မယ်ဆိုရင်တော့ဒီ liver cause နဲ့ cardiac cause နဲ့ဆိုရင် cardiac cause တွေကပိုပြီးတော့ mortality များနေတာကိုတွေ့ရပါတယ် Any fibrosis state မှာ disease progression state မှာ increase the mortality or liver transplantation ကို significantly တွေ့ရမှာတွေ့ရဖြစ်ရသလို increase the risk of liver related event တွေကို significantly ဖြစ်တွေ့ရမှာဖြစ်ပါတယ်နော်ဘယ်လိုလူမျိုးတွေကိုလိုက်ရှာမလဲပေါ့ဒါဆိုတော့ကျွန်တော်တို့ဒီ guideline ရဆိုတော့ high risk for progression ရှိမဲ့လူတွေ high risk for NAS or nephropathy ရှိမဲ့လူတွေကိုလိုက်ရှာမှာဖြစ်ပါတယ်ဘယ်လိုရှာမလဲပေါ့ how do we find patient with NAS ဒီ risk stratification နဲ့ရပြောမယ်ဆိုတော့ clinically diagnosis လုပ်လို့ရပါတယ်အသက်ကြီးမယ်ယောက်ျားဖြစ်မယ် metabolic syndrome ရှိမယ် diabetes mellitus ရှိမယ် family history of diabetes mellitus ရှိမယ် AST/A ratio တက်မယ်ပိတ်တဲ့ကောင်ကြမယ် pamphlet genotype ရှိမယ်ဒါဆိုရင် clinically diagnosis လုပ်လို့ရပါတယ်နောက် histological diagnosis လုပ်လို့ရပါတယ် histology ကတော့ဘာလုပ်လို့ရမလဲဆိုတော့တို့ liver biopsy လုပ်ရမှာဖြစ်တယ် liver biopsy is essential for the diagnosis of NAS ဖြစ်ပါတယ် ASD ဒါတိုင်းကတော့ဘယ်လိုလူမျိုးတွေကို recommendation ပေးလဲဆိုတော့ nephropathy plus increased risk of steatohepatitis and or advanced fibrosis ဆိုရင်ဒါ liver biopsy လုပ်သင့်ပါတယ်နောက် nephropathy plus metabolic syndrome and elevated liver enzyme ဆိုရင်liver biopsy လုပ်ရမှာဖြစ်ပါတယ်နောက် competing etiology for hepatic steatosis and inability to exclude or assess severity or coexisting chronic liver disease without biopsy ဆိုရင်လုပ်ရမှာဖြစ်နောက် liver biopsy လုပ်ပြီဆိုရင်တော့အရေးကြီးတာက pathology အရေးကြီးပါတယ်ဘယ်လို report တွေပေးရမလဲ nephropathy နဲ့ NAS ကို data ခွဲပေးဖို့လိုအပ်ပါတယ်နောက် severity mild moderate severe ခွဲပေးဖို့လိုအပ်ပါတယ်နောက် specific scoring system NAS nephropathy activity score ဒါလည်းတွက်ပေးဖို့လိုအပ်ပါတယ် fibrosis ရှိမရှိကိုလည်းရေးပေးဖို့လိုအပ်ပါတယ်နောက် nephropathy activity score ကတော့0 to 8ရှိပါတယ်အဲ့ဒီမှာ cirrhosis score က0 to 3ပါတယ် hepatocyte ballooning က0 to 2ပါတယ် lobular inflammation က0 to 3ပါပါတယ်ဘယ်လို state ကို NAS လို့ခေါ်မလဲတော့ simple steatosis plus hepatocyte ballooning ဖြစ်လာမယ် lobular inflammation ရှိလာပြီဆိုတော့ဒါ NAS လို့ diagnose လုပ်ရမှာဖြစ်ပါတယ် Now liver biopsy ကတော့ always necessary ဖြစ်လာတယ် It's not always required but remain necessary and useful for in many cases to confirm the diagnosis to exclude the alternative or secondary pathology and to state the disease to certify the progression risk. But it tailored or to individual patient ဖြစ်လာပါပြီ။ဘယ်ချိန်မှာလဲဆိုတော့ biochemical anomaly or liver dysfunction တက်ဒီမှာ
သုံးတော့ပါတယ် diagnosis တော့ပြင်သုံးပါတယ် non-invasive score data higher or intermediate risk ရှိနေလို့ရှိရင်သုံးပါတယ် patient choice ပုံမူတည်တော့မှာသုံးပါတယ်အဲ့တော့ liver biopsy မသုံးတော့ဘူးတခြားဘာရင်စားထိုးနိုင်လဲဆိုတော့ non-invasive test တွေစားထိုးနိုင်ပါတယ် proper use of non-invasive tests including imaging can aid risk certification တော့ non-invasive test တွေကဘယ်လိုမှသုံးပါလဲဆိုတော့ identifying the risk of nephrology and identifying those with worse prognosis and monitor disease progression and predict the response ကို treatment intervention ကို response ကို predict လုပ်မှာခါမှာသုံးမှာဖြစ်ပါအဲ့တော့အများကြီးပဲရှိပါတယ် nephrology fibrosis score now HEPA score now fibro test fibrometer epi score ဘယ်ဟာတွေသုံးမလဲပေါ့ now guidance for non-invasive identification of patient ကတော့ no nephrology fibrosis score fibro score enhanced liver fibrosis score တွေသုံးပါတယ် now imaging တွေကတော့ vibration control transient electrography and MRE ကိုသုံးပါတယ်အဲ့တော့ fibro score က simple ဖြစ်ပါတယ် no ဖောက်တွေကြຢာတွေပဲပါပါတယ်အသက်ပါမယ် platelet count ပါမယ် ALT ပါမယ် AST ပါမယ်ဒါတွေကိုချိုးချလိုက်မယ်ဆိုရင်တော့ထွက်လာတဲ့ဟာအဖြေက 1.3 တဲ့နည်းပြီဆိုရင်တော့ဒါ advanced to exclude the advanced fibrosis ပါ score က 2.67 တဲ့များနေပြီဆိုတော့ဒါ is a rule in the advanced fibrosis ပါ now nephrology fibrosis score ဒီမှာလည်းတိတ်ပိုလာတာကတော့ BMI ရယ် diabetes ရယ် now albumin ရယ်ဒါပဲပိုလာတယ်ခုနရှိရတယ်ဆိုလို့ရှိရင်ဒီဟာလေးတွေထည့်ပြီးတော့တွက်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ less than 1.45 ဆိုရင်တော့ဒါ predictor of absence of significant fibrosis more than 0.75 ဆိုရင်တော့ဒါ predictor of presence of significant fibrosis လို့ပြောလို့ရပါတယ်ဒီ score မှာ diabetes ရှိမရှိတာဘာကွာပါလဲဆိုတော့အသက်ကလည်းတူတူပဲ BMI လည်းတူတူပဲ AST ALT platelet count albumin တူတူပဲ diabetes ရှိမရှိဘူးဆိုတော့မရှိတဲ့လူက intermediate stage မှာရှိနေပြီးတော့ diabetes ရှိတဲ့လူကတော့ advanced fibrosis state မှာရှိနေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ခုန fibro score နဲ့ nephrology fibrosis score ကိုပြန်ကြည့်မယ်ဆိုတော့ဒီဖြတ်ထားတဲ့ data လေးပါ absence of advanced fibrosis က fibro score less than 1.3 nephrology fibrosis score less than -1.45 presence of advanced fibrosis က fibro score more than 2.7 nephrology fibrosis score 0.67 တက်များနေတာပေါ့တရားရဲ့ဟာကတော့ intermediate ဖြစ်ပါတယ်ဒီလိုလူမျိုးတွေကိုဘယ်လိုလုပ်မလဲပေါ့နော် now fibroscan ကဒီ10 kilopascal တဲ့နည်းပြီဆိုတော့ဒါကတော့ F0 to 2ပါ10 to 20ကြားမှာဆိုတော့ F3 fibrosis advanced fibrosis ဖြစ်နေပါပြီ more than 20ဆိုရင်တော့ဒါ cirrhosis F4 ဖြစ်နေပါပြီ now fibrosis ဒီ fibroscan score ကဘယ်လို variable ဖြစ်တယ်ပေါ့ most variable in the rule out advanced hepatic fibrosis ကိုပြောနိုင်ပါတယ် now fibroscan score များလာတာနဲ့များဒါကတော့ advanced cirrhosis ဖြစ်လာတာကိုတွေ့နိုင်ပါတယ်ဒါပေမဲ့သူကဘာဖြစ်နိုင်လဲဆိုတော့ overestimation of fibrosis ဖြစ်နိုင်ပါတယ် in cases of hepatitis cholestasis liver congestion obesity and mass lesion ရှိနေမယ်ဆိုတော့ဒါ overestimation ဖြစ်နိုင်ပါတယ်အဲ့တော့ဒီ intermediate state တွေကိုဖြည့်ရှင်းဖို့အတွက်ကတော့တစ်ခုပဲမသုံးမလဲနှစ်ခုသုံးခုသုံးမလားပေါ့ use of sequential non-invasive test could reduce the number of patients in the intermediate ဆိုလို့ဒါပြောလာပါပြီအဲ့ is a guideline ကဘယ်လို recommend လုပ်တယ် biomarker fibrosis score transient electrography are the acceptable non-invasive procedure to identify those at low risk of advanced fibrosis or cirrhosis biomarker of score plus transient electrography might confer the additional diagnosis accuracy and reduce the need for liver biopsy လို့ recommend လုပ်လာပါပြီနောက်မှာသုံးလို့ရတယ်ဆိုတော့ monitoring မှာသုံးမယ် advanced fibrosis or cirrhosis မှာသုံးမယ် higher risk of liver disease progression ရှိလာပြီဆိုတော့ဒါ liver biopsy ယူဖို့အတွက်ကို recommend ပြန်လုပ်ပါပြီဒါတော့2022 ASD PowerPoint လေးပါတော့ liver fibroscan နဲ့ liver biopsy နဲ့ကိုဒါရှင်းထားတာပါ result ကတော့ liver stiffness measurement is useful for risk stratification of liver related events in patients with nephrology ပါ now ဒီခုနပြောခဲ့တဲ့ cup of value တွေကဘယ်လောက်ထိ reliable ဖြစ်လဲဒီ metastatic analysis ဆိုတော့ခုနပြောခဲ့တဲ့ data တွေအကုန်လုံး cup of value တွေအကုန်လုံးဟာ fibrosis biomarkers have similar prognosis performance to
to histology, supporting their adoption as surrogate endpoints in clinical trial. Now, diabetes is the fibrosis progression needed. So diabetes patients with nephropathy have a significant higher fibrosis progression rate compared with non-diabetes patients who conclude. Now,ပြောခဲ့တဲ့ parameter တွေနဲ့ high risk ကိုကြည့်မယ်ဆိုရင်တော့အသက်50ကျော်မယ် comorbid diabetes hypertension obesity ဖြစ်မယ် နောက် fibroscan score more than 8.5 ဖြစ်မယ် နောက် ASD more than 40 ဖြစ်မယ် nephropathy fibrosis score more than 6.75 ဖြစ်မယ် နောက် FIFO score more than 2.67 ဖြစ်မယ် ASD area ratio more than 1ဆိုတော့ဒါ high likelihood of NASH and fibrosis score ကိုယူဆလို့ရပါဒါတော့ easy guideline ပါဘယ်လို flow chart တွေနဲ့ဘယ်လိုသွားလဲဆိုတော့သူကတော့ nephropathy ရှိပြီဆိုရင်တော့သူ exclude တယ်ဒီ NASH ကို advanced fibrosis ရှိမရှိကိုသူ exclude လုပ်မှာဖြစ်ပါတယ်သူ recommend လုပ်တာကတော့ FIFO score ရဲ့ nephropathy fibrosis score ရဲ့ဒီဟာကို intermediate risk တာ low risk တာ high risk တာ low risk ဆိုတော့သူက monitor 9နှစ်ပြန်လုပ်မယ် high risk ဆိုရင်တော့ဒါ liver biopsy ယူဖို့အတွက်စဉ်းစားမယ် intermediate risk ဆိုရင်တော့နောက် fibrosis score တွေကိုထပ်ပြီးတော့စဉ်းစားလာပါတယ်အဲ့ရတော့ fibro test တို့ fibrometer တို့နောက် HABA score တို့ enhanced liver fibrosis score တို့ဒါတွေကိုထည့်ပြီးတော့ higher risk ရှိမရှိ advanced stage ရှိမရှိကိုထည့်ပြီးတော့စဉ်းစားလာပါအခုထပ်ပြီးတော့ပြောမဲ့ test တွေကတော့သူက biomarker ဘယ်ညာနဲ့တုံးထားလဲဆိုတော့ specific fibrosis biomarker တွေကိုတုံးပြီးတော့တွက်ရမှာဖြစ်ပါတယ် alpha-2 microglobulin တို့ haptoglobin တို့ collagen type 3 and terminal peptide တို့ tissue inhibitor of metalloprotease 1 တို့ဒါတွေကိုတုံးပြီးတော့တွက်ရမှာဖြစ်ပါ fibro test ကတော့ဒီ 10 standard biomarker တွေပါမယ်ပြီးတော့ဒီ validated calculator နဲ့တွက်လိုက်မယ်ဆိုရင်တော့ 0.3 ထွက်လို့ရှိရင် exclude တယ် fibrosis ပြောလို့ရပါတယ် 0.7 ဆိုရင်တော့ diagnosis of F3 ပြောလို့ရပါတယ် fibrometer ကတော့ ASD ALD ferritin glucose ပါပါတယ် age gender weight ပါပါတယ်အဲ့လိုပဲတွက်လိုက်မယ်ဆိုရင်တော့ 0.61 ဆိုရင် advanced fibrosis ကို exclude လုပ်ပါတယ် 0.71 ဆိုရင် diagnosis of F3 ကိုรู้ရင်လုပ်ပါတယ် now HABA score 4 CN test alpha-2 microglobulin တို့ hyaluronic acid တို့ bilirubin gamma GD age gender ဒါတွေထည့်ပြီးတွက်ပါတယ် 0.37 ကတော့ exclude fibrosis F3 0.7 ကတော့ diagnosis of F3 ဖြစ်ပါတယ် now enhanced liver fibrosis score ဒီမှာလဲ hyaluronic acid တို့ခုနပြောခဲ့တဲ့ parameter တွေပါပါတယ် less than 10.35 ဆိုရင် F3 ကို exclude လုပ်ပါတယ် more than 10.35 ဆိုရင် F3 ကို diagnose လုပ်ပါတယ်ဒါသူ data တွေရဲ့သူရဲ့ validity ကိုတွက်ထားတဲ့ test တွေဖြစ်ပါတယ်အဲ့တော့ currently available non-invasive test တွေကိုနောက် elastography technique တွေနဲ့ဒီ MRE တို့ TE တို့ဘယ်လိုသုံးကြမလဲဆိုတော့ availability နဲ့ cost နဲ့ benefit နဲ့နောက် patient choice ပေါ်မူတည်တော့မှသုံးဖို့အတွက် recommend လုပ်ပါတယ်နောက်တခြား non-invasive test တွေအများကြီးရှိပါတယ်ဒါတွေကတော့ recommendation မရှိပေမဲ့ဆက်လက်ပြီးတော့စမ်းသပ်နေစေဖြစ်ပါတယ် FibroSpat တို့ first test တို့ NIS4 တို့ဖြစ်ပါတယ်conclude အနေနဲ့ကတော့ကျွန်တော်တို့ဒီ fatty liver ရှိလာပြီဆိုရင်တော့ evaluate the fibrosis ကိုလုပ်ရပါမယ်ဒီကတော့ဗာနဲ့လုပ်တယ်ဆိုတော့ FIFO score FP score နဲ့သုံးပါတယ်နောက် fibrosis score များနေပြီဆိုရင်တော့ liver stiffness measurement တိုင်းပါတယ်နောက် fibroscan ကိုသုံးမှုအတွက်ကတော့ simple ဒီ flow chart တွေဖြစ်ပါတယ်နောက် suggest လုပ်တဲ့ algorithm တွေကတော့ non-invasive test for the risk stratification of patient with suspect nephropathy in clinical practice in primary health care မှာဆိုရင်တော့ဒါလေးသုံးရင်တော့ simple ဖြစ်ပါတယ် first time ကတော့ rule out the other causes of liver disease နောက် FIFO score နဲ့တွက်ပါမယ် FIFO score မှာ low risk ဆိုရင်တော့ကျွန်တော်တို့ follow up ခေါ်ပါပဲ FIFO score မှာ intermediate risk high risk ရှိတာပြီဆိုရင်တော့ဒါ specialist hepatologist ကို refer လုပ်တင်ပါတယ် hepatologist ကတော့ဒါ fibroscan ရိုက်မယ် liver stiffness measurement တွေကြည့်မယ်ကြည့်ပြီးတော့မှconsider for liver biopsy ဒါမှမဟုတ်ကုသဖို့အတွက်ဆုံးဖြတ်သွားမှာဖြစ်ပါတယ် Now suggest algorithm for the use of non-invasive test for risk stratification of patient with type 2 diabetes mellitus in diabetes clinic ဒီမှာဆိုတော့ first time ဒီနေ့ကတော့ဒါ fibroscan သွားပြီးတော့
ဘာကြောင့်လဲဆိုတော့ diabetes ရှိခြင်းအပြင်ဒါ fibrosis ကိုရှိဖို့ chance ကအများဆုံးဖြစ်ပါတယ်ဒါကြောင့် fibrosis ကတန်းသွားပါတယ် liver cell measurement တိုင်းမယ် low risk ဆိုတော့ follow up ကောင်းမယ် high risk ဆိုရင်တော့ liver biopsy ယူမလားကုသမလားဆိုတာ pathologic ကအဆုံးဖြတ်မှာဖြစ်ပါဘယ်လိုလူတွေကိုကုမလဲဘယ်လိုဆေးရည်နဲ့ကုမလဲဆိုတာကတော့နောက် speaker နှစ်ယောက်ကနေတော့ဆက်လက်ပြောကြားသွားမှာဖြစ်ပါ Thank you for your kind attention လို့ဟောပြောဆွေးနွေးပေးခဲ့တဲ့ဆရာဒေါက်တာမင်းအောင်ရှန်အားကျေးဇူးအထူးတင်ရှိပါတယ်ရှင်အစီအစဉ်ခုနှစ် lifestyle modification and dietary interventions in fatty liver ခေါင်းစဉ်ဖြင့်ဆွေးနွေးဟောပြောပေးပါရန်ဒေါက်တာကျော်ကိုကိုအောင် member of GI and Liver Foundation မြန်မာအားလေးစားစွာပန်ကြားပါတယ်ရှင်တော့ချင်းမြပေးကြပါတော့ဆရာကြီးခမဝင်ဆရာကြီးဦးကျော်စောထွန်းဆရာကြီးဦးတင်စီလန်နဲ့တကွာလူကိုယ်တိုင်တက်ရောက်ချင်းမြကြတော့ဆရာဝန်များဒီပွဲကိုကမကထလုပ်ပြီးတော့အကကုမ္ပဏီမှတာဝန်ရှိပုဂ္ဂိုလ်များနဲ့ဇွန်မှတစ်ဆင့်တက်ရောက်နားထောင်နေကြတော့ဆရာဝန်လုပ်ဖို့ကံအားလုံးကိုဒီနေ့ကနေမင်္ဂလာပါလို့နှုတ်ဆက်တာလိုက်ပါကျွန်တော်ကတော့နေပြီးတော့ဂရေထောင်ပြည်သူ့စီအိုကြီးဆိုင်တဲ့ဦးလန်းကျောင်းဌာနမှာအဆိုင်တဲ့ဦးလန်းကျောင်းတမတော်ဒေါက်တာကျော်ကွန်ဖြစ်ပါတယ်ဒီနေ့ပွဲလေးမှာကျွန်တော်ပြောပြမယ့်အကြောင်းရင်းကတော့အသက်စီဖုံးယောဂမှာ lifestyle modification လို့ခေါ်တဲ့ဘယ်လိုနေထိုင်စားသောက်တင်လဲဆိုတဲ့ဆွေးနွေးချက်တွေကိုကျွန်တော်အကြံပြုပြင်ပြသွားမှာဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးဒီ topic နဲ့ပတ်သက်ပြီးတော့ကျွန်တော်မှာ disclosure ဖောင်နေတော့ I have nothing to disclose ပါဆိုတော့ကျွန်တော်ဒီနေ့တင်ပြမယ့်ခေါင်းစဉ်လေးမှာတော့ဒါဟို content အနေနဲ့ကတော့ဒီဒီတန်းပိုင်းပါပါမယ်နောက်တစ်ခါကျတော့ကျွန်တော်တို့ဒီခန္ဓာကိုယ်လေးချိန်ထိညှိခြင်းကြောင်းနောက် diet လို့ခေါ်တဲ့စားသောက်မှုနည်းစနစ်နောက် physical activity and exercise လို့ခေါ်တဲ့ကိုယ်လက်လှုပ်ရှားလေ့ကျင့်ခန်းအကြောင်းနေနဲ့နောက် general health ပေါ့ကျွန်တော်တို့က 3S strategy လို့ခေါ်တာပေါ့နော် smoking sleep and stress ပေါ့ဆိုတော့ဒီအဲ့ဒါနဲ့ပတ်သက်လို့ဒီ fatty liver နဲ့ပတ်သက်လို့ဒီ၃ခုရဲ့ဆက်ဆက်မှုရှိပုံနေနဲ့နောက်နိုင်ငံတကာအသေးအဖွဲ့အစည်းတွေကနေပြီးတော့မှလမ်းညွှန်ချက်တွေကိုကျွန်တော်ပေါင်းစုပြီးတော့တင်ပြသွားမှာဖြစ်ပါတယ်ဆိုတော့ဒီညီတန်းပိုင်းအနေနဲ့ပြောမယ်ဆိုတော့ကျွန်တော်တို့ဒီနေ့ပြောပြနေတဲ့ဒီ fatty liver လို့ခေါ်တဲ့ဒီအသေးအဆီဖုံးတဲ့ယောဂကတော့တကယ်တော့သူက container လို့ခေါ်တာပေါ့ဆိုတော့သူ့မှာရှိတဲ့ process တိုင်းကလူတိုင်းမှာတစ်ချိန်တည်းမှာဇက်တိုက်ဖြစ်နေမှာဆိုတော့ကျွန်တော်ပထမစမှာပုံမှန်အသေးရှိတဲ့လူတွေမှာအသေးအဆီဖုံးတွေကနေတစ်ဆင့်အချိန်ကာလတစ်ခုကြာတဲ့အခါမှာဒီ inflammatory bowel လို့ခေါ်တဲ့ရောင်ရမ်းမှုဖြစ်စဉ်တွေပို့ဆိုးလာတဲ့အချိန်မှာအသေးရောင်မယ်အသေးရောင်နေအသေးချောင်းအဲ့တော့ကျွန်တော်တို့ကဒီဟာကဥပမာဆိုကျွန်တော်တို့အသေးရောင်တော်ဘီဘူးသမားတယောက်ကဥပမာအသေးရောင်ခြင်းအသေးချောက်ခြင်းအဆင့်တွေမဖြတ်ဖ ೇನೆ သူက direct carcinogenesis နဲ့ဥပမာကိုရှိကိုလာတဲ့အချိန်မှာအသေးကင်ဆာနဲ့လာနိုင်ပေမဲ့ fatty liver ကတော့အဲ့လို direct mechanism နဲ့တော့မလာနိုင်ဆိုကြတာအဲ့ဒါ container လို့ပြောတော့ဆိုကြ container ရှိကြအားတာတဲ့အချက်ကဘာလဲဆိုတော့အဲ့ဒီ container ကိုဖြတ်နိုင်လို့ရှိရင်ကျွန်တော်တို့ကဒီ Steatohepatitis cirrhosis ကြောင့်ဖြစ်နိုင်တဲ့ဒါ complication တွေကျွန်တော်တို့ကအများကြီးshort ချနိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီအသေးစီဖုံးတဲ့အဆင့်ကနေပြီးတော့မှဒီ container တွေဆက်တိုက်ပေါ့နောက်ဆက်တယ်ပို့ပြီးတော့ကို complication ပို့ဖြစ်စေတဲ့ NASH stage မရောက်အောင် cirrhotic stage မရောက်အောင်ကိုကနေထိုင်စားတောက်နိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ container ပြတ်မယ်ကျွန်တော်တို့ရဲ့ life longevity လို့ခေါ်တဲ့ကိုယ့်ရဲ့သက်ရှိအသက်ရှိပို့ပြီးတော့နေထိုင်နိုင်မှာလည်းဖြစ်ပါတယ်ဆိုတော့ဒါတော့ဆရာကြီးဦးကျော်ထွန်းတင်ပြထားတဲ့ဟာလေးပါပဲဒါပေမဲ့ဒီကျွန်တော်ကဒီနေရာမှာကျွန်တော်ရဲ့ဒီနေထိုင်စားသောက်မှုပုံစံကဘယ်နေရာတို့ကျွန်တော် target ထားမလဲဆိုတာကျွန်တော်တို့သိဖို့လိုပါတယ်ကျွန်တော်
ဒီကတော့ကျွန်တော်တို့ဒီအသေးအစီဖုံးတဲ့အချိန်မှာကျွန်တော်တို့ကဒီ factor နှစ်ခုရှိပါ internal environment လို့ခေါ်တဲ့ကျွန်တော်တို့ကိုယ်ရင်းရဲ့ cellular factors နဲ့ environmental factors ပေါ့ဒီပြင်ပကနေပြီးတော့မှဒီကျွန်တော်တို့အသေးကိုအစီဖုံးစေတဲ့အကြောင်းအရာပေါ့ environmental factor မှာတော့အဓိကကျွန်တော်တို့သိတဲ့အတိုင်းပဲ diet ပေါ့ဆိုတော့ diet ဆိုတော့ diet ကကျွန်တော်တို့ပုံမှန်စားနေတဲ့ဒီပုံမှန်နေထိုင်စားသပ်မှုစနစ်ကနေပြီးတော့မှဒီသွေးထဲမှာရှိတဲ့ဒီ internal environment မှာဖြစ်တဲ့ဒီ mechanism တွေကိုကြပြောင်းပြန်ဖြစ်တဲ့အခါမှာကျွန်တော်တို့က fatty liver လို့ခေါ်တဲ့အသေးအစီဖုံးတာဖြစ်မယ်အဲ့ဒီကနေပြီးတော့မှဒီ pro inflammatory ပတ်ဝန်းကျင်လည်းအခါမှာ steatohepatitis ဖြစ်မယ်နောက်တစ်ခါကျတော့ cirrhosis ဖြစ်မယ်ပေါ့အဲ့တော့ဒီကျွန်တော်တို့ရဲ့ပုံမှန်သွင်ပြင်ရဆိုရင်တော့ဒီ fatty liver မှာအရေးကြီးဆုံးကဒီကျွန်တော်တို့က central obesity လို့ခေါ်တဲ့ body weight ပေါ့နော်အဲ့တော့ဒီ liver မှာ fat ကအဓိကဘယ်သူ့ကိုကျွန်တော်တို့က target ထားပြီး short ချအောင်လဲဆိုတော့liver triglyceride လို့ခေါ်တဲ့ triglyceride အစီကို target ထားပြီးချရမယ်အဲ့တော့ဒီအစီရတဲ့အကြောင်းရင်းကဘာကြောင့်လဲဆိုတော့ခုနကကျွန်တော်ပြောတဲ့ဒီ environmental factor တွေကိုကျွန်တော်တို့က control လုပ်ဘာကြောင့် environmental factor ဆိုတာကကြတော့ကို control လုပ်ရင်လုံနိုင်တဲ့လောက်ဟိုပါပေါ့နော်ထိညှိလို့ရတယ်genetic factor တော့ကျွန်တော်တို့ intervene လုပ်လို့မရဘူးပေါ့အဲကြောင့်မို့ genetic factor ရှိနေလို့ရှိရင်ကိုကပို့ပြီးတော့ environmental factor ကိုပို့ပြီးတော့ intervene လုပ်နိုင်ရမယ်ပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်တို့အဓိကဒီဘယ် mechanism ကပို့ဆိုးသွားစီရလဲဆိုတော့အဓိကကျွန်တော်တို့ရက်လို့မရတာ hepatic de novo lipogenesis လို့ခေါ်တာပေါ့အလိုလျောက်ဒီအသေးကနေပြီးတော့မှကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာထွက်လာတဲ့ product တွေဒါမှမဟုတ်ကိုတို့စားလိုက်ကျွန်တော်တို့စားလိုက်တဲ့ glucose ပေါ့ carbohydrate တွေသုံးပြီးတော့အလိုလျောက်အစီအဖြစ်ကိုအသွင်ပြောင်းပေးတဲ့စနစ်ကိုကျွန်တော်တို့ရက်လို့မရဘူးဆိုတော့အဲ့တော့ဒီစနစ်ကိုကျွန်တော်တို့ကဘယ်လိုရမလဲဆေးအားဖြင့်ရက်မှာလားကျွန်တော်တို့ရဲ့ lifestyle modification ရက်မလားဆိုတော့ကျွန်တော်ဆက်လက်ပြီးတော့တင်ပြသွားမှာဖြစ်ပါတယ်ဆိုတော့ဒါဟို2008မှာ study တစ်ခုလုပ်တယ်2018မှာ study လုပ်ခဲ့2016မှာ study လုပ်ဆိုကျွန်တော်ဒီ study ကတော့ကျွန်တော်က lifestyle modification ဒါ the very first group ဖြစ်တဲ့ဒီကိုလေးချိန်ထိညှိခြင်းပေါ့ body weight management အတွက်အရေးကြီးတဲ့အကြောင်းလေးကိုကျွန်တော်ဒီ study လေးနဲ့မီးမောင်းထိုးပြတာပါဆိုကျွန်တော်ဒီ study ရဆိုလို့ရှိရင်ကြည့်လိုက်မယ်ဆိုရင်ဒါ BMI လို့ခေါ်တဲ့ body mass index ပေါ့အဓိက mainly က body weight ပေါ်မှာ motivate တွက်တဲ့ဒီ index ပေါ့အဲ့ဒီ index ညာကြည့်မယ်ဆိုရင် BMI များလာလေ fatty liver risk ကများလာလေဖြစ်ပါတယ်နောက်တစ်ခါကျတော့ BMI category မြင့်လာတဲ့အမျှဒီဟိုပေါ့ severity of fatty liver ပိုများဖို့ဆိုတော့အဲ့တော့ကျွန်တော်တို့ကဒီ body weight ကိုသာကျွန်တော်တို့ intervene လုပ်လိုက်လို့ကျွန်တော်တို့ body weight ကိုသာ manage လုပ်နိုင်ရင်ဘယ်လောက်ထိအကျိုးကျေးဇူးရမလဲဆိုတော့ study ရှိပါတယ်ဒါတော့ဟိုရန်ကျွန်တော်တို့ဒီ hepatologist တွေအကုန်လုံးပေါ့ဒီ NAFAD နဲ့ပတ်သက်လို့ weight benefit weight management benefit အကြောင်းပြောမယ်ဆိုတော့ဒီ study ကဒါအများတိုင်းကိုးကားတဲ့ study ပေါ့အဲ့တော့ဒီ study ကနေဘာသိလာလဲဆိုတော့ကျွန်တော်တို့ကကိုယ့်ရဲ့ရှင်ရဲ body weight ကဒါ percentage loss ပေါ့နော် 10% အထိကျွန်တော်10% နဲ့ 10% အထိဒါကျွန်တော်တို့ short ချနိုင်မယ်ဆိုလို့ရှိရင်တော့ fibrosis regression ရဆိုလို့ကျွန်တော်အသေးမှာဂျင်းကို short ချနိုင်တယ်ပေါ့ဆိုလို့ကျွန်တော် fibrosis regression က fatty liver မှာဘယ်လောက်ရေးကြဲဆိုကျွန်တော်တို့က NAFAD ကနေ NASH cirrhosis ပြောင်းတဲ့ခါကျတော့သူကအဓိက inflammation နဲ့ fibrosis ဖြစ်တာဆိုတော့အဲ့လိုဖြစ်တဲ့အချိန်မှာကျွန်တော်တို့ကဒီ body weight ကိုသာကျွန်တော်တို့ရှချနိုင်လို့ရှိရင်သူ container ထဲမှာသွားနေတဲ့ဒီ fibrosis regression ကျွန်တော်တို့ကပြန်အဲ့တော့ကိုက body weight ကိုသာ short ချနိုင်တယ် body weight short ချလို့ maintain လုပ်နိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကပို့ပြီးတော့အကျိုးကျေးဇူးရမယ်ပေါ့နော်ဒါကြောင့်မို့လို့ကျွန်တော်တို့က8 to အနည်းဆုံး 10% တက်မကျော်နိုင်ဘူး7 to 10% လောက်ရတယ်ဆိုလို့ရှိရင်တော့ဘယ်လောက် NASH level မှာရတယ်ဆိုရင်တော့ NASH inflammation နဲ့ resolution ရနိုင်တဲ့အထိအကျိုးကျေးဇူးရပါမယ်အမှားဆိုလို့ရှိရင် liver fat reduction လို့ခေါ်ရပေါ့ကျွန်တော်တို့အသေးဆဲထဲမှာအဆီတွေဖုံးနေတာကိုရောကြမယ်ဆိုရင်တော့အနည်းဆုံးကျွန်တော်တို့ body ခန္ဓာကိုယ်လေးချိန်ရဲ့5 to 10% လောက်တော့ကျွန်တော်တို့က short ချနိုင်ရမယ်ပေါ့နော်ဆိုတော့ဒီကတော့ဒါလည်းဟိုပါ landmark study ပါပဲကျွန်တော်တို့ဒီ NASH လို့ liver biopsy နဲ့ proof လုပ်ထားပြီးသားပေါ့နော်သက်သေပြထားပြီးသားလူနာတွေမှာကျွန်တော်တို့က body weight control program နဲ့လေ့လာကြည့်တဲ့အခါမှာဒီ body weight က more than 10% ကျတဲ့လူတွေဟာ histological improvement ရဆိုတော့ကျွန်တော် histological improvement ရဆိုတာ fibrosis regression ရသွားတယ် inflammation reaction တွေနည်းသွားတယ်ဆိုတော့ means ဒါ disease progress မဖြစ်တော့ disease progress မဖြစ်တော့ဘူးဆိုလို့ရှိရင်ကျွန်တော်တို့က deadly complication တွေမဖြစ်နိုင်ဘူးဆိုတော့အဲ့တော့ကျွန်တော်တို့ဒီ weight ကိုဘယ်လိုချမလဲပေါ့နော် weight ချတဲ့နည်းကတော့အဓိကတော့3နည်း3နည်းနဲ့ကျွန်တော်တို့ချလို့ရတယ်ပေါ့အဲ့တော့ကျွန်တော်တို့ကဘယ်လောက်လိုချင်လဲပေါ့မှာမူတည်ရပေါ့အဲ့တော့ကျွန်တော်တို့အခုပြောမဲ့ diet တို့ exercise လို့ခေါ်တဲ့နေထိုင်စားသောက်မှုပုံစံတွေကဘယ်လောက်ထိပဲကျွန်တော်တို့ short ချနိုင်လဲဆိုလို့ရှိရင်တော့5 to 8% ကျွန်တော်တို့ body weight က5 to 8% ထိပဲ short ချနိုင်တယ်ဒါပေမဲ့တစ်ခု
short ချတာတော့သူတို့ကကျွန်တော်တို့အစားရှောင်လိုက်တယ်လေ့ကျင့်ခန်းလုပ်လိုက်တယ်ဆိုရင်တော့ with တိတာတဲ့ဟိုအကျိုးကျေးဇူးကို within 3 months လောက်တော့တင်မှာရတယ်ဒါပေမဲ့နောက်တစ်ခါပြဿနာတစ်ခုကတော့ difficult to sustain ဖြစ်ပါဒါလည်းနောက်ချက်တင်ပါဆိုတော့အဲ့ဒီကိုကြထားတဲ့ကိုလေ့ကျင့်ကိုဆက်ပြီးတော့ထိန်းထားနိုင်ဖို့ခက်တယ်ပေါ့နော်တကယ်လို့သာကျွန်တော်တို့က8 to 10% လောက် weight loss လိုချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီရိုးဒီ lifestyle modification နဲ့မလုံလောက်ဘူး pharmacological approach တွေသုံးအောင်ဒါလို့ကျွန်တော်တို့ကအမှ NASH လိုဟာမျိုး NASH cirrhosis လိုဟာမျိုးတကယ် morbid obesity မျိုးနဲ့ကြုံလာတဲ့အခါမှာကျွန်တော်တို့က weight loss ကိုကျွန်တော်တို့က more than 10% နဲ့လိုချင်တယ်ဆိုရင်တော့ကျွန်တော်တို့ကဒီ lifestyle modification နဲ့ဆိုလို့ရှိရင်တော့ဒီ bariatric surgery လို့ခေါ်တဲ့ surgical ပေါ့ကိုအလိုလျောက်အစာစားတဲ့ပမာဏခန္ဓာကိုယ်ရဲ့ကိုအစာရောက်တဲ့ပမာဏကို short ချတဲ့ဒီအစာရင်းနဲ့ဥလန်းကြောင်းခွဲစိတ်တဲ့နည်းလမ်းတွေကိုအသုံးပြုရမယ်ပေါ့ဆိုတော့အဲ့တော့ကျွန်တော်တို့က weight ဒီအသေးအစီပုံတဲ့အချိန်မှာကိုယ်လေးချင်းရောချနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဒီ ASLD လို့ခေါ်တဲ့အသေးအဖွဲ့အစည်းကတော့ဒါ2018မှာပြောအဓိကကျွန်တော်တို့က fatty liver ဘလူနီးနဲ့ပဲခြားအဓိကကျွန်တော်တို့က weight ကြော့သားဖို့ကဒါလိုရင်းဖြစ်ပါအဲ့တော့ကျွန်တော်တို့ကဘယ်လောက်ထိမျှော်မှန်းထားမလဲဆိုရင်ဒီအသေးမှာအသေး6တာကိုရောကြဖို့ထက်ကျွန်တော်တို့ body weight က7 to 10% ကျမှသာလျှင်ကျွန်တော်တို့ကဒီ fatty liver ကိုကျွန်တော်တို့ intervene လုပ်ရတာအောင်မြင်တယ်လို့သတ်မှတ်လို့ရပါတယ်အဲ့တော့ကျွန်တော်တို့အဓိကတော့major weight အဓိက weight ကျသွားဖို့ကတော့ hypocaloric diet လို့ခေါ်တဲ့ဆိုလိုချင်တာ energy ပေါ့ဟိုနေတဲ့အစားအသောက်တွေနဲ့မှာကျွန်တော် physical activity နဲ့ weight ချတာကတော့ဒါရေပုံရသတ်မှတ်ချက်ပေါ့အဲ့ဒီပုံမှာမူတည်ပြီးတော့သူ့ရဲ့ဟို degree of obesity မှာမူတည်ပြီးကျွန်တော်တို့က pharmacological intervention တွေသုံးမယ် surgical intervention တွေသုံးမယ်ဘယ်လိုနည်းနဲ့ပဲသုံးကျွန်တော်တို့က7 to 10% weight loss ရမှသာလျှင်ဒါ NAFLD မှာရတဲ့ဒီ fibrosis improvement ကိုရနိုင်တာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့က weight ချမယ်ဆိုရင်အဓိကအရေးကြီးဆုံးချက်ကကျွန်တော်တို့ကဘယ်လိုစားမလဲဆိုတာအရေးကြီးရပါအဲ့တော့ဒါကတော့ဘယ်ထာရက်တွေကကျွန်တော်တို့အသေးအစီဖုံးတဲ့လူမှာအရေးကြီးဟိုစားလို့ရလဲပေါ့တော့ general rule ပြောမယ်ဆိုရင်တော့အဓိကကျွန်တော်တို့နေ့စဉ်သုံးနိုင်တဲ့energy ကိုဟိုကာမိဖို့ဟိုဘယ်လိုခေါ်မလဲဟိုစားလိုက်တဲ့ energy ကပုံများမသွားဖို့ကအရေးကြီးအဲဒါကြောင့်မို့တော့ဒီ total calorie intake ကိုအဓိက limit လုပ်နိုင်တဲ့ diet တွေကသူက ideal အကျဆုံးပေါ့ဒါပေမဲ့ဘယ်လိုဟာမျိုးကိုတွက်စားရမယ်ဆိုတာတော့ဟိုသူတေသနတွေကလည်းအဲ့လောက်ကြီးဟို study တွေကလည်းအဲ့လောက်ကြီးထိထိအောင်မရှိဘူးအဲ့တော့ general rule အနေနဲ့ပြောမယ်ဆိုရင်တော့ကျွန်တော်တို့ကပေါ့ limit process carbs လို့ခေါ်တာပေါ့ဆိုလိုချင်တာကဒီ carbohydrate လို့ခေါ်တဲ့ဂစီဓာတ်များတယ်အဲ့ဒီဂစီဓာတ်ကိုလည်းအသင့်စားသုံးနိုင်လုပ်တဲ့ဂစီဓာတ်တွေကိုတော့အကုန် short ချမယ်ပေါ့အဓိကဟိုကျွန်တော်တို့ဒီမှာကြည့်မယ်ဆိုရင်တော့ဟိုကျွန်တော်တို့ဒီမှာနောက်ပိုင်းအဓိကတော့သူတို့ကတော့ဗာလဲ western style ကိုဟို adopt လုပ်တဲ့ diet တွေများလာတဲ့အခါမှာကျွန်တော်တို့က high energy intake ရတာပေါ့နော်အဲ့ဒီဟာတွေကိုကျွန်တော်တို့ကရှောင်မယ်ဆိုလို့ရှိရင်ဒါ generally အဖြစ်ဒါဟို limiting the total calorie intake ပါအဲ့တော့ကျွန်တော်တို့ဇာတ်မှာ pizza တို့ pasta တို့ chips တို့နောက်ဆက်ပြီးတော့တင်ပြသွားတော့နောက်ပိုင်းမှာဒီဟို fructose ဆိုတဲ့ sugar အဲ့တော့ fructose containing soda တွေ juices တွေမတောက်ဖို့ပြောနိုင်ရမယ်နောက်တစ်ခုကကျတော့အဓိကဒီသူတို့မှာတော့ဒီ white bread တို့နောက် potatoes တို့ပေါ့အဲ့လို high dense carbohydrate တွေစားခြင်းကနေရှောင်ခြင်းရမယ်အဲ့တော့ကျွန်တော်တို့ကဘာလို့ဒါရက်မှာဒီဟာတွေကိုရှောင်ခိုင်းလဲပါရှောင်ခိုင်းတော့ကျွန်တော်တို့ဒီ NAFLD ဖြစ်တဲ့လူတွေကိုကျွန်တော်တို့က liver biopsy လုပ်ကြည့်လိုက်တဲ့အချိန်မှာဒီ hepatic liver ထဲမှာရှိတဲ့ဒီ triglyceride level နဲ့ဒီ de novo lipogenesis ကိုရစီတဲ့ဖြစ်စီတဲ့အကြောင်းရင်းကဒီ liver ထဲမှာ fat deposition ကသူက major mechanism 3ခုပဲရှိရပေါ့တစ်ခုကကျတော့ 25% လောက်က de novo lipogenesis နောက်တစ်ခုကကျ 59% ကဒါ free fatty acid influx တွေကြောင့်ဖြစ်တယ်နောက်ကကျ 50% လောက်ကကျတော့ကျွန်တော်တို့စားလိုက်တဲ့ diet ဖြစ်အဲ့တော့ကျွန်တော်တို့က liver မှာ fat ဟိုအစီပုံလာပြီဆိုရင်ကျွန်တော်တို့ intervention လုပ်နိုင်တာ diet ကိုထိန်းရမယ်ဒီအသေးထဲမှာဖြတ်နေတဲ့ဒီ free fatty acid ပမာဏကို short ချနိုင်ရမယ်နောက်တစ်ခုကဒီnovo lipogenesis power ကိုကျွန်တော်တို့က short ချနိုင်ရမယ်ဆိုတော့အဲ့တော့ဘလို့ diet တွေကဒီကျွန်တော်တို့လိုချင်တဲ့ pathophysiology မှာ target ထားမလဲပေါ့အဲ့တော့ diet အမျိုးအစားကတော့အများကြီးပဲရှိတယ်ဒါပေမဲ့ဒါကတော့ဟိုကျွန်တော်တို့ဒီ study လုပ်ထားပြီးသားသူတို့ဟိုလမ်းမအနေနဲ့ study လုပ်ထားတဲ့ study တွေကိုသူတို့ကဟိုတင်ပြထားတာပေါ့အဲ့ဒီမှာကျွန်တော်တို့အဓိကကျွန်တော်ပြောခဲ့သလိုပေါ့နေတိုင်းစားသုံးတဲ့ calorie ပမာဏကို short ချတာပေါ့လေအဲ့ဒီဟာကဟို diet နာမည်နဲ့ပြောမယ်ဆို low calorie ပေါ့အဲ့တော့ကျွန်တော်တို့ကပုံမှန်အဖြစ်2000-2005နေပြီးတော့မှကျွန်တော်တို့ကဘယ်လောက်ထိ short ချလိုက်မလဲဆိုတနေ့ကို1200-1500လောက်ထိ short ချလိုက်မယ်နောက်တစ်ခုနောက် diet တစ်ခုကကျတော့ very low calorie ပေါ့450-800လောက်ပဲစားတာမျိုးပေါ့နောက်တစ်ခုကကျတော့ဒီ portion ပါဝင်တဲ့ nutrient type ကို short ချတာပေါ့အဲ့ဒါက low carbohydrate diet ဖြစ်မလား low fat diet ဖြစ်မလားကိုကဘယ်ပုံမှာစားမလဲပေါ့နောက်တစ်ခုကကျတော့ diet ဟိုအမျိုးအစားကိုဟိုnutrient level ကိုမ short ချဘူးဒါပေမဲ့ဟို
တင်းတင်းမြတ်အောင်စားသုံးတယ်ဒါပေမဲ့ portion size ကိုပဲ short ချပြီးတော့စားသုံးတဲ့ diet တွေကတော့ dash diet တို့ mediterranean diet တို့ပေါ့နော်intermittent fasting ကတော့သူက diet ဟိုတော့မဟုတ်ဘူးသူကဘာလဲဆို strategy တစ်ခုပဲစားလိုက်မစားလိုက်နေတာ intermittent fasting ပေါ့ IF ကတော့ intermittent fasting အဲ့တော့ဒီဘယ် diet strategy ကိုပဲတုံကျွန်တော်တို့ကအဓိကတော့ဘာရလဲဆိုတော့ weight loss တော့ရတယ်ဒါပေမဲ့ကျွန်တော်တို့တကယ်လိုချင်တာကဥမာအဖြစ်ဥမာကျွန်တော်တို့လိုချင်တာကဒီ patient မှာ metabolic dysfunction ကို improvement ဖြစ်စေချင်လားဒါဆိုတချို့ diet တွေကတော့ metabolic ဟိုမာကာစီကို improvement ဖြစ်စေနောက်ကျွန်တော်တို့ကဥမာလိုချင်တာက TG level hepatic fat content ကိုကြာချင်တာလားအဲ့ဒါဆိုရင်တော့တချို့ diet တွေကအဆင်မပြေအဲ့တော့ကိုလိုချင်တဲ့ target ပေါ်မှာမူတည်ပြီးတော့ဟိုအဲ့ဒီလူနာနဲ့ line လုံးကြီးဖြစ်ဆုံး diet pattern ကိုရွေးချယ်စားသုံးမှသာနေကျွန်တော်တို့ကပို့ပြီးထိရောက်တဲ့ကုသမှုရမှာ for example ပြောမယ်ဆိုရင်ကျွန်တော်တို့တအားနာမည်ကြီးရဲ့ low carb diet လို့ခေါ်တာပေါ့ဂစီဓာတ်ကိုနည်းနည်းလေးပဲစားပြီးတော့အသားနဲ့ဟိုနဲ့ပေါ့နော်မပြေဝတဲ့အစီကိုစားသုံးတဲ့တိုင်းသူဆိုလို့ရှိရင်ကျွန်တော်တို့ကကြည့်မယ်ဆို weight loss ရမယ်နောက်ကျွန်တော်တို့ဒီဟိုပေါ့ clinical parameter တွေဖြစ်တဲ့ ALT level ကျမယ်နောက် insulin resistant ကျမယ်နောက် diabetes ရှိရဆိုလို့ရှိရင် glucose level ကျတယ်နောက်တစ်ခုကကျတော့အဲ့ဒီ fatty liver မှာဆိုရင်ဒါ fat content ကျတယ်ပေါ့ဆိုချင်တာတော့ hepatic TG ကိုကျစီတော့ fat content ကျတယ်နောက်တစ်ခုကကြည့်လိုက်လို့ရှိရင် ballooning တွေပါကျတယ်ဒါပေမဲ့ तू ကဘာလဲဆိုကျွန်တော်တို့လိုချင်တဲ့ဒီ inflammatory pathway ပေါ့ NASH ရဲ့ histological improvement မရဘူးပေါ့အဲ့တော့ဟိုမှာ low fat စားရင်ကြတော့ကျွန်တော်တို့လိုချင်တဲ့ NASH ရဲ့ inflammatory pathway ရတယ်ဒါပေမဲ့ तू ကကျ low fat စားရင်မဲ့ तू က hepatic de novo de novo lipogenesis pathway ကိုမဖြတ်နိုင်တဲ့အတွက်ကြောင့်မလို့ဟိုဒီ glucose ကြီးကပါနေသေးတာပေါ့ low fat မှာကျကျွန်တော်အစီပဲ short လိုက်တယ် carb ကိုပုံမှန်ပဲသုံးတယ် sugar တွေကိုပုံမှန်ပဲသုံးတော့အဲ့ဒီ sugar တွေကနေစင်ဒီ de novo lipogenesis နဲ့ hepatic fat content တော့ကျန်နေသေးတယ်ပေါ့ဒါတော့ကျွန်တော်တို့ကဘယ်နေရာကို target ထားမလဲဥပမာဆို dash diet ဆိုကျွန်တော်တို့က hypertension ကနေပြီးတော့ကျွန်တော်တို့ပြန်ပြီးတော့ fatty liver မှာ adopt လုပ်တယ်အဲ့တော့ adopt လုပ်တဲ့ခါကျတော့ဥပမာအဖြစ် weight loss ရမယ်ဟုတ်ပြီကျွန်တော်တို့ metabolic derangement လေးတက်တာတယ်ဒါပေမဲ့ကျွန်တော်တို့လိုချင်တဲ့ဥပမာ NASH inflammation ကိုရောကြစီရတော့ဒီ fibrosis regression ရောကြစီရတော့ကောင်းကောင်းမတွေ့ရဘူးအဲ့တော့ diet နဲ့ကတော့အဓိကကျွန်တော်တို့ကဘာအတွက်ရည်ရွယ်ပြီးထားဆိုကျွန်တော်တို့လိုချင်တဲ့ weight loss percentage ကိုလိုချင်လို့အဲ့တော့ any diet ကတော့ဟိုဘယ်လိုခေါ်မလဲကိုနဲ့အဆင်ပြေတဲ့ diet strategy တစ်ခု adopt လုပ်တာပို့ပြီးတော့သိလျော်တယ်ပေါ့လေဆိုတော့ဒါကခုနကကျွန်တော်တို့ diet မျိုးစုံနဲ့ကျွန်တော်တို့ကဒီ hepatic de novo lipogenesis ကိုဒါလေးလာလိုက်ခါမှာဒီ diet control ကလည်းအရေးကြီးရဆိုတာသိလာတယ်ပေါ့အဲ့တော့ကျွန်တော်တို့ကဒီ fatty liver သမားတွေမှာဒီဟိုပါပေါ့ကျွန်တော်တို့က control နဲ့ရှင်းကြည့်လိုက်တယ်ရှင်းကြည့်လိုက်တဲ့ခါမှာတော့ high liver fat ရှိရနဲ့ low liver fat ရှိရလို့10ပတ်အကြာထိလေးလာလိုက်တဲ့အခါမှာဒီ high ဒီသူတို့စားတဲ့ dietary pattern တွေကျွန်တော်တို့က control မလုပ်ဘူးပေါ့အဲ့တော့အဲ့ဒီလူတွေမှာကြည့်လိုက်တဲ့ high liver fat များတဲ့10ပတ်မှာ high liver fat များတဲ့လူတွေကိုကျွန်တော်တို့ကde novo lipogenesis ရှိရလို့သတ်မှတ်လိုက်တာအဲ့ဒီလူတွေမှာသူတို့ရဲ့ dietary pattern ကဘာပိုများဆို fat intake ကအတူတူပဲပေါ့သူတို့မှာဘာကွာသွားလဲဆိုတော့ de novo lipogenesis များလူတွေမှာ sugar intake ကွာနေတာကိုတွက်တွေ့ရပေါ့ဆိုကျွန်တော်တို့က sugar intake ကပိုပြီးတော့ဒီde novo lipogenesis ကိုအားပေးတယ်ဒါကြောင့်မို့ liver fat deposition ပိုပြီးတော့အားပေးတယ်ဆိုတော့အဲ့ဒါနဲ့ပြီးတော့သိတာတော့ကျွန်တော်တို့ကဒီ sugar နဲ့ nafedi နဲ့ကိုကျွန်တော်တို့ထပ်လေးလာကြည့်ရပေါ့အဲ့တော့ဟိုချို့ကတော့ community survey အရာပေါ့1998လောက်ကနေ2012လောက်ထိဖြတ်ကြည့်လိုက်တဲ့အခါမှာဒီ sugar intake များလာတာနဲ့အမျှ added sugar သုံးတဲ့လူတွေများလာတဲ့မျှ obesity ရဲ့ incidence နဲ့ nafedi ရဲ့ incidence parallelly တက်လာတာကိုတွေ့ရမှာဖြစ်ပါတယ် now study တခုကရှစ်မှာလောက်ခဲ့တဲ့ study တခုကတော့ဒီကျွန်တော်တို့ဒီ sugar sweetened beverages ပေါ့အတော့က US မှာဒီ Coca-Cola တစ်ခက် Pepsi တစ်ခက်ထားတဲ့အချိန်မှာအဲ့ဒီဟာတွေကိုလေ့လာခါမှာသူတို့ကအဲ့ဒီ fructose ပါတဲ့အတွက်ကြောင့်မို့အဲ့ဒီဒီsugar sweetened beverage တောက်တဲ့လူတွေမှာဒီ nafedi ရဲ့ incidence ကအရန်ကိုများနေတာကိုတွေ့ရတယ်ဆိုတော့ဟုတ်ပြီအဲ့တော့ကျွန်တော်တို့ကပုံမှန်ကျွန်တော်တို့နေတိုင်းစားလိုက်တဲ့အစားအသောက်ထဲမှာဒီဂစီဓာတ်ပါတဲ့အစားအသောက်ထဲမှာဆိုရင်ကျွန်တော်တို့က3မျိုးရနိုင်တယ်ပေါ့တစ်ခုက starch လို့ခေါ်တယ် complex glucose ပါတဲ့ diet ပါနိုင်တယ်နောက် sugar များတဲ့ simple carbohydrate ပါနိုင်တယ်နောက်တစ်ခုကကျတော့ high fructose အစလုပ်ကြတဲ့က high fructose content နဲ့လုပ်ထားတဲ့ diet ရှိရပေါ့အဲ့တော့ကျွန်တော်တို့ကတကယ်စားမယ်ဆိုရင် ရိုးရိုး glucose ဒီကျွန်တော်တို့က liver ထဲကိုဝင်လာတဲ့မျှတော့ glycogen ဖြစ်ပြောင်းလို့ရတယ်နောက်တစ်ခုကကျ glucose form ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကတခြား tissue တွေကိုသုံးစွဲဖို့အတွက်မျှဝေပေးလို့ရတယ်ဒါပေမဲ့ fructose ဒီသူက only liver ကပဲခြေရမယ်သူကသူ့ရဲ့ခြေတဲ့ပတ်ဝေးရလဲသူက lipogenesis ပတ်ဝေးဖြစ်နေကြအောင် fructose များများစားလေဒီ de novo lipogenesis ပိုများလေ liver fat content ပိုများလေ NASH activity ပိုဆိုးလေ
ဆိုတော့အဲ့ဒါကို reverse လုပ်လို့ရဆိုတကယ်တော့ reverse လုပ်လို့ရပါကျွန်တော်တို့ဒီ study မှာကြည့်မယ်ဆိုရင်ဒါ usual diet စားလူနဲ့အဲ့လို low free sugar diet စားလူရှင်းကြည့်လိုက်တဲ့အခါမှာ low free sugar diet စားလူတွေမှာဒီ NAFLD ရဲ့ activity liver fat content regression ကိုတွေ့ရမှာဖြစ်ဆိုတော့အဲ့ဒီမှာကျွန်တော်တို့ကအဲ့ဒီ sugar တွေကို short ချရင်ပိုကောင်းတယ်ဆိုတော့ကျွန်တော်တို့ကဒီနေ့တိုင်း sugar ကြီးတော့စားတာမဟုတ်ဘူး sugar containing diet ပေါ့ဒါဆို carbohydrate ပေါ့အဲ့တော့ carbohydrate ကိုshort ချပြီးစားရင်ဘယ်လိုနေမလဲပေါ့အဲ့ကျွန်တော်တို့က low carb diet တွေကိုလေ့လာကြည့်ရပေါ့ low carb diet တွေလေ့လာကြည့်တဲ့အခါမှာလဲသူကဘာသွားတွေ့လဲဆိုတော့ကျွန်တော်တို့ကဒီ intrahepatic fat ပေါ့နော် fat deposition fat content ကိုကျွန်တော်က significantly reduce ဒီ study ဆိုလို့ရှိရင်သူက fat content ဘာနဲ့လေ့လာထားတာ MRI နဲ့ diffusion scan နဲ့တိုင်းပြီးတော့ liver fat content ကိုလေ့လာထားတဲ့ study ဖြစ်ပါတယ်အဲ့တော့သူအဲ့ဒီ study ရဆိုလို့ရှိရင်သူတို့ intervention လုပ်လိုက်ရ low carbohydrate diet ကို intervention လုပ်လိုက်ပြီးတဲ့အချိန်မှာဒီ liver fat content ကတိတိကျရောကျသွားတာကိုကျွန်တော်တို့ကတွေ့ရပါတယ်အဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ဆို low carb ကပိုကောင်းတာပေါ့ low fat တဲ့ဆိုအဲ့ဒါပေမဲ့တကယ်နေကြတော့အဲ့လိုလည်းမဟုတ်ဘူးပေါ့ကျွန်တော်တို့ကအဲ့ဒီမှာ low carb နဲ့ low fat diet တွေကိုကျွန်တော်တို့ head to head လုပ်ကြည့်တယ် obesity ပေါ့ wild လူတွေမှာလုပ်ကြည့်ရပေါ့လုပ်ကြည့်တော့သူက study တစ်ခုကပဲဒီ low carb စားတာပိုကောင်းတယ်ဆိုပြီးတွေ့တယ်အာနာ study နှစ်ခုမှာတော့ကျွန်တော်တို့ကဒီmetabolic parameter တွေဖြစ်တဲ့ weight ကျတာတို့ BP ကျတာတို့ sugar control ကောင်းလာတာတို့ကျွန်တော်တို့ဒီ liver ဘက်ကကြည့်ရင် ALT normalization ရတော့ဒီ low fat ပဲစား low carb ပဲစားဒါပေမဲ့ diet strategy ကို stick လုပ်နေလိုက်တာနဲ့တပြိုင်နက်တည်းကျွန်တော်တို့လိုချင်တဲ့ metabolic improvement တွေရတယ်ဆိုတာတွေ့ရပေါ့အဲ့တော့ study 3ခုမှာ2ခုကno significant difference ဆိုတစ်ခုကပဲဒီ low carb ကကောင်းနေဆိုပြီးထွက်အဲ့တော့ကျွန်တော်တို့က low carb ဆိုတာပါလဲ low fat ဆိုတာပါလဲပေါ့တော့ diet ကတကယ်ကြည့်လိုက်လို့ရှိရင်တော့အသုံးလုံးပဲခေါ်တာတကယ်စားလို့ရတဲ့ဟာတွေကတော့ကျွန်တော်တို့ကထားပဲအဲ့တော့အထူးသဖြင့်အစီထုတ်ထားတဲ့နှုတ်ပါမယ်အသားပါမယ်ကြက်ဥပါမယ်နောက်တစ်ခုကကြတော့အစိမ်းအောင်ရှိရဲ့အရွက်တွေပါမယ်အသီးနှံတွေများစားမယ်ပေါ့ဒါကတော့ဒီဘက်ကကြည့်တော့ဒါ low carb ပေါ့ low fat မှာကြတော့သူကကြတော့အဓိကတော့ carbohydrate ပါတဲ့ဟာတွေကိုသူကပုံမှန်တိုင်းစားတယ်အစီပါတဲ့ကောင်တွေကိုသူကလုံးဝရှော့တော့သူ့မှာကြတော့low fat diet ကိုသုံးမယ်ဆိုတော့ရေများတောက်တယ်ဆိုတဲ့အကြောင်းသူတို့ကထည့်ရေးထားပါဒီဟာတွေကကျတော့ရုပ်တရက်အစိမ်းလိုက်ကြည့်တယ်ဆိုလို့ရှိရင်တော့အဆင်မပြေဘူးသူတို့ကျတော့အဓိကဒီ diet strategy တစ်ခုကိုပို့ပြီးတော့ standard ဖြစ်ချင်တယ်ဆိုရင်ဒီကျွန်တော်တို့ပြထားတဲ့ဒီ raw food တွေကိုကျွန်တော်တို့ဘယ်လို palatable ဖြစ်အောင်ဘယ်လိုကွတ်လုပ်မယ်ဘယ်လို prepare လုပ်မယ်ဆိုတာပိုအရေးကြီးရပါဒါကြောင့်မို့ तू ကဒီ low carb ပဲစား low fat ပဲစားကိုက stick ဖြစ်နိုင်အောင်ဒီ diet strategy ကို stick ဖြစ်နိုင်အောင်ကိုဘယ်လို prepare လုပ်မလဲရလဲအရေးကြီးတဲ့အကြောင်းချက်တစ်ခုဖြစ်တယ်နောက် another popular diet strategy ရှိရပေါ့ဒါအခုနောက်ပိုင်းမှာခက်စားသူတို့ကကြတော့ဘာလို့လဲဆိုတော့အစားကိုဒီဘယ်ဟာဝဲစားမယ်ဘယ်ဟာကိုမစားဘူးမလုပ်ဘူးသူအကုန်လုံးကိုစားမယ်ဒါပေမဲ့ဘာကိုပဲ short ချလိုက်လဲဆိုတော့ portion ပမာဏတွေကိုပဲ short ချလိုက်တယ်ပါဝင်တဲ့ကျွန်တော်တို့ခန္ဓာကိုယ်ကစားတာ macronutrient ရှိရ micronutrient ရှိရ trace element ဆိုပြီးရှိရအဲ့တော့ macronutrient level မှာ तू ကကစားလိုက်တယ်ပေါ့သူရဲ့ diet က component တွေဥပမာကျွန်တော်တို့ macronutrient ဆိုတာ protein ရယ် fat ရယ် carbohydrate ရယ်ပေါ့ဥပမာအဖြစ်ဒီကျွန်တော်တို့ပြထား diet ဆိုရင်လို့ရှိရင်6ခုရှိရပေါ့ဥပမာ Atkins တို့ ketogenic တို့ zone onish paleo diet mediterranean diet ပေါ့ကျွန်တော် NAFLD တဲ့နာမည်အကြီးဆုံး diet နှစ်ခုကတော့ ketogenic နဲ့ mediterranean ပေါ့ကျွန်တော်ပြောမဲ့ရှေ့ဆက်ပြောမှာတော့ကျွန်တော် ketogenic နဲ့ mediterranean ကို emphasize ဒီနှစ်ခု diet ကိုလေ့လာကြည့်မယ်ဆိုရင်သူက ketogenic ကော mediterranean မှာ protein content ပါဝင်မှုမှာအတူတူပဲပေါ့ဒါပေမဲ့ ketogenic ကသူက lipid content ကိုသူကပို့ပြီးတော့အားပေးတယ် mediterranean ကြတော့သူကဟိုပါပေါ့ carbohydrate ကိုသူက60%လောက်ထိcontent တွေမှာထည့်ထား energy percentage ထဲမှာထည့်ထားတယ်ပေါ့နော်ဆိုတော့အဲ့တော့ဒီ popular diet တွေကဘယ်ပုံမှန်မှုလဲဆိုတော့ခုနက macronutrient ကို manipulate လုပ်ရတာပေါ့ high protein or low carb ပေါ့နောက် timing ပေါ့ timing မှာဒီ diet strategy ကိုပဲ diet pattern နေနဲ့ intermittent fasting လုပ်ပြီးစားလဲရတယ်ပေါ့ဆိုတော့အဲ့ဒီလိုမျိုးစားနိုင်ရင်တော့သူတို့ကတချို့ study တော့မလုပ်ရသေးဘူးပေါ့အဲ့တော့ diet strategy ကိုသုံးတယ်ပြီးရင်စားတဲ့ပုံစံကို intermittent fasting နဲ့စားမယ်ဆိုလို့ရှိရင်လည်းဒါ result ကတစ်မျိုးထွက်နိုင်တယ်ပေါ့နော်နောက်တစ်ခုကကျတော့အဓိကကိုအဲ့ဒီ diet strategy တစ်ခုက fatty liver မှာအကျိုးပြုတယ်မပြုဘူးဆိုတာကိုဘယ်လောက် extra လုပ်နိုင်လဲပေါ့ဒီ diet strategy တစ်ခုကိုဘယ်လောက်ထိစောစောမြင်စားနိုင်တဲ့ပုံမှာမူတည်တယ်နောက်တစ်ခုကကျတော့ကိုကအစားစားနေမှာဖြစ်တဲ့ကြောင့်မို့လို့ထွက်လာတဲ့ energy က input ရှိမှာ output ရှိအဲ့နှစ်ခု negative ထွက်နေတာတစ်ဖက်ကလည်းဘာနဲ့တွဲရမလဲဆို physical activity ပေါ့ဆိုချင်တာကိုက sedentary lifestyle လုပ်တယ်အစားကိုပဲလိုက်ဆောင်နေမယ်ဆိုရင်လည်းကျွန်တော်တို့ကလုံလောက်တဲ့အကျိုးအာနိသင်ကိုရမှာတော့မဟုတ်ဘူးနောက်ကကြောက်ကိုစားလိုက်တဲ့အစားတောက်တဲ့ quality ပေါ်မှာလည်းမူတည်ရပါလိမ့်အဲ့တော့ဒါဆိုတော့ mediterranean diet ပေါ့သူကတော့ pyramid pattern နဲ့စားဆိုမြေထဲပင်လယ်ဒေသစားသူကတော့ဒီတိုင်း raw ကြည့်လို့ရှိရင်တော့ပုံမှန်ကျွန်တော်တို့စားနေကြဟာတွေပဲဒါပေမဲ့သူက preparation နည်းနည်းခက်တယ်ပေါ့နော်သူ့ဒီဟာတွေအကုန်လုံးကျွန်တော်တို့စားလို့ကောင်းအောင်သူကဖြစ်နိုင်သူက
တိတ်အရင်မချက်စေခြင်းပေါ့ဆိုလိုချင်တာကသူ့ကို process လုပ်တဲ့အချိန်မှာနည်းနည်းလေးပေါင်းလိုက်ရုံလို့နည်းနည်းလေးပြုတ်လိုက်ရုံလို့မီးနဲ့ဘလောက်ပဲပြီးမယ်ဘလောက် degree Celsius မှာပဲချက်မယ်ဆိုတဲ့အသေးစိတ်ညွှန်ကြားရုပ်တရက်ကြည့်လိုက်ရင်တော့ကျွန်တော်တို့နေတိုင်းစားနေတာပဲပေါင်မုတ်တို့စပစ်သီးတို့ခရမ်းကျင်သီးတို့ဒါပဲဒါပေမဲ့ဒါကို palatable ပဲဖြစ်အောင်လုပ်တဲ့ preparation လေးရမှာတော့ Mediterranean ထိုင်ကနည်းနည်းလေးခက်တယ်သူတို့ရဲ့ဟာသူတို့ကကြောက်ဥမာဖြစ်အရွက်ကလေးကိုနည်းနည်းလေးပဲနွမ်းအောင်လုပ်လိုက်မယ်တော့ပြီးလို့ရှိရင်ဘယ်အရွက်ဆိုလို့ရှိရင်တော့ဥမာတန်လွင်စီနဲ့ဆန်းစားမယ်တော့သူကအဲ့လိုမျိုးလေးဒါကတော့ပို့ပြီးတော့ဒါရက်တစ်ခုကို strategy ကိုက atria လောက်ပြီးတော့ကောင်းကောင်းဝေးချခြင်းတယ်ဆိုလို့ရှိရင်တော့အဲ့ဒီအထိပါလေ့လာသင့်တယ်ဆိုတဲ့အကြောင်းဒါပေမဲ့ပုံမှန်အဖြစ်သူတို့ရဲ့ညှိုးဆိုတဲ့ gen တွေကတော့သူကအဓိကလေ့ကျင့်ခန်းလုပ်မယ်ရေများများတောက်မယ်ဝိုင်ကိုအနေချင်းဝိုင်ကိုတောက်တဲ့လောက်ကျွန်တော်တို့တတ်မှတ်ထားတဲ့ပမာဏထိတောက်နိုင်တယ်အဓိကနေတိုင်းစားမယ်ပမာဏဆိုပြီးတတ်မှတ်ရှိတယ်သူကတိတ်မစားတဲ့ပမာဏဆိုတော့သူကတော့ဒီလိုလေးကိုကြိုက်တဲ့မီနူးပုံစံနဲ့ချက်စားရတော့เนาะ Mediterranean အဲ့တော့ Mediterranean ထိုင်ကတော့တော်တော်လေးနာမည်ကြီးခဲ့တယ်သူအဲ့မှာသူကစစ်ကွီကိုသူတို့ study လုပ်ခဲ့တယ် Mediterranean diet နဲ့သူက low fat diet နဲ့ high fat diet တွေကိုရှင်းကြည့်လိုက်တဲ့အခါမှာဒီ Mediterranean diet စားလူတွေမှာဘာတွေပိုကောင်းဆိုတာ liver fat weight loss ကတိတပို comparable weight loss ကတိတ်အဲ့လောက်ကြီးဒီခုနဲ့တစ်ခုမကွာပေမဲ့ကျွန်တော်တို့လိုချင်တဲ့ metabolic improvement ဖြစ်တဲ့liver fat ကြတာကဒီ Mediterranean ထိုင်ရဲ့စားလူတွေမှာကြတယ်နောက်တစ်ခါကျတော့ insulin sensitivity က Mediterranean ထိုင်ရဲ့စားလူတွေမှာပိုကောင်းလာတယ်နောက်တစ်ခါကျတော့ ketogenic ထိုင်ရဲ့ပေါ့ဆိုတော့ ketogenic ထိုင်ရဲ့ဆိုရင်တော့သူကများသောအားဖြင့်တော့သူကတနည်းအားဖြင့် some kind of ဒါ low carb ထိုင်ရဲ့ပဲပေါ့နော်သူကကျတော့ low carb ထိုင်ရဲ့ပဲအဲ့တော့သူကကျတော့ lipid ကိုများများစားပြီးတော့ခန္ဓာကိုယ်မှာရှိတဲ့ ketosis mechanism နဲ့သူကဘန်းလောက်တာပေါ့ energy ကိုဘန်းလောက်တယ်အဲ့တော့ရုပ်တက်ကြည့်လိုက်ရင်ကိုနေက Mediterranean မကွာဘူးအဲ့တော့ဒါလေးကိုကျွန်တော်ဥပမာနဲ့ keto diet ကကျတော့ကျွန်တော်တို့မြန်မာပြည်မှာလဲလေ online မှာအခကြီးငွေနဲ့dietitian တွေကဒီလုပ်နေတဲ့ဟိုဟာလေးတွေရှိ online group တွေလေးရှိ keto diet ကိုတကယ်စားကောင်းချင်ပြင်တော့ကျွန်တော် sample ပြထားတဲ့ဟာလိုမျိုးလေးပြင်နိုင်မှလာလေသူကစားရတာအဆင်ပြေတယ်ပေါ့နော်အဲ့လိုဆိုရင်ဝက်ပေါင်ကြောင်လေးဟိုဟာလေးကိုกินလိုက်တာတော့ကြက်ဥလေးနည်းနည်းကြော်ထားတော့မှအရွက်ဆိုရင်တချို့ဟာလေးကိုအစိတချို့ဟာလေးတွေကိုနည်းနည်းတုတ်ထားတယ်တို့ဒီလိုမျိုးလေးတွေစားပေါ့အာလူလေးကိုနည်းနည်းလေးထိတ်မတင်းတင်းလေးကြော်ထားတယ်တို့ဘယ်လိုခေါ်မလဲပြုတ်ထားတယ်လို့သူကဒီလိုမျိုးလေးတွေစားတာပေါ့နော်ပြီးတော့နိုလေးတစ်ခွက်တောက်တယ်ဒီလိုမျိုးပေါ့ ketogenic diet ကလည်းလောက်ရတာလက်တော့ဝင်တယ်ပေါ့လေဆိုတော့ ketogenic diet စားလို့ရှိရင်ကျွန်တော်တို့ကလေ့လာကြည့်လို့ရှိရင်ဒါ fat content ရောကြတာကိုတော့တွေ့ရမယ်နောက်တစ်ခါကျတော့ other diet တွေကတော့အခုမှ study လုပ်တော့မှရှိသေးတယ်ကျွန်တော်တို့အနေနဲ့အများကြီး recommend လုပ်လို့မရဘူးပေါ့နော်ဒါကတော့ intermittent fasting နဲ့ DASH diet ကိုပြတာဆိုတော့နောက်တစ်ခါကျကျွန်တော်တို့ကဒီ sugar ပါတဲ့ဒီ beverages တွေနဲ့ non nutritive sweetener တွေနဲ့စားမယ်ဆိုလို့ရှိရင်ဒီ fat ဘယ်လောက်ကျလဲပေါ့ဆိုလို့ရှိရင်တော့ non nutritive sweetener သမားတွေမှာကျတော့ liver fat content ကျတွေ့တယ်တကယ်လို့ sugar sweetened beverages တွေစားတယ်ဆိုလို့ရှိရင်တော့ liver fat ကပို့ပြီးတော့ဆိုးလာဖို့ပဲရှိရပါတော့ဆိုတော့ဒီ soda တွေနဲ့နှိုင်းယှဉ်ပြီးလောက်ထားတာဖြစ်တယ်နောက်ကနာမည်ကြီးဆုံးကတော့ coffee နဲ့ liver ပေါ့နော်ဆိုတော့ကျွန်တော်တို့ဒီ coffee တောက်လို့ရှိရင်တော့ကျွန်တော်တို့ fatty liver ဘက်ကပြန်တော့သူက liver fat content ကိုဘာမှတက်ရောက်မှုမရှိဘူးသူကအဓိက inflammatory pathway ကိုကြားတယ် fibrogenesis နဲ့ inflammation ကိုတက်တာဆိုတော့အဲ့တော့တကယ်လို့ကျွန်တော်တို့အဲ့ဒီ diet နဲ့ကျွန်တော်တို့လုပ်လိုက်တယ်ဆိုရင် sustain weight loss ရဖို့ကတော့နည်းနည်းတော့ခက်တယ်။ဘာဖြစ်လဲဆိုလို့ရှိရင်sustain weight loss ရထားပြီးသားလူတွေမှာဒီ weight loss phase ပြီးရတဲ့ weight maintenance phase ရလို့ရှိရင်သူကဒီ hormone နဲ့ change ဖြစ်ပြီးတော့ဟန်ကာပြန်ဖြစ်တယ်။ဟန်ကာပြန်ဖြစ်တဲ့အခါကျတော့ eating pattern ပြန်ချိန်သွားတယ်။ဆိုတော့အဲ့လိုလူတွေမှာကျွန်တော်တို့ကဘာနဲ့ထိန်းရမလဲဆိုတော့လေ့ကျင့်ခန်းနဲ့ထိန်းဖို့လိုတယ်ပေါ့အဲ့တော့ diet နဲ့လေ့ကျင့်ခန်းနဲ့လုပ်လို့လေ့ကျင့်ခန်းမလုပ်ချင်းကသူကပိုဝစီတယ် insulin resistant ပိုဆိုးစေတယ် nausea activity ပိုဆိုးစေတယ်ပေါ့အဲ့တော့လေ့ကျင့်ခန်းကကျွန်တော်တို့က3မျိုးရှိတယ် physical activity မှာအပေါ်စားလေ့ကျင့်ခန်း light intensity လို့ခေါ်တယ်နောက်အလက်စားလေ့ကျင့်ခန်း moderate intensity လို့ခေါ်တယ်နောက်တစ်ခုကကျတော့အပြင်းစားလေ့ကျင့်ခန်းပေါ့ vigorous intensity လို့ခေါ်တယ်အဲ့တော့ကျွန်တော်တို့ fatty liver မှာကျတော့ဘာကို recommend လုပ်နိုင်လဲဆိုတော့ကျွန်တော်တို့က moderate to vigorous activity ကိုသူကတစ်ပတ်မှာ3ရက်ကနေ5ရက်တစ်ခါလုပ်တဲ့အချိန်က30 to 60 minute ပေါ့အဲ့တော့ဘယ်လို type ပေါ့လေ့ကျင့်ခန်းလဲဆိုတော့ moderate intensity ဟိုကရုပ်တရက်ပြောမယ်ဆိုရင်တော့ effort ဖြစ်တယ်ချွေးထွက်လာမယ်အသက်ရှူမြန်လာမယ်နှလုံးခုန်လုံးမြန်မယ်စကားတော့ပြောလို့ရတယ်အဲ့လောက်လုပ်တဲ့လေ့ကျင့်ခန်းဆိုရင်ဒါ moderate intensity လို့ခေါ်တယ်ချွေးတီးတီးကြမယ်လူကနှုံးသွားမယ်ပြီးသွားလို့ရှိရင်အသက်တအားရှူရမယ်ပြီးရင်လေ့ကျင့်ခန်းလုပ်ပြီးတိုင်းစကားတော့မပြောနိုင်တော့ဆိုရင်ဒါ
vigorous intensity လို့ခေါ်တယ်ပေါ့အဲ့တော့ intensity မှာနှစ်ခုရှိတယ် aerobic exercise လို့ခေါ်တယ်ကျွန်တော်တို့ဒီတာတို့ချက်တောင်ရိုက်တာတို့တင်းနစ်ဆော့တာပေါ့နောက်တစ်ခုကကျတော့ resistant exercise လို့ခေါ်တယ်ကျွန်တော်တို့ push up တို့ gym ဆော့တာတို့ပေါ့အဲ့တော့ NAFED မှာဘာပဲလုပ်လေ့ကျင့်ခန်းလုပ်ဖြစ်ဖို့ပဲအရေးကြီးရပေါ့သူတို့ရဲ့ study ရတော့ resistant exercise ပဲလုပ် aerobic exercise ပဲလုပ်လေ့ကျင့်ခန်းလုပ်ခြင်းကခဏက diet နဲ့ကို control လုပ်လာတဲ့ weight loss ကိုပိုပြီး sustain ဖြစ်စေတယ် NAFED NASH activity ကိုကျစေတယ်ဆိုတော့လေ့ကျင့်ခန်းလုပ်ချင်တာအသေးအပြင်မှာတခြားခန္ဓာကိုယ်မှာပါဆို cardio respiratory fitness ကောင်းစေတယ် BP hypertensive control glycemic control ပိုကောင်းစေတယ်နောက်တစ်ခုကကျတော့ motor dysfunction psychological disfactor တွေfactor တွေကျစေတယ် anxiety တို့ depression တို့ပါသူကကျစေတယ်ဟုတ်ပြီနောက်တစ်ခုကကျတော့ကျွန်တော်တို့က general head တွေကတော့ sleep ပေါ့ sleep deprivation ပေါ့အဲ့ဒါကြောင့်မို့ sleep deprivation အေးရမောတဲ့လူတွေကပို့ပြီးတော့ဝမယ်နောက်တစ်ခုကကျတော့စိတ်ဖိစီးမှုများလူတွေကဝမယ်နောက်တစ်ခုကကျဆက်လက်တောက်တဲ့လူတွေကဝမယ်အဲ့ဒီဝလာနေဆိုလို့ရှိရင်ဒီ၃ယောက်စလုံးမှာ sleep deprivation ရှိတဲ့လူ stress များတဲ့လူexcessive smoker တွေမှာဒါ fatty liver ကနေပြီးတော့တစ်ဆင့်ဒီ NAFED NASH မလွဲမသွေဖြစ်မှာဆိုတော့အဲ့တော့ကျွန်တော်တို့ guideline တွေက recommendation ရတော့၃ခုပေါ့တစ်ကကိုကဘယ် state မှာရောက်နေလဲ NAFED မှာရောက်နေလား NASH မှာရောက်နေလား cirrhosis မှာရောက်နေတာဒါဆိုရင်ကျွန်တော်တို့က weight loss ကိုကကျွန်တော်တို့အဲ့တိုင်းတာမှန် dietary recommendation ကတော့ဘနိကပြောသလိုမှာ fatty liver မှာဆိုလို့ရှိရင် no snack regular meals အဲ့တော့ general rule ရ reduce sugar fructose beverages နောက်တစ်ခါ refined carbs and processed food ပေါ့အဲ့တော့ तू ကဘာတော့အခုနောက်ပိုင်းစားတော့ intermittent fasting ကိုစဉ်းစားတင်တယ်နောက်တစ်ခုကကျတော့ diet strategy ဆိုရင်တော့ Mediterranean တော့ဟိုဟာရည်ညွှန်းတယ်နောက်တစ်ခုကကျတော့ alcohol ဆိုရင်တော့အမောက်ကို minimize လုပ်ဒါတော့ကျွန်တော်တို့ तू က smart goal နဲ့ပေါ့ patient နဲ့ doctor နဲ့ဆက်ဆံလို့ရှိရင် तू က smart ဆိုပြီးတော့ဒီလူနာနဲ့ဒီတိုင်းကျွန်တော်တို့ကပါဇက်နဲ့ရှင်းပြနေလို့များသူ့ကို goal setting ချပြီးခင်ဗျာ3လတော့တင်တော့ weight ချပေးပါ6လတော့တင်တော့ weight ချပေးပါเนาะဒီလိုမျိုးလေးပြောနိုင်ရမယ်ဆိုတော့ဒါကတော့ practical tips ပေါ့အဲ့တော့ကျွန်တော်တို့ patient ကိုကူလို့ရှိရင်ဒါ NAFED NASH cirrhosis ကအရေးကြီးတဲ့အကြောင်း patient ကိုရှင်းပြမယ်ပြီးတော့ရှင် patient ကိုဒီ lifestyle modification လုပ်မယ်ဆိုရင်ဘယ် weight ကိုဘယ်လောက်ထိထားမယ် diet ကိုတော့ဘယ်လိုစားမယ်ဒါမျိုးလေးတွေကိုသူနဲ့ကျွန်တော်တို့က setting goal ပေါ့အဲ့ဒါလုပ်ရမယ်နောက်တစ်ခါကျတော့သူတို့ဒါပုံမှန်ဝေးချိန်ခိုင်းဖို့เนาะနောက်တစ်ခါကျတော့ဒီဟိုပါပေါ့เนาะဒီ activity ပေါ့ physical inactive မဖြစ်အောင် activity tracker လေးနဲ့ဒါလုပ်ဖို့နောက်တစ်ခါကျတော့ပုံမှန်ဒီ follow up အတိုင်းမှာနောက်တစ်ခါကျသူတို့ဒီ community gym ဆို weight management program တွေနဲ့ချိတ်ဆက်ပေးဖို့အရေးကြီးပါတယ်ဟုတ်ဒါတော့နောက်ဆုံး conclusion အနေနဲ့တော့ key points ကကျတော့ဒီNAFED ကိုကုတဲ့အခါမှာ obesity ရော insulin resistant metabolic syndrome ရောပါတပြိုင်နက်တည်းကုတာအရေးကြီးပါတယ် weight loss 5% အနည်းဆုံးရမယ်NASH မှာဆိုရင်7 to 10% ရဖို့လိုအပ်ပါတယ်နောက်တစ်ခါကျတော့ moderate dietary restriction နဲ့ moderate intensity exercise နှစ်ခုတွဲလုပ်မှသာလေကျွန်တော်တို့လိုချင်တဲ့ weight loss ကိုရပါမယ်နောက်တစ်ခုကကျတော့ behavioral modification တွေ diet modification တွေကိုဇက်တိုက်လုပ်နိုင်မှသာလျှင်ဒါ weight loss sustain ဖြစ်ပြီးတော့ NAFED resolution NASH resolution ကိုကျွန်တော်တို့မျှော်မှန်းနိုင်မှာဖြစ်ပါတယ်အဲ့တော့နောက်ဆုံး quote အနေနဲ့တော့ဒါတော့ William James ပြောသလိုပေါ့it's like what living it what depends on the liver ဆိုကြတာအသက်ဒီအသက်ဒီအသေးပေါ့နော်ဒါကတော့ဟို2018ကမှဆုံးသွားတယ်မာအန်ဂျလူဆိုတဲ့ပိုဝက်နဲ့အတီဘေးစာကြတော့သူ life loves the liver တော့အဲ့ပါဆိုကြတာကျွန်တော်တို့ရဲ့အသက်ကတကယ်တော့ကျွန်တော်တို့ liver health ပေါ်မှာအများကြီးမူတည်ရပေါ့ဟိုစကားထားနဲ့ပြောမယ်ဆိုတော့အသေးကောင်းမှပွဲတောင်းလို့ရအောင်အဲကြောင့်အသေးဒီအသက်အသက်ဒီအသေးပါပဲအားလုံးကျေးဇူးတင်ပါတယ်ယခုလိုဟောပြောဆွေးနွေးပေးခဲ့သောဆရာဒေါက်တာကျော်ကိုကိုအောင်အားအထူးပင်ကျေးဇူးတင်ပါတယ်အစီအစဉ်ရှိ Pharmacological Management of Fatty Liver ခေါင်းစဉ်ဖြင့်ဟောပြောဆွေးနွေးပေးပါရန်ဒေါက်တာအောင်လှိုင်ပွား Member of GI and Liver Foundation မြန်မာအားလေးစားစွာပန်ကြားအပ်ပါရှင်ဟုတ်ကဲ့ကျွန်တော်တို့ဒီ GI Liver Foundation မြန်မာရဲ့နာယကကြီးဥက္ကဋ္ဌကြီးနဲ့တကွာဆရာကြီးဦးတင်ဆွေလည်းကြွရောက်လာကြတဲ့ကျွန်တော်ဆရာမများအားလုံးမင်္ဂလာပါဟိုကျွန်တော်ရဲ့ဒီနေ့ assign topic ကတော့ pharmacological management of fatty liver ဖြစ်ပါတယ်
ကျွန်တော်ဒီနေ့ assign topic ကတော့ pharmacological management of fatty liver disease ပေါ့နော်အဲ့တော့ကျွန်တော်ဒီခုနဆရာလေးကျွန်တော်ဆရာကြီးတို့ပြောထားတဲ့အခါမှာကျွန်တော်ဒီ pathophysiology ကိုပြန်ပြီးတော့ပြောရမယ်ဆိုရင်ပေါ့နော်fatty liver မှာကျွန်တော် simple steatosis ရှိတယ်နောက် inflammation ရှိတယ် NASH ရှိတယ်ပေါ့နော်သူတို့နှစ်ခုက natural history မတူဘူး natural history မှာဒီကျွန်တော်တို့အဓိကတော့ကျွန်တော်တို့စိတ်ပူတာတော့ liver cirrhosis ပေါ့အဲ့မှာကျွန်တော် isolated simple steatosis ဆိုရင်တော့ less than 4% annual incidence ပေါ့နော်အဲ့တော့ကျွန်တော် NASH မှာဆိုရင်တော့ nearly 20%ပေါ့အဲကြောင့်မလို့ကျွန်တော်တို့ကဒီ pharmacological therapy မှာကျွန်တော်တို့ကြည့်တဲ့အခါမှာဒီ medication တွေ drugs တွေမှာကျွန်တော်တို့ဒီ NASH မှာ NASH ရဲ့ treatment မှာဆိုလို့ရှိရင်ကျွန်တော်အရေးကြီးတာနံပါတ်1က NASH resolution ပေါ့နော် inflammation တက်တာကိုနောက်တစ်ခုကကျတော့ကျွန်တော်ဒီ cirrhosis ဖြစ်နေတဲ့အခါမှာဆိုလို့ရှိရင်ဒီ fibrosis ကို reverse လုပ်ဖို့ဆိုပြီးတော့ဒီနှစ်ခုကိုကျွန်တော်တို့ကအဓိက target ထားတယ်ပေါ့နော်ဒါကြောင့်မလို့ဒီဘယ်လိုတွေကကျွန်တော်တို့ risk factor for liver fibrosis progression လဲပေါ့နော်ဒါ identify လုပ်ဖို့ရည်ကြည့်ပါတယ်အထူးသဖြင့်ကျွန်တော်ဒီ common အဖြစ်ဆိုတော့ type 2 diabetic obesity dyslipidemia metabolic syndrome polycystic ovarian syndrome ပေါ့နော်အဲ့ဒီလိုတွေက high risk factor တွေဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ NASH ကနေပြီးတော့ liver fibrosis progression advanced fibrosis ဖြစ်နိုင်တယ်ပေါ့နော်နောက်တစ်ခုအရေးကြီးတာကျွန်တော်တို့ဒီ fatty liver နဲ့ diabetic မှာဆိုလို့ရှိရင်ဒီကတော့ bi-directional model ဆိုပြီးတော့ကျွန်တော်တို့ပြောပါအဲ့တော့ဒီ diabetic fatty liver ရဲ့မှာကျွန်တော် diabetic က promote the risk of steatohepatitis and also the risk of liver cirrhosis and hepatocellular carcinoma ပေါ့နော်အဲ့တော့ NAFLD မှာကျွန်တော်တို့ NAFLD ကိုလည်း NAFLD မှာကျွန်တော်တို့ကပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်လည်းဒါ NAFLD နဲ့ diabetic တွဲဆိုလို့ရှိရင် NAFLD ကြောင့်ကျွန်တော်တို့ခုနကကျွန်တော်ဆရာကြီးတွေပြောသွားတဲ့ risk of atherogenic dyslipidemia ဖြစ်နိုင်တယ် type 2 diabetic ဖြစ်နိုင်တယ်ပေါ့နော်ဒီ diabetic ကို control လုပ်ဖို့လည်းခက်နိုင်တယ် risk of cardiovascular disease ကလည်းများစေတယ်ဒါကြောင့်မလို့ကျွန်တော်တို့ American Diabetic Association ကနေပြီးတော့ type 2 diabetic ရှိတယ်ဒါမှမဟုတ်ရင် pre-diabetic ရှိတယ်ဒါ abnormal liver ALT AST ဒါမှမဟုတ်ရင်ultrasound မှာကျွန်တော် fatty liver ရှိတယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့ NASH or liver fibrosis ကိုကျွန်တော်တို့ဒါ monitor လုပ်ဖို့လိုတယ်ရှာဖို့လိုတယ်နော်ဒါကြောင့်မလို့ကျွန်တော်တို့ဒီ guideline တွေမှာဆိုလို့ရှိရင်တော့ type 2 diabetic ရှိရတယ်လို့ဆိုရင်ကျွန်တော်တို့ NAFLD risk stratification လုပ်ဖို့လိုတယ်ဒါအကုန်လုံးပေါ့နော်ကျွန်တော် American Association European Association နောက်ကကျွန်တော် American Diabetic Association ကကျွန်တော်ဒါ diabetic ရှိပြီဆိုလို့ရှိရင် diabetic ရဲ့ abnormal liver enzyme တွေတွေ့တယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ဒါ NAFLD ရဲ့ NASH ကိုကျွန်တော်တို့ဒါ work up လုပ်ဖို့လိုတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော် risk stratification ပေါ့ဘယ်သူက NAFLD ရှိတယ် type 2 diabetic ရှိတယ်ဒီလိုတွေက risk ကဘယ်လို progress ဖြစ်နိုင်လဲပေါ့နော်အဓိကတော့ခုနကျွန်တော်ဆရာမြောင်ရှန်တို့ကတော့ပြောသားပြီးသားပေါ့နော်အဲမှာဆိုလို့ရှိရင်ဒါကျွန်တော်တို့က clinical assessment လုပ်ဖို့လိုတယ်ပေါ့နော် suspect ဘယ်လိုတွေကပို့ပြီးတော့ high risk factor တွေရှိလဲပေါ့ဒီလိုတွေဆိုရင်ဒါကျွန်တော်တို့ liver stiffness ကိုကျွန်တော်တို့ဒါ monitor လုပ်ဖို့လိုတယ်အလွယ်ဆုံးကတော့ဒါကျွန်တော်တို့ဒီ fibroscan တို့ပါတော့ပေါ့နော်ဒါ liver fibrosis score တွေကကျွန်တော်တို့ဒီ algorithm တွေရှိပါတယ်ဒါတော့ကျွန်တော်တို့ different groups and different expert တွေနေပြီးတော့ဒါ propose လုပ်ထားတဲ့ algorithm တွေပေါ့နော်ဒါပြန်ပြောမယ်ဆိုရင်ကျွန်တော်တို့ဒါအဓိကတော့ဒီ advanced fibrosis မှာအလွယ်ဆုံးဖြစ်တဲ့ကျွန်တော် fit4 score ရှိတယ်ပေါ့နော် fit4 score ကများလားနေလားပေါ့အဲ့တော့ခုနဆရာမြောင်ရှင်ပြောလို့ပဲဒါ less than 3ဆိုရင်ဒါ low risk ဒါကျွန်တော်တို့ primary care provider တွေက easily manage လုပ်နိုင်တယ်ပေါ့နော်ခုနကျွန်တော်တို့ဆရာကြော်ကောင်ပြောသွားတဲ့ဒီ lifetime modification လို့ပါတယ်ပေါ့နော်အဲ့တော့နောက်တစ်ခုကျ fit4 score ကများနေတယ်ဆိုလို့ရှိရင်ဒါ high risk or intermediate risk ပေါ့နော်အဲ့ high risk ဆိုလို့ရှိရင်တော့ဒါ refer to hepatology ပေါ့နော်ဒါ hepatology ကိုကျွန်တော်တို့ဒါ refer လုပ်ဖို့လိုတယ်ပေါ့နော်နောက်တစ်ခုကျွန်တော်တို့ဒါလည်း another expert ပေါ့နော်ကျွန်တော်တို့ဒါ propose လုပ်ထားတဲ့ algorithm ပေါ့ဒါ simplify algorithm ပေါ့နော်ဒါကြောင့် primary care provider တွေအတွက်ပေါ့အဲ့တော့အလွယ်ဆုံးကတော့ fit4 score ပေါ့နော် fit4 score monitor လုပ်မယ်တော့ကျွန်တော်တို့ဒါ ultrasound or clinical evidence of liver fibrosis ရှိလားမရှိဘူးလားပေါ့နော်မရှိဘူးဆိုရင် can easily manage in primary care setting with lifestyle intervention ပေါ့အဲ့တော့ကျွန်တော်တို့ fit4 score ကများတယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့
refer to hepatology ပေါ့နော်နောက်ဆုံးပေါ့နော်ဒါကျွန်တော်တို့ currently ကျွန်တော်တို့ AG ပေါ့ American ဒီ Gastro Association နေပြီးတော့ကျွန်တော်ဒီ clinical care provider တွေအတွက်ဆိုပြီးတော့ဒီ algorithm ထုတ်တာခုနပြောတဲ့အတိုင်းပဲပေါ့နော် FIFO score ရဲ့ကျွန်တော်တို့တကယ်လို့ FIFO score ကများနေဆိုရင်ကျွန်တော်တို့အလွယ်ဆုံးကတော့ဒီမှာ easily available ကတော့ကျွန်တော် liver stiffness measurement by vibration control transient elastography ပေါ့အဲ့မှာ fibrosis score ကများနေဆိုရင်တော့ကျွန်တော် intermediate risk ပေါ့နော် hepatology refer ပေါ့ဒါတော့ကျွန်တော်ကခုနကတော့ BMI နေပြီမဲ့လေကျွန်တော်တို့ lean ပေါ့နော် lean body မှာကျွန်တော်တို့ NASH ကဖြစ်နိုင်တယ်NASH NASH တွေမှာဆိုလို့ရှိရင်ကကျွန်တော်တို့ခုန algorithm နဲ့အတူတူပဲပေါ့နော် FIFO score ဒါကျွန်တော်တို့ monitor လုပ်မယ် FIFO score များလဲဆိုလို့ရှိရင်တော့ hepatology ကို refer လုပ်မယ်နောက်ပိုင်းနေမှာဆိုရင်ကျွန်တော်တို့ဒါခုနကျွန်တော်ပြောသလိုပဲပေါ့နော် fatty liver တခုတည်းမဟုတ်တော့ဘူးကျွန်တော် diabetic တွေပါမှာ dyslipidemia တွေပါတယ်ကျွန်တော်တို့ဒါဆရာတွေကလည်း basic ဖြစ်တော့ကျွန်တော် up to date management တွေ dyslipidemia တို့ဒါတွေကျွန်တော် diabetic up to date တွေကျွန်တော်တို့မကြည့်နိုင်တဲ့အခါမှာအကုန်လုံးစုပြီးတော့ပေါ့နော် liver fatty liver တခုတည်းဆိုရင် hepatology ကကြည့်မယ် endocrinologist ကိုတော့ follow ဖို့လိုတယ်ပေါ့နော်တချို့ဆိုရင်ဒါခုနဆရာကိုကျော်ကောင်းပြောထားတဲ့ nutritional management တွေလိုတယ်ပြီးတော့ကျွန်တော်ဒီ psychological component မှာပါတယ်တခုလုံးပေါ့နော် fatty liver တခုတည်းလူနာကိုကျွန်တော်က hepatology ကျွန်တော် diabetic ကိုသွားပါendocrinologist ကိုသွားပါကျွန်တော် lipid management လုပ်ဖို့လိုတယ်ဒါတွေကိုကျွန်တော်တယောက်စီတရက်စီမလွဲပဲနဲ့လူနာတယောက်လာပြီဆိုတော့အကုန်လုံးကဝိုင်းပြီးတော့တခါဝင်တခါထွက်အကုန်ကြည့်ဖို့ပေါ့နော်အဲ့တော့ကျွန်တော် nephrology clinic ကျွန်တော် HCC မှာဆိုလို့ရှိရင်တော့ tumor board လို့ခေါ်တာပေါ့နော် liver cancer clinic လို့ခေါ်တယ်လို့ပဲကျွန်တော်တို့ nephrology NASH မှာလည်း nephrology fatty liver clinic ဆိုပြီးတော့ဒါကျွန်တော်တို့ဒါလည်းနဲ့တပြိုင်နက်နဲ့လူနာကိုတရက်ထဲမှာအကုန်ပြီးကြည့်ပြီးတော့လိုအပ်တဲ့ကုသမှုတွေကိုတခါနဲ့ကျွန်တော် physical clinical visits နဲ့နေအောင်ပေါ့နော်ဒါကျွန်တော်တို့ multidisciplinary model ဆိုပြီးတော့နောက်ပိုင်းတွေမှာအကုန်လုံးကျွန်တော်လုပ်လာကြပါတယ်ဒါပဲရှိမှ hepatology ကတော့ follow ရမယ်ပေါ့ hepatology ကြည့်တာဘာတွေကိုကြည့်လဲဆိုကျွန်တော်အဓိက liver risk stratification ပေါ့ဘယ်သူကတော့ HCC ဖြစ်နိုင်တယ်ဘယ်သူကတော့ဒီ complex management တွေလိုတယ်ဘယ်သူကတော့ကျွန်တော် liver biopsy ပဲချိန်လောက်ရမယ်ပေါ့နော်ဒါတွေတော့ treatment ဒီကျွန်တော် optimization လုပ်ဖို့လိုအပ်ရင် endoscopy တွေပဲကြည့်ဖို့ပေါ့နော်ပဲချိန်မှာကျွန်တော် medical therapy ဖြစ်ပဲချိန်မှာ liver transplant လုပ်ဖို့လိုတယ်ဆိုရတဲ့ဒီ management တွေကကျွန်တော် hepatology ကနေပြီးတော့ကြည့်ပါတယ်ဒါကြောင့်မို့လို့ကျွန်တော် American Association of Clinical Endocrinology ကနေပြီးတော့2022မှာကျွန်တော်တို့ဒီ guideline တစ်ခုထုတ်ထားပါတယ်အဓိကတော့ primary care provider တွေမှာဒီ endocrinology clinic မှာအကုန်လုံးလွယ်ကူအောင်လုပ်ပေါ့နော်nephrology patient တွေမှာကျွန်တော် diabetes ဘယ်လိုကုမယ် dyslipidemia ကိုဘယ်လိုကုမယ်ပေါ့နော် obesity ကိုဘယ်လိုကုမယ် cardiovascular risk ကိုနည်းအောင်ကျွန်တော်ဘာတွေလုပ်မယ်ဆိုတဲ့ကျွန်တော် guideline တွေရှိပါတယ်ဒါတွေကကျွန်တော်တို့ internet မှာကြည့်လို့လည်းရပါတယ် free လည်းဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကြော်သွားတော့မယ်ပေါ့နော်ဒါတော့ကျွန်တော်တို့ diabetic management နောက်ခုနကနေဆရာကြီးဦးတင်ဆွေလည်းပြောမှာဖြစ်ပါတယ် hypertension management ပေါ့နော် hypertension management အဓိကတော့ first line ကတော့ကျွန်တော် ACE inhibitor ပေါ့နော် fatty liver မှာဆိုလို့ရှိရင်နောက်ပိုင်းကျွန်တော် Hong Kong group ကနေပြီးတော့ဒီလောက်ထားတဲ့ research မှာဆိုလို့ရှိရင်တော့ ACE inhibitor ဒီသုံးတဲ့အတွက်ဒါကျွန်တော် liver related morbidity and mortality နည်းတယ်ဆိုတဲ့အတွက်ဒါကျွန်တော်နောက်ပိုင်းမှာ ACE inhibitor ဒီ fatty liver disease မှာဆိုလို့ရှိရင်တော့ first line ဖြစ်လာပါတယ်ဒါကျွန်တော် dyslipidemia management ပေါ့နော်အဲ့တော့ကျွန်တော် assign topic ကတော့pharmacological therapy in fatty liver ဆိုတဲ့အတွက်ကျွန်တော်ဘာတွေကုမလဲပေါ့နော်အဲ့တော့ကျွန်တော် guideline တွေဖတ်မယ်ဆိုလို့ရှိရင် FDA approve ပေါ့နော်မရှိဘူးပေါ့နော် fatty liver မှာပေါ့ဒါပေမဲ့လည်းပေါ့နော်ကျွန်တော် clinician တွေကနေပြီးတော့ဒီလိုအားဒါကျွန်တော် fatty liver အတွက် treatment လုပ်ရဲဆိုရင်ဒါကျွန်တော် off label အနေနဲ့သုံးလို့ရတဲ့ ဆေးတွေရှိပါတယ်ဥပမာ metformin vitamin E နောက် pioglitazone GLP-1 SGLT2 inhibitor နောက် statin တွေပေါ့နော်ဒီဆေးတွေကျွန်တော်တို့ဒါ clinician judgment အနေနဲ့ကျွန်တော်တို့သုံးတင်တယ်ဆိုလို့ရှိရင် off label အနေနဲ့ဒါကျွန်တော်တို့သုံးလို့ရတဲ့ဆေးတွေရှိပါတယ်ဒါမှမဟုတ်ကျွန်တော်တို့ပေါ့နော်အဓိကဒီဆေးတွေကိုသုံးခြင်းအဖြစ်ဘာလို့နိုင်လဲဆိုတော့အဓိကရည်ရွယ်ချက်ကတော့ဒီ identification and treatment of metabolic syndrome ပေါ့နော်ဒါကိုကျွန်တော်တို့ identify လုပ်ဖို့လိုတယ်ဘာလို့လဲဆိုရင်ဒီကောင်တွေက risk fibrosis risk progression ကိုကျွန်တော်တို့ enhance ဖြစ်စေတဲ့အတွက်ဒီကောင်တွေကိုကျွန်တော်တို့ရှားရမယ်ရှားပြင်တာတွေကုရမယ်ကုပြီးလို့ရှိရင်ကုတဲ့အတွက်ကျွန်တော်ဘာဖြစ်လဲဆိုလို့ရှိရင် liver related morbidity and mortality ကိုကျွန်တော်နည်းအောင်လုပ်ခြင်းဖြစ်ပါတယ်ဒါတွေတော့ကျွန်တော်တို့ pharmacological therapy မှာကျွန်တော်တို့ different society and different guideline ပေါ့နော် vitamin E တို့ pioglitazone တို့ statin တို့ UTC omega 3ပေါ့နော်နောက်ဒီမှာဆိုရင်ကကျွန်တော်တို့နောက်data တွေကျွန်တော်တို့ ongoing data တွေရှိတယ် obeticholic acid တို့ GLP-1 တို့ SGLT2 ပေါ့နော်ဒါတွေကတော့နောက်ပိုင်းဒီမှာကျွန်တော်တို့ update လုပ်ဖို့ရှိပါတယ်အဲ့တော့ခုနကကျွန်တော်ပြောသားလို့ပဲပေါ့နော် NASH or nephrology မှာ treatment အဓိကပါလဲဆိုတော့ inflammation ကိုတက်တာပေါ့နော် NASH resolution ပေါ့
နောက်တစ်ခါ fibrosis ရှိရဆိုလို့ရှိရင်လည်း fibrosis ကိုဒါကျွန်တော်တို့က improve ဖြစ်စေဖို့ပေါ့နော် or reverse ဖြစ်စေဖို့ဖြစ်နိုင်တယ်ဆိုရင်ပေါ့ဒါတွေကတော့ different pathogenesis မှာ different stage မှာကျွန်တော်တို့သုံးတဲ့ intervention တွေပေါ့ lifestyle နောက် insulin resistant တက်အောင်ကျွန်တော်မလုပ်မယ်နောက်ဒါ lipid management တွေပါမယ် inflammation သက်သာအောင်ကျွန်တော်တို့ different metabolic တွေနည်းအောင်ကျွန်တော်တို့ပေးတဲ့ intervention တွေရှိပါတယ်အဲ့တော့ကျွန်တော် pharmacological therapy မှာပြန်ပြောမယ်ဆိုရင်ပေါ့နော် pivot trial ကျွန်တော် pioglitazone vitamin E နဲ့ placebo in NAFLD ပေါ့နော်ဒါကျွန်တော် landmark paper ဖြစ်ပါတယ်ဒါကျွန်တော်တို့ vitamin E ပေးတဲ့ pioglitazone ပေးရဆိုလို့ရှိရင်ဒါ NASH the resolution or improvement ကတိတိတတ်တာနေတာကိုကျွန်တော်တို့တွေ့ရပါပေါ့နော် compared to placebo အဲ့တော့ဒီကဒီလွန်ခဲ့တဲ့ကျွန်တော်နေ့တည်းက vitamin E ပေးမယ်ဆိုလို့ရှိရင်ဒါ all cause mortality ကိုများစေတဲ့ hemorrhagic stroke တွေရှိနိုင်တယ် prostate cancer တွေဖြစ်နိုင်ပေါ့နော်နောက်ပိုင်းကျွန်တော်တို့ဒီ meta analysis တွေလာတဲ့အခါမှာဆိုလို့ရှိရင်လည်းတချို့ဟာတွေကတော့မဖြစ်ဘူးလို့ပြောတယ်ပေါ့နော်အဲ့တော့ဒါတတိထားဖို့ပါပဲနောက် pioglitazone ဆိုရင်တော့အားလုံးသိပြီးသားပေါ့နော်ကျွန်တော် weight gain ရနိုင်တယ် fluid retention ဖြစ်နိုင်တယ် bladder cancer risk တို့ ကျွန်တော် osteoporosis တို့ဒါတွေကိုကျွန်တော်တို့တတိထားဖို့လိုပါတယ်အဲ့တော့ကျွန်တော်နောက်ပိုင်းမှာဒီ vitamin E ခုနကျွန်တော်ပြောခဲ့တဲ့ဒီ caveat တွေမှာဆိုလို့ရှိရင်ဒါတွေရှိတယ်ပေါ့နော်အဲ့တော့လူတွေကကျွန်တော်သိမသုံးကြပါဘူးမသုံးကြတဲ့ခါမှာကျွန်တော်နောက်ပိုင်းမှာဒီ2000ကျွန်တော်2020နောက်ပိုင်းမှာကျွန်တော် meta analysis မှာဆိုလို့ရှိရင်တော့ vitamin E သုံးတဲ့အတွက်ကျွန်တော် liver fibrosis improvement ဖြစ်တယ်ခုနဆရာမြောက်ရှမ်းပြောတဲ့ NASH activity score တွေဒါကျွန်တော်တို့က improve ဖြစ်တာကိုကျွန်တော်တို့တွေ့ရတယ်ပေါ့ဒါကြောင့်မို့လို့ vitamin E ရဲ့အသုံးပြုမှုနောက်ပိုင်းမှာဆိုလို့ရှိရင် guideline တွေကပြန်ပြီးတော့ကျွန်တော် recommend လုပ်တာကိုတွေ့ရပါတယ်အဲ့တော့ဒါပြင် vitamin E သုံးတဲ့အတွက်ပေါ့နော်ကျွန်တော်တို့ဒီ transplant free survival ကကောင်းတယ် hepatic decomposition rate ကတိတိတတ်တာကျွန်တော်နေတာကိုတွေ့ရတယ်နောက်တစ်ခါကျွန်တော် pioglitazone ပေါ့နော် pioglitazone မှာဆိုလို့ရှိရင်လေဒါကျွန်တော်တို့ဒီ NASH activity score ဒါတိတိတတ်တာကောင်းတော့ဆိုတော့ကျွန်တော်တွေ့ရတယ် resolution NASH resolution လဲကျွန်တော်တို့ဒါ compare to placebo ပေါ့နော်အဲ့တော့ဒါကောင်းတော့တွေ့ရတယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ pioglitazone ကကျွန်တော် NAFLD NASH မှာကျွန်တော်တို့သုံးပါတယ်နောက် meta analysis တွေကလည်းဒါ pioglitazone ကို favor ဖြစ်တယ်ပေါ့နော် even biopsy prevent NASH ပေါ့နောက်က statin ပေါ့နော် statin မှာဆိုလို့ရှိရင်ဒါကျွန်တော်တို့အဓိကအသုံးပြုတဲ့ dyslipidemia management မှာဒါကျွန်တော် statin ကအရေးပါတယ်နော် statin သုံးခြင်းအပြင်ကျွန်တော်တို့ဒါ LDL cholesterol liver function ဒါကျွန်တော် improve ဖြစ်နိုင်တယ်ပြီးတော့ကျွန်တော် liver case တွေမှာ statin တွေကကျွန်တော်တို့ဒီ liver toxicity ရတယ် liver injury ရတယ်ဆိုပြီးတော့ကျွန်တော်တို့ notorious ဖြစ်တယ်ပေါ့နော်ဒါပေမဲ့အဓိကကတော့ကျွန်တော်နောက်ပိုင်း meta analysis တွေနောက် study ကတော့အဓိကတော့ဒီ statin သုံးနေတဲ့လူမှာ liver injury ရတယ်ဆိုတာကတော့ဒီကျွန်တော်တို့ unidentified ပေါ့နော် fatty liver ကိုကျွန်တော် identify တေချာမလုပ်နိုင်လို့တက်တဲ့ liver injury လို့များဖြစ်နေယူဆတာကိုကျွန်တော်တို့တွေ့ရအောင်နောက်တစ်ခါ statin ကကျွန်တော်တို့ဒီ hepatic portal pressure ကိုကျွန်တော်တို့ကြားနိုင်တယ်နောက် HCC risk ကိုကျွန်တော်တို့နေတာကိုလည်းဒီ meta analysis တွေမှာ statin ရဲ့ကျွန်တော်ကောင်းတဲ့ချက်တွေကိုကျွန်တော်တို့တွေ့ရပါတယ်နောက်တစ်ခါ UDC ပေါ့နော် UDC နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီဆရာကြီးတို့ကဒါ UDC arsenic ဆိုပြီးတော့ UDC ရဲ့ liver disease မှာအသုံးဝင်ပုံတွေကိုကျွန်တော်တို့အကြီးကျယ်ပြောထားပြီးသားဖြစ်ပါတယ်။ကျွန်တော်တို့ပြန်ပြောရမယ်ဆိုရင် UDC သုံးတဲ့အတွက်ဒါကျွန်တော် conflict ဒီ data တွေက conflict ဖြစ်တယ်ဆိုပေမဲ့လည်းဒီကကောင်းတဲ့ကျွန်တော်တို့ဒီ attractive ကျွန်တော် pathophysiological mechanism တွေရှိပါတယ် UDC ကြောင့်ကျွန်တော်တို့ anti apoptotic action ကိုကျွန်တော်တို့ကြားကောင်းတယ် anti inflammatory action တွေရှိတယ် immunomodulation action တွေရှိတယ်နောက်ကျွန်တော် mitochondrial integrity တွေကျွန်တော်တို့ကောင်းတယ်ပေါ့နော်ဒါကြောင့်မို့လို့ UDC သုံးတဲ့လူတွေမှာဆိုလို့ရှိရင် UDC ကြောင့်မို့လို့ကျွန်တော် TNF alpha level တွေကျနိုင်တယ် oxidative stress ပေါ့နော် inflammation ကိုကျွန်တော်တက်တာနိုင်တယ် insulin resistance ကိုကျွန်တော်တက်တာလဲဆိုတော့ဒီကျွန်တော်တို့ဒီ science data တွေရှိပါတယ်အဲ့တော့ဒါတွေပြင်ကျွန်တော်တို့နောက်ထပ်ပေါ့နော်အခုလက်ရှိနေတဲ့ ongoing development တွေအများကြီးရှိပါတယ်ကျွန်တော် FXR agonists တို့ PPAR agonists တို့နောက် thyroid hormone receptor agonist တွေပေါ့နော်အဲဒီကျွန်တော်တို့ရှိပါတယ်လက်ရှိအခြေအနေမှာဆိုလို့ရှိရင်တော့ဒါကျွန်တော်တို့ pipeline ပေါ့နော်ထပ်လာမဲ့ဒီကျွန်တော် management guideline တွေဟာနောက်ပိုင်းတွေမှာကျွန်တော်ပြောင်းလဲသွားဖို့ရှိပါတယ်ဒီမှာဆိုရင်ကျွန်တော်တို့synuclein biop ဆိုလို့ရှိရင်ဒါကျွန်တော်တို့ဒါ fibrosis regression မှာကျွန်တော်ကောင်းနေဆိုတာကျွန်တော်တွေ့ရတယ်နောက် obeticholic acid တို့ပါလို့ကျွန်တော်ခုနကကြားလို့ရှိရင်ပြန်ပြောမှာဖြစ်ပါတယ် obeticholic acid ပေါ့နော် OCA ဆိုလို့ရှိရင်ဒါကျွန်တော် FXR receptor agonists ပေါ့ regeneric study မှာဆိုလို့ရှိရင်ဒါခုနကပြောတဲ့ NASH resolution ကိုကျွန်တော်ဒီ fibrosis regression of fibrosis improvement တွေကျွန်တော်တို့ကောင်းနေဆိုတာတွေ့ရတယ်အဓိကတော့ကျွန်တော် FXR agonist ဖြစ်တဲ့အတွက်ကျွန်တော်တို့ hepatic triglyceride synthesis ကိုကျွန်တော်တို့နေနိုင်တယ်နောက်တော့ကျွန်တော်ဒီ 7A1 ကိုကျွန်တော် inhibit လုပ်တဲ့အတွက်ဒါသူ့ရဲ့မကောင်းတဲ့ drawback တစ်ခုကတော့ဒါ cholesterol ဒါ
blood level မှာများတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်နောက်တစ်ခုက inflammation ကိုကျွန်တော်တို့ဒါသက်သာစေတဲ့အတွက် fibrosis inflammation ကိုသက်သာတယ်နောက်တစ်ခု hepatic stellate cell activation ကိုကျွန်တော်နည်းစေတဲ့အတွက်liver fibrosis မှာ improvement ဖြစ်တယ်ဆိုတဲ့ဒီ data တွေကျွန်တော်တို့နောက်ပိုင်းတွေမှာရှိပါတယ်ဒါတော့ဒီ obesity အစစ်ကြောင့်ကျွန်တော် cholesterol တက်တာကျွန်တော် statin နဲ့ easily manage လုပ်လို့လွယ်ပါတယ်ဆိုတော့ကျွန်တော် original study တွေရှိပါတယ်ဒါကတော့ကျွန်တော် busy ဖြစ်လို့ကျွန်တော်မပြောတော့ဘူးပေါ့နော်နောက်တစ်ခါကျွန်တော် GLP-1 agonist ပေါ့နော်နောက်ပိုင်းမှာဆိုရင်ဒါကျွန်တော်သုံးလာတဲ့အတွက်ဟိုဆရာကြီးကျော်ဆိုတဲ့လည်းကျွန်တော် pathophysiology မှာကျွန်တော်ပြောထားပြီးသားဖြစ်ပါတယ်တော့ GLP-1 agonist ကိုသုံးတဲ့အတွက်ကောင်းတဲ့ချက်ကတော့ကျွန်တော်တို့ဒီ food intake ပေါ့နော် satiety ကိုကျွန်တော်တို့ကြားတယ်တော့ weight loss မှာကျွန်တော်သုံးတယ်နောက်ပိုင်းမှာဆိုလို့ရှိရင်ဒါ obesity အတွက် FDA approve မှာကျွန်တော်တို့ဒါ GLP-1 agonist တွေပါပါတယ်ပေါ့နော် semaglutide တို့ကျွန်တော် liraglutide တို့ကကျွန်တော် FDA မှာ obesity အတွက် approve ဖြစ်ပြီးကျွန်တော်တို့ဒီ fatty liver မှာလည်းကျွန်တော်တို့ approve တစ်ချိန်မှာကျွန်တော်တို့ပေးတော့မယ်ပေါ့နော်နောက်တစ်ခါကျွန်တော်ဒီ pancreas မှာဆိုလို့ရှိရင်လည်းဒါကျွန်တော်တို့ insulin secretion တွေပါတယ်ကောင်းတယ်နောက်တစ်ခါကျွန်တော်တို့ဒီ lipid liver lipid synthesis ကိုနည်းစေတဲ့အတွက်ကျွန်တော်တို့ကဒီ cardiovascular risk ကလည်းဒီ semaglutide ပေးတဲ့အုပ်စုတွေမှာဆိုလို့ရှိရင် CVD risk နည်းတယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်ဒါတော့ကျွန်တော်တို့ဒီ liraglutide ပေးတဲ့အုပ်စုမှာပေါ့နော်ဒီဆိုလို့ရှိရင်ကျွန်တော် NASH resolution ကဒါ compared to placebo ပေါ့နော်ဒါကောင်းတယ်ဆိုတာကျွန်တော်တို့တွေ့ရတယ် weight reduction မှာလည်းဒါ placebo နဲ့ဆိုလို့ရှိရင်ဒါအများကြီးကောင်းတယ်နောက်တစ်ခါကျွန်တော်တို့ semaglutide ပါနော်ဒါကျွန်တော်တို့24 week ပေးတဲ့အခါမှာ different doses မှာကျွန်တော်24 week ပေးတဲ့အတွက်ဒီမှာဆိုရင် ကျွန်တော် more than 50% อ่ะကျွန်တော်ဒါ NASH resolution with no fibrosis worsening ဆိုတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်နောက်ကကျွန်တော် SGLT2 inhibitor တွေပေါ့နော်ကျွန်တော် glyphosate တွေမှာဆိုလို့ရှိရင်တော့ဒါကျွန်တော်တို့ဒီ meta analysis တွေမှာဆိုလို့ရှိရင်ကျွန်တော် decrease liver fat and liver enzyme တွေကိုကျွန်တော်နည်းတာကိုတွေ့ရတယ်နောက်ကကျွန်တော် steatosis improvement ကိုကျွန်တော်ကောင်းတာတွေ့ရတယ်ပေါ့နော်ဒါပေမဲ့ဟိုကျွန်တော်အားနေတဲ့ချက်ကတော့ liver fibrosis မှာ improvement ဖြစ်တာတော့ evidence တော့မရှိပါဘူးဆိုလို့ရှိရင်လည်းဒါခုနကကျွန်တော်ပြောသွားလို့ပဲပေါ့နော် empagliflozin မှာဆိုလို့ရှိရင်ကျွန်တော် compare to placebo and control ပေါ့နော် baseline 20 week မှာဆိုလို့ရှိရင်ဒါ liver fat ဒီ MRI နဲ့သုံးတဲ့အခါမှာ liver fat deposition ကတိတိကျကျနည်းတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နောက်ကကျွန်တော်တို့significant ပေါ့နော် CCR2 CCR5 inhibitor ပေါ့ဒီကောင်ဒါ inhibit လုပ်တဲ့အတွက်ကျွန်တော် hepatic stellate cell activation ကနေတဲ့အတွက် hepatic stellate cell ကကျွန်တော်အလုံးသိပြီးသားပေါ့နော် liver fibrosis မှာအဓိက main ကျွန်တော်တို့ဒီ inflammatory mediator ဒါကြောင့်မို့လို့ကျွန်တော်တို့ဒီCCR2 CCR5 ပေးတဲ့အတွက် fibrosis reversal or fibrosis regression ကိုကျွန်တော်တို့ကောင်းတယ်ဆိုတာတွေ့ရပါတယ်နောက်ကတော့ကျွန်တော် PPAR alpha PPAR agonist တွေပေါ့နော်ဒါတွေသူ့ရဲ့ mechanism တိုင်းပေါ့နော်ကျွန်တော် fatty acid oxidation ကျွန်တော်တို့နည်းစေတယ်နောက် TG lowering တွေပေါ့နော် HDL ဒီ test တွေပေါ့နော် liver မှာဆိုလို့ရှိရင်ဒါသူ့ရဲ့ကောင်းတဲ့အချက်တွေဒါ study ကတော့ကျွန်တော်တော့အချိန်ကြောင့်မလို့ show မှာဆိုလို့ကျွန်တော်တည်ပြီးတော့မပေးတော့ဘူးပေါ့နော်နောက်တစ်ခါကျွန်တော်ဒီ thyroid hormone receptor တွေဒါတွေလည်းအသစ်တွေရှိပါတယ်ဒီကောင်တွေပေးတဲ့အတွက်ကျွန်တော်ကောင်းတဲ့ချက်တွေကတော့ကျွန်တော် lipid carbohydrate mineral ဒီ metabolism တွေမှာကျွန်တော်တို့ပါတယ်ဒါ data တွေကလည်းနောက်ပိုင်းကောင်းတယ်ဆိုတဲ့ဟာတွေကိုကျွန်တော် original data တွေကျွန်တော်ရှိပါဒီမှာဆိုအောက်မှာကျွန်တော် reference တွေထည့်ပေးထားပါတယ်နောက်တစ်ခါကျွန်တော် pan PBA receptor ပေါ့နော် pan အကုန်လုံးပေါ့ alpha beta နောက် gamma theta ပေါ့ဒါတွေအကုန်လုံးကိုကျွန်တော်သုံးတဲ့ series တွေရှိပါတယ် lenifiprinol ဆိုပေါ့နော်ဒါလည်းသူရဲ့ original study တွေကျွန်တော် phase 1 phase 2ဒါ publish လုပ်ပြီးသားဖြစ်ပါတယ်ဒါအားလုံးကျွန်တော်ပြန်ပြီးကြည့်မယ်ဆိုလို့ရှိရင်ပေါ့နော် resolution of NASH ပေါ့နော် without ကျွန်တော် worsening fibrosis မှာဆိုလို့ရှိရင်ကောင်းတယ်လေပေါ့နော်အဲ့မှာခေါ်တော့ကျွန်တော်တို့ဒါခုန pan PBA receptor တွေပေါ့နော် lenifiprinol FXR receptor agonist obeticholic acid နောက် pioglitazone ဒါအနိ thyroid hormone receptor ပေါ့နော် remicitron semaglutide ဒါလေးအကုန်လုံးကကျွန်တော်တို့ compare to placebo ပေါ့နော် NASH resolution ကတိတိကျကျကောင်းတယ်ဆိုတဲ့ data တွေကျွန်တော်တို့ရှိပါတယ်နောက်တစ်ခါကျွန်တော်တို့ cirrhosis ဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်ဗာဆက်လုပ်ရမလဲပေါ့နော်အဓိကတော့ကျွန်တော်တို့ကြောက်တဲ့ HCC ဒါ risk ရှိနိုင်တယ်ရှိရတဲ့ကျွန်တော်အဓိကတော့ tumor surveillance လုပ်ဖို့လိုတယ်ပေါ့နော်အဲ့တော့ဗာနဲ့လုပ်မလဲဒါအားလုံးကျွန်တော်သိပြီးသားအတိုင်းပဲ FFA တို့ ultrasound ပေါ့နော်ဒါတော့ blog တစ်ချိန်လုံးမယ်ဘာလုပ်မယ်ဆိုတော့ဒါ different society different guideline တွေရှိပါတယ်ဒါပေမဲ့သူကတော့နိုင်ငံတစ်ခုနဲ့ကျမရေးဆောင်ရှောက်မှုမတူဘူး epidemiology မတူတဲ့အတွက်ဒါကျွန်တော်တို့အရင်တော့လက်ရှိ cirrhosis guideline ကိုပဲကျွန်တော်တို့ကိုးကားပြီးတော့ပြောပြရဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ဒီ2020ပေါ့နော်ပြီးခဲ့တဲ့ဒီနှစ်ပိုင်းအတွင်းမှာဆိုလို့ရှိရင်ကျွန်တော် AGA ကနေပြီးတော့
fatty liver အတွက်ဆိုပြီးတည်တယ်ပေါ့နော် tumor surveillance ဘယ်လိုလုပ်ကြမလဲဒါတိတ်တော့အကွာကြီးတော့မရှိပါဘူးအဓိကတော့ကျွန်တော်ဒီ cirrhosis or advanced fibrosis ရှိရဆိုလို့ရှိရင်ဒါ tumor surveillance လုပ်တင်တယ်ပေါ့နော်အဲ့တော့ non fibrosis or non cirrhotic တွေမှာဆိုလို့ရှိရင်တော့ဒါ data တွေကတော့ extra မဖြစ်သေးတယ်သူတို့တော့ဟို tumor surveillance လုပ်เสียမလို့ဆိုပြီးတော့ဒါပြောတာတွေတော့ရှိပါတယ်ဒါပေမဲ့နောက်ပိုင်းဒီမှာတချို့လဲ non ကျွန်တော် fibro non cirrhotic NASH တွေကလည်းတချို့ဟိုကျွန်တော်တို့ဒီတချို့ group တချို့ study တွေမှာဆိုလို့ရှိရင်လည်း ACC ပြောင်းနိုင်တယ်ဆိုပြီးတော့လည်း report တွေရှိပါတယ်ဒါကြောင့်မလို့ဒါတော့ကျွန်တော် randomized trial တွေလာပြီးတော့ဆိုလို့ရှိရင်တော့ခက်ခဲလေးနေရာပြောင်းခြင်းလည်းပြောင်းနိုင်တယ်ပေါ့နော်ဒီကတော့အားလုံးကိုခြုံပြီးကျွန်တော်ပြန်ပြောမယ်ဆိုလို့ရှိရင်တော့ဒီ fatty liver မှာဆိုရင်ခုနကကျွန်တော်ဆရာကိုကျော်အောင်ပြောသွားတဲ့ weight loss lifestyle modification ပေါ့နော်ဒါတကယ်လိုရဆိုရင်ဒါ diabetic management obesity management ဒါတွေပါမယ်ဒီလိုဒီ lifestyle နဲ့ကျွန်တော်တို့ဒီ medication တွေမှာ fail ဖြစ်တယ်ဆိုရင်ဒါ low and periodic surgery တွေလုပ်မယ်ဒါ diabetic management တွေပါမယ် statin တို့ metformin တို့ဒါတွေကကျွန်တော်တို့HCC မှာကျွန်တော်တို့ဒါ modify လုပ်နိုင်တဲ့ treatment တွေပေါ့နော်နောက်တော့ targeted NASH therapy ပေါ့ဒါတွေရှိပါတယ်အဲ့တော့ကျွန်တော်တို့ခုန epidemiology တို့ pathogenesis တို့အကြီးကျယ်ပြောထားပေးမယ်လေပေါ့နော်ကျွန်တော်တို့နိုင်ငံတွေမဟုတ်ဘူးတခြားကျွန်တော် total နိုင်ငံတွေမှာလည်းကျွန်တော်တို့ဒါglobal pandemic လို့ပြောပေးမယ်လေကျွန်တော်တို့သက်ဆိုင်ရာနိုင်ငံ or national or subnational strategy က fatty liver မှာကျွန်တော်တို့မရှိသေးဘူးပေါ့နော်1 year နောက်တစ်ခုတော့ကျွန်တော်တို့ဒါ NAFLD မှာလည်းကျွန်တော် national strategy တွေမှာလည်း NAFLD diabetic ပေါ့နော်ဒါတွေက diabetic ကတော့ကျွန်တော်ဆယ်ဦးတင်ဆွေးလဲ data တွေကျွန်တော် national level မှာကျွန်တော် publish လုပ်ထားတာရှိတယ်တော့ fatty liver လည်းကျွန်တော်နောက်ပိုင်းမှာကျွန်တော်အားလုံးလုပ်ရမယ်ဟိုဒါ pandemic ယောဂတစ်ခုဖြစ်ပါအဲ့တော့ကျွန်တော်နိုင်ငံပေါင်းအားလုံးပေါင်းကျွန်တော်နိုင်ငံပေါင်း102ခုမှာ32နိုင်ငံပဲဒါ national NAFLD clinical guidelines ဆိုတာပဲရှိတယ်ဒါ comprehensive ကျွန်တော် public NAFLD response ကတော့ဒါလက်ရှိတော်တော်များများမှာမရှိသေးဘူးပေါ့နော်ဟိုဒီဟာနဲ့ဒီ presentation နဲ့ကျွန်တော်ရဲ့ presentation ကိုညှိကုန်ချုပ်ပြတယ်အားလုံးကိုကျေးဇူးတင်ပါတယ်ခုလိုဟောပြောဆွေးနွေးပြီးတဲ့ဆရာဒေါက်တာအောင်လိုင်ဘွားအားကျေးဇူးအထူးတင်ရှိပါတယ်ရှင် စီစဉ်ကို Fatty Liver in Diabetes ခေါင်းစဉ်ဖြင့်ဟောပြောဆွေးနွေးပေးပါရန်ဆရာကြီး Professor ဦးတင့်ဆွေလက် President of Myanmar Diabetes Association အားလေးစားစွာပန်ကြားအပ်ပါတယ်ရှင်Good afternoon. First of all, I would like to thank Professor Kamawin for inviting me to give an opportunity to discuss on the fatty liver and diabetes here in the comprehensive symposium on NAFLD, fatty liver, non-alcoholic steatohepatitis. So actually, I'm very busy these days because November 14 very soon will be the What Diabetes Day. So I'm very busy with the preparation for the What Diabetes Day. So panel discussion about not video yet, and moreover, I'm also involved in the one symposium organized by
Savi trimetazidineဆိုတာဒီနေ့အမှရှိပါတယ်အဲ့ကနေပြီးတော့ကျွန်တော်ဒီကိုမမီမာဆိုလို့ပေါ့ Professor ကိုပြောပြီးတယ်ကျွန်တော်ပြီးလာပါတယ်အဲ့တော့ anyway ဆရာတို့ while waiting for what I would like to thank Professor Uchosoto for your and the whole society for very active, very impressive work of the GI Liver Foundation. I'm very active. Humbly, I would like to make some suggestion. For example, but this is the liver from GI liver. Actually, your activity are going to compete with other foundation, other countries. Your vision should be wider. There should be a wider vision with a dedicated mission and dedicated objective. And that's to eliminate the hepatitis B allow the science scope, it should be wider. So wider vision, for example, to lessen to contribute to the Myanmar health by reducing the liver health program. The what I'm using vision mission, so to reduce the liver health, to promote the liver health in Myanmar. Or I have objective in the one that's BU chame, CU chame, never delay aguara. This is the public health program. And I'm usually so Punya Gondam, but I don't know. Why I'm waiting, I'm buying time. This is my say you come win the boys or pay me out of to go anyway. Well, Melia will let in GB of Willa. Melia connection guideline is over the channel so that going well. Tinijama, I saw no Melia or there. I saw no Yakan the other Chini Pian. Because I'm going to talk the same topic as my predecessors. There will be inevitably some overlapping, not I will try to cut it down. I will try to focus myself on the diabetes and the liver, diabetes and the fatty liver. And the title I've given to my talk is that fatty liver, well, actually it should be there. Fatty liver, nephropathy, and diabetes mellitus. It's a time to call for action because we have been inactive. We've been ignoring the problem for at least 2 decades, quite a number of years already. So this is a high time for us to call for action. So as a diabetologist, when we come across with the diabetes patients, our goal of management of diabetes is to prevent complication of diabetes mellitus, namely microvascular and the macrovascular complication, as well as to improve and to optimize the quality of life of the diabetes patient. This is our overall goal. And in carrying out activities to bring about the goals, we adopt the general approach of patient-centered approach. 20 years ago, National Institute of Health and general 21st century quality of care improve so in chasm frozen the chasm so that they have suggested to the whole that patient-centered approach should be for 21st century. And our base look diabetes care general professional society patient-centered approach general. Having said that, there are at least 7 components in the patient-centered approach in the diabetes mellitus. And first and foremost, we need to assess the patient key patient characteristic. And I underline what the key patient characteristic includes comorbidities. Comorbidities, diabetes patient,
comorbidities, so right from the very beginning, we need to assess it. And then other component, I won't go into detail. So comorbidities, where at least 10 comorbidities are identified for the diabetes, namely cancer, in terms of liver, pancreas, endometrium, CA colon, rectum, breast, and bladder. No, they all are associated very closely with the prevalence of diabetes and the hyperglycemia and obesity as well. And secondly, we should also screen for the cognitive impairment, dementia. This is a very psychosocial aspect of general, and not be general non-alcoholic fatty liver disease. There are general, general comorbidities screen low. Of course, other conditions like hepatitis C infection, pancreatitis, fractures, sensory impairment, hearing impairment. Not diabetes in Nali Resra, Genopioni Rajavi, Aguma Dura Taylor, no? Genoshima, Nanli Dora, not diabetes and hearing impairment. Now, low hypogonadism in terms of low testosterone causing uterine dysfunction and obstructive sleep apnea and periodontal disease. So at least these conditions are screened. They are advised to screen for screen in the patient with diabetes mellitus. And hepatitis steatosis not caused by the alcohol. But here, previous speakers already dealt with the definition, so on and so forth. And one of the slide, slide madam too about it. Type 2 diabetes jamu never depend put today. Never the jamu type 2 diabetes put so nine. No, they are jealous of it. That is a pony jobby. So that normal levani now sympathy to steatosis today, anemia, inflammation, NASH, NASH anemia, high risk NASH today, now we are cirrhotic today, ACD today. That is here, different cartoon with the same theme. No, pathophysiology. As for the physiology, never the end in diabetes mellitus at all. The care of increased intake of food, general salute plus general insulin resistant jump insulin resistance is the main culprit. That may a good insulin resistant jump insulin deficient also insulin deficiency because on the long run and also the beta cell dysfunction insulin production it cannot overcome the resistance. Insulin resistance overcome in order to it also contribute to the development of NAFLD and NASH by so the main culprit is the insulin resistant. It is contributed by insulin deficiency. General genetics. Genetic plays a very important role in type 2. I'm talking about the type 2 diabetes mellitus. This is the polygenic. Polygenic today to our nasal to our concordant rate so type 2 nasal 75% of concordant rate in uniovular twins. Any gene para nyale obesogenic to the environment interaction, gene environment interaction gene they cannot manifest as diabetes mellitus. No? On the other hand, those people without having gene, if they survive, if they live in the environment of the obesogenic, no, and sedentary lifestyle, obesogenic environment, their gene structure can be changed due to by the mechanisms of the epigenetic methylation process. Gene environment interaction is the real cause, real cause for the development of insulin resistance, beta cell deficiency, and eventually type 2 diabetes mellitus. Insulin resistant lymphedema, liver now so type 2 general atherosclerosis and cardiovascular disease. The point I want to emphasize here is that it is high time for us to pay adequate or appropriate attention to the NAFLD. Why? What are the reasons? As of today, now it is now apparent that the prevalence of NAFLD in diabetes is quite high. Different epidemiological studies have mentioned different. According to the latest
enhanced study from America. America biology type pre-diabetes ဆိုတဲ့ဥစ္စာသူတို့ရှိမှာ35% လောက်ရှိပြီးတော့အဲ့ကနေပြီးတော့ diabetes ဖြစ်သွားတဲ့15% လောက်18% လောက်ရှိတယ်သူတို့နိုင်ငံမှာအဲ့ဒီ diabetes တွေရဲ့40 to 70% ဟာ liver disease နဲ့ fatty liver disease ရှိတယ်အဲ့ဒါကြောင့် most of the epidemiology တွေ most of the studies တွေမှာတော့ association of liver disease in diabetes က 70% ရှိတယ်လို့ကျွန်တော်လက်ခံတယ်အဲ့တော့ဗမာပြည်မှာ what တော့ now ဆရာတို့ပြသွားတဲ့အထက်မှာ now frequently coded risk factor metabolic syndrome diabetes mellitus study ပြောတော့ what is the prevalence of diabetes in this country quite high no quite high so according to our national study so prevalence of diabetes mellitus 10.5% ရှိတယ် and when we calculate back when it's translated into the real world so it will responsible for 2.5 million of peopleဆိုတော့ကျွန်တော်တို့ဒီမှာအနည်းဆုံး 1.5 တန်းသောသူတို့ဒီစီကျူသူကျူဖြစ်နေကြလေတည်းပေါ့အဲ့မှာကျွန်တော်တို့ pre-diabetes is also the risk factor for diabetes အဲ့ဒါကဘယ်လောက်ရှိလဲဆိုရင် 19.5% ရှိတယ်ဆိုလိုတာဒီကျွန်တော်တို့ရှိမှာအနည်းဆုံး5 တန်းသောသူတို့ဒီကျွန်တော်တို့ pre-diabetes အခြေအနေမှာရှိနေတယ် what about metabolic syndrome ရဲ့ national ကျွန်တော် national ရဲ့ကျွန်တော် survey တွေကတွေ့တာတော့ဘယ်လောက်ရှိလဲဆို 24.5% ထားပါတော့เนาะ 25% လောက်ဒီကျွန်တော်တို့က metabolic syndrome ရှိနေတယ်အဲ့ဒါပြန်ပြီးတော့ဗမာပြည်ရဲ့ population နဲ့ပြန်ပြီးတော့တွေ့ ratio ချလိုက်မယ်ဆိုအနည်းဆုံး9 တန်းသောလူတို့ဒီ metabolic syndrome ရှိနေတယ်အဲ့တော့ဆိုတော့9 တန်းသောလူတွေထဲကအနည်းဆုံး 70% ကဘယ်လောက်ရှိမလဲဆိုကျွန်တော်တွေ့ကြည့်နေအလုံး4.9 တန်းလောက်ကကျွန်တော်တို့never D ရှိနိုင်တဲ့အခြေအနေမှာရှိတယ် so quite a big number this is not only the problem of hepatologists not only the problem of endocrinologists actually this is the problem of public health so we should take some initiative from the higher up အဲ့ဒီစာပြီး national policy ချပြီးလုံးဝတာရမှာကျွန်တော်လုပ်နေတာကကျွန်တော်တို့ဆရာတို့က endocrine တတ်ဆရာတို့လုပ်နေတာ liver တတ်ကျွန်တော်တို့ဒီတတ်မြလုပ်နေတော့ညာလေ to be effective or to cover the whole country so we need a policy from the highest level of country no high level of the administration Latin and very sadly currently only a few patients with NAFLD and NASH they are ever diagnosed and they are ever treated no because among the primary care physician NAFLD may not be of great concern but there are services that they are more about no dialogy le matui ba bu no NAFLD ရဖြစ်တဲ့ service မပေါ်ဘူးအဲ့ဒါဆိုရင်တိတ်ပေါ်မဟုတ်ပါဘူးလို့သူတို့ထင်ကြတယ် and there's a false sense of comfort to the unaware physician thereby they are squandering an opportunity for early intervention အရေးကြီးလို့မထင်တော့ screen မလုပ်ဘူးဘလို့တဲ့ခါကျတော့ကုဖို့မလုပ်ဘူးအဲ့ခါကျတော့ကုသဖို့အခွင့်အရေးတွေကျွန်တော်လွတ်နေတယ် and the negative consequences of NAFLD and NASH it is go beyond the liver no it is go beyond the liver အခြေအဆိုင်လည်းပြောသွားပြီအထူးဖြင့်ဆိုလို့ရှိရင် metabolic alteration ဖြစ်တဲ့ကြောင့်မလို့ high level of insulinemia ဖြစ်တယ် hyperglycemia ဖြစ်တယ်အဲ့ဖြစ်တဲ့ချိန်မှာအဲ့ hyperglycemia နဲ့ hyperinsulinemia is very difficult to treat it is a challenge for us as an endocrinologist ပေါ့ you diabetes ဆိုင်အဲ့ hyperinsulinemia နဲ့ပြောတဲ့ hyperglycemia ဒီit is one of the challenge for us and on the other hand it also carries a worse cardiovascular အရှိမ atherosclerotic ဖြစ်တဲ့အတွက်ကြောင့်မလို့cardiovascular disease တွေလည်းပိုပြီးတော့ဖြစ်စေတယ် thereby increase morbidity and mortality in the whole community it is clear that the coexistence of the NAFLD and pre-diabetes and type 2 diabetes is extremely common is associated with severe consequences to the healthcare system general healthcare system not only hepatologists not only endocrinologists but also the whole psychiatrists general public health primary care physician all of the problem if we look at the prevalence whatever the way we use to screen for diabetes or screen for NAFLD whether this is ELD or whether this is the ultrasound or whether we use a ultrasound computer CT scan ပဲဖြစ်ဖြစ်ကျွန်တော်တို့ control ကျွန်တော်တို့ CEP ပေါ့ fibroscan နဲ့ CEP လောက်တာပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော် proton နော် proton
magnetic resonance spectroscopy never look the as when compared to the general population, always prevalence of NAFLD in diabetes is twice, at least twice that of the population. So that type 2 diabetes, the NAFLD below near diagnosis below Miago Miane, no, Yao Miane, the Bonipia. Be meta nebe lulubo, no, diagnosis are the criteria general durable. What about the diagnosis in diabetes? Diabetes are when we come across the patient with pre-diabetes or type 2 diabetes, so here, it is now recommended, no? Recommendation 14.4 ADA babioles raw online boy site man piatore general ALD tet so yin or ultrasound abnormality screen lo am. For general population, general detail screen low and the diabetes population in Masswing, no screen low. Screen low assessment of fibrosis low. Edama, we high risk, intermediate risk, low risk. High risk solution, lifestyle plus 5 glitazone. This is recommended ETA and 5 glitazone treatment. Lifestyle loop, no liver biopsy, intermediate liver biopsy locane, become a definite national lifestyle glitazone treatment. Liver biopsy, absent of national, periodic evaluation subject. Life science of your so Jokuku on your very comprehensively discussed about no general management or NAFLD in diabetes are at least 5 pillars for lifestyle intervention, pharmacological treatment of liver disease, treatment of hyperglycemia, treatment of dyslipidemia, and control of cardiovascular disease. And as the 5 components general. Lifestyle nepatelo pure lucy, Sarapjota, Miapioda, generation one study, Patu Lesero, a good Jorokesania, but it's a reverse of diabetes. Diabetes to Piangura, diabetes to Piangura, reverse 2019 general UK Mataviro, Symposium got it, workshop got it. Reverse is a direct trial, community looked at GPC looked at direct trial, body weight go, caloric intake go. First 2 months or less than 800 kilocalorie per day. No carbohydrate. Joe, San, Alu farm chew, a UFT, Nasi, Jude, Pellet after body weight car, cherub 10% mago, the raw, Lotti Chalice, 15% on each other. Chadore Kajaro, but has not to a finding a balesero. It is not the reverse of the liver reverse of the fatty pancreas. So, general fatty liver, the main pathogenesis are fat and deposit not only on the liver but also on the pancreas, causing the beta cell dysfunction, leading to the insulin deficiency. No, and deposition of the fat in the liver cause insulin resistance, whereas deposition of pancreas lead to the beta cell dysfunction. And pancreatic cells here, fatty pancreas count. Followed by the fatty liver. Now, soon now within 3 months, 12 weeks, diabetes is longer reverse. And longer revision is in the 40 to 60% of you reverse. So the lifetime in terms of caloric high low caloric diet combined with daily physical activity. Daily physical activities. General diabetes prevention resolution 150 minutes per day is better than 200 minutes per week. 200 minutes per week. Whether aerobic or whether this is the muscle stretching or whether this is the muscle resistant exercise. Lifetime, it is proven. Lifetime job solution. Long ago, they said that the sort of diabetes long diabetes are macabo who are long out being gone one. No error Nesha pharmacological treatments by glycosone be the mamma mea usor online what you're secondary drugs about drug payment. Lifetime intervention weight reduction 8 to 10% pure than if you can reduce more than 10% soon we don't count it. Error Nema mea uso water measure
pharmacological management ပေါ့ဒီမှာ Zenicare တို့ကျွန်တော်တို့တော်တော်လောက်ကြတဲ့ကျွန်တော် Zytrin အာလိုဟာမျိုးပေါ့ဒါမျိုးကျွန်တော်တို့သုံးရမယ့်သဘောရှိတယ်။အော်ဒါမှမဟုတ် metabolic surgery ကိုကျွန်တော်လုပ်ရမယ့်သဘောရှိတယ်။ At the same time while treating the NASH နောက်ထပ်ကျန်တဲ့ CV risk factor တွေနဲ့ glucose ကို control လုပ်ဖို့လိုမယ် blood pressure control လုပ်မယ် lipid therapy ကိုပေးဖို့လိုမယ် lifestyle ကတော့ဒါပြောပြပါပြီ။အဲ့တော့ lifestyle နဲ့ control လုပ်လို့weight ကမကျဘူးဆိုတော့ metabolic surgery လုပ်လို့ရှိရင်ကျွန်တော် bariatric surgery ပေါ့ DSS ဆိုတော့ diabetes summit တန်နေပြီးတော့ strategy summit တန်နေပြီးတော့ recommend လုပ်ထားတာတော့ BMI more than 40 or the amount of BMI more than 35 plus risk factor ရှိလို့ရှိရင် surgery လုပ်လို့ရတယ်ပေါ့။ဘာမှကျွန်တော်တို့လုပ်တာလား၄ယောက်ရှိပါတယ်။ဝါရာနေပိန်သွားလိုက်တာများပြဿနာဘာဖြစ်လဲဆိုတော့ဗကြီးအဖက်လက်နေဖြစ်ပြီးတော့ဒီအရေးပြားကြီးအဖက်လက်ကြီးကိုကြံကြတာ diabetes ကဘာမှစိတ်တောက်ဆရာမလိုတော့ဘူး hypertension ဘာဆေးမှတောက်ဆရာမလိုတော့ဘူး and cardiovascular ဘာမှတောက်ဆရာမလိုတော့အကုန်လုံးပြန်ကုန်တယ်ကျွန်တော်တို့ချိန်မှာ၄ယောက်ရှိပါတယ်နော်ဆိုတော့ direct trial နဲ့ပတ်သက် reversal of ဆိုတယ်ကျွန်တော်တို့၄ယောက်ရှိပါတယ်အရန်ကို motivated လူငယ်လေးတွေပေါ့အဲ့ဒါလာပြီးတော့ join လုပ်လို့ကျွန်တော်တို့ပြောပြီးတဲ့အခါကျလုပ်တဲ့ချိန်မှာလုံးဝ reversal ဘာဆေးမှတောက်မတော့ပဲပျောက်သွားတဲ့လူ၄ယောက်ကျွန်တော်အတွေ့အကြုံရရှိတယ်ပေါ့နော်အဲ့တော့ metabolic surgery လုပ်လို့ရှိရင် it can be beneficial အဲ့မှာ4 procedure ရှိတယ်ဒါပေမဲ့သူတို့ recommend လုပ်တာတော့ root and bio သူတို့က recommend that this is highest rate ပေါ့ 60% လောက်ဒီကိုသူကဒီ NASH ကိုပြန်ကောင်းသွားနိုင်တယ်ဒီဘက်ကတော့ gastric ကို sleep လုပ်လိုက်တယ် pharmacological intervention တော့ရှေ့ဆရာတို့လည်းပြောတယ် bioglucose အဲ့မှာကျွန်တော်တို့က45 mg လို့ပြောတယ်ဒါပေမဲ့ကျွန်တော်တို့ diabetes မှာကျွန်တော်30 mg အထိပဲ recommend လုပ်တယ်ဒါပေမဲ့ဒီ NASH နဲ့ပတ်သက်လို့တော့NAFLD နဲ့ပတ်သက်တော့45 mg အထိကိုပေးလို့ရှိရင်ဆိုတာ steatosis နဲ့ inflammation မှာကျတယ်လို့ပြောတယ်အဲ့ဒါနဲ့မရဘူးဆိုတော့ liraglutide ပေါ့အခုနောက်ပိုင်းပြောတယ် semaglutide ပေါ့ semaglutide က oral လည်းရပါပြီဘာမှလည်းကျွန်တော်တို့သုံးနေတယ်သူရှိပါတယ်ထိုးသေးလည်းရပါတယ်တစ်ပတ်တစ်ခါပေါ့ oral glutide ကလည်း oral ကလည်း semaglutide ကတစ်လုံးထိုးလို့ဟိုပါပေါ့တစ်ပတ်ကိုတစ်လုံးတောက်ရုံပဲကျတယ်တကယ်ကိုကျတယ်နော် liraglutide ကိုကျတယ် liraglutide ကတော့ကျွန်တော်ကိုယ်တိုင်ကိုထိုးတာကျွန်တော်ဟိုတုန်းကဒီးတဲ့ပူပါတယ်အခုလည်းပိန်တာတော့မဟုတ်ပါဘူးဟိုတုန်းကတကယ်ကိုဘာဖြစ်လို့ကျွန်တော်ကိုယ်တိုင်ထိုးကြည့်တာထိုးကြည့်တော့စားကိုလုံးဝမစားကြည့်ဘူးမစားကြည့်မင်းနဲ့ကိုလုံးဝမစားဘူးဟိုမက်ဖော်မင်တောက်လိုက်စင်ဂရင်းပြတ်သွားတာဒီကောင်ဂရင်းပြတ်တာမို့စားဦးမစားဘူးသူကဒီမစားတော့မစားပြဘူးပေါ့ဒါပေမဲ့ habit ဖြစ်ပြီးတော့မစားတော့ညာလည်းစားနေရင်တော့ကျွန်တော်က TV ကြည့်တဲ့ချိန်မှာ TV ကဟိုကိုရီးယားကလာတဲ့ချိန်မှာကျွန်တော်တို့ဆိုတော့ဟိုဟာတွေစားနေတယ်ပေါ့ကျွန်တော်တို့အာလူကျော်တွေစားနေတယ်ပေါ့ကိုကာကိုတွေတောက်နေတယ်အဲ့ဒါဆိုရင်တော့မရဘူးစားတော့လုံးဝမစားဘူးအဲ့မစားလို့မစားဘူးဆိုရင်တော့အဲ့ဒါပိန်တယ်မစားတော့ညာလည်းစားနေရင်တော့ liraglutide မတားလို့ semaglutide ပဲထုံးလို့ဘာမှမရဘူး vitamin E ကတော့ကျွန်တော်သုံးပါတယ်ဒါပေမဲ့ကျွန်တော် effect မသိနောက် elafibranor နော် OBD cholic acid ဒါတွေကဆရာ online ဘွားရဲ့ slide တွေမှာပါသွားပြီအဲ့မှာပြောချင်တဲ့ point က resolution of NASH ကအများဆုံး pioglitazone နဲ့ပူကြတယ် NAFLD activity score မှာလည်း pioglitazone 30နဲ့45 mg အများဆုံးရတယ်နောက်တစ်ခုက steatosis တက်တာလည်း pioglitazone ရဲ့30 mg or 45 mg ရတယ် and the lobular inflammation မှာလည်းဆိုတာပြောတဲ့ pioglitazone နဲ့ pioglitazone 30တဲ့45 mg နေရတယ်အဲ့ဒီလိုပဲ ballooning ဆိုတာပြောတဲ့ cells သေတော့မယ်နော်အဲ့တော့ ballooning မှာလည်း pioglitazone ကနေပြီးအများဆုံးကောင်းတယ် fibrosis ဆိုလည်း pioglitazone ဆိုလည်းကောင်းတယ်အဲကြောင့်လို့ကျွန်တော်တို့ဘက်ကတော့ကျွန်တော်တို့အနေနဲ့ကတော့ pioglitazone မှာ pioglitazone ဆိုကျွန်တော် so how does it act it acts double pronged disease glycemic control ကောင်းစေတယ်နော် glycemic control by pipa gamma ပေါ့သူက pipa gamma မှာဒါ GLUT1 နဲ့ glucose importers ကိုသူကနေပြီးတော့ increase လုပ်ပြီးတော့ cell တွေကို glucose ဝင်သွားတော့သွေးထဲမှာသွေးကြွတွေကျသွားတယ် enhance of the insulin signaling insulin ပို့ပြီး activity ကောင်းလို့ပို့လုပ်ပြီးတယ် and decrease tumor necrosis inflammation အတွက်သက်သာစေတယ် reduction of plasma free fatty acid free fatty acid တွေကဆိုတာ carry to the liver ရောက်တော့ရ triglyceride ဖြစ်ကုန်တယ်အဲ plasma free fatty acid ကိုလည်းချပြီးတယ်အဲနောက်ဆုံးကြတော့နော် back catch လို့ခေါ်တယ် phospho enolpyruvate carboxylase ဆိုတာသူက this is the enzyme used for gluconeogenesis ဆိုတော့ free fatty acid တွေကနေပြီး gluconeogenesis ဖြစ်ပြီးတော့ glucose ကို synthesis လုပ်တဲ့အဲ့ဒီ part ကိုလည်းကျပေးတယ်အဲ့တော့အဲ့လိုလီအဖြစ်နောက်ဆုံးတော့ hyperglycemia တက်တာတယ် it also improve the lipid metabolism နော် metabolism ကြတော့ phosphodiesterase 3B ကိုတွားပြီးတော့ increase လုပ်လိုက်တဲ့အတွက်ကျ
are intracellular lipolysis, no? Intracellular lipolysis, both sites in the fats you lipolysis melodo, every fat is the trauma. Not increased lipoprotein lipase, levarema, erajarakaja, triglyceride rich protein to eliminate the error, fatty liver is the triglyceride loop. Error, pyglycoma, glycemic control in Macau, hyperglycemia in Macau, Sarabjere, Tibeka, lipids metabolism, positive fascia. Thereby, it is effective. No, it is effective. I'm metformin, Eddie, additive machine. Metformin insulin resistant with that on Lubide, pyglism or thiazolidine diol, TZD to Korea Hariale, a golong insulin resistant child. Not low longer linear loga, Dr. John Dutioga, general medicine, to study about lesser. Metformin don't be the fatty liver, counter. Go your area of your Macau, live you at happy that way. Mobusia, the Chua County Bureau, Chua Macau Bureau, the Mian, you look in. Over Erabalum, me, I should read Jimawe, but on the Mr. Dida Lingas and the Peter conclusion in the Jinjaro, Jamastaria, Samasaga, Majiluba, Jamastari Lugale, Tuluba, I don't father study about not that Dida Buddha, the Luba, me good young of Jola Medidemijimawe. Yat Havida, pure Havida, because insulin resistant child on Yale mechanism of action is quite different. Metformin does not have any effect on the lipid metabolism. Therefore, it is not effective in the fatty liver. Insulin resistant hyperglycemia. In contrast, pyglism, not only the insulin resistant not only the hyperglycemia, but also it has a positive effect on the lipid metabolism. Era the muchadora, no, not soon of Yolumia, Dushia Professor. Say, now losing Dr. Tamil Machine, General Dinkora, say a team Lubanet. Era the Miru looking at Lubopa, looked at total battle, the General some as I can no. Babche Balelu, Turelu, Bama two. Now, Sharif Jojale, GLB1, Lera Gudai, Victor's as a Jorochima Yare, 1.8 milligram you diabetes with donor. But for weight reduction, so 3 milligram to 3 milligram to water. They are quite expensive. No, Simaglurega Didabuzi, through Adiga Balesra, gastric emptying of Nizile. Yeah. KSN LCN liver twala viro to satiety center massaging on baby. Now diga glucagon. Treatment near balesro. Treat effect. Be the same insulin method to insulin track on low peel. My insulin period among who secret gossip period. Dame apoptosis go general baluma gagore a femishu. No apoptosis go gagore a femishu. I got through apoptosis. Now glucagon hyperglucagonemia general be the treatment issue. Current treatment before the GLB1 general treat effect general because of the availability of this liraglutide and GLB1 receptor agonists three-pronged approach to glucagon letatazide insulin metrotol non-carbohydrate carbohydrate independent carbohydrates are to try on loop there. The apoptosis letatazide. Glutide, Genesima glutide is now proved to be very encouraging in the use of hyperglycemia as well as in the case of diabetes with NASH. Not treatment of hyperglycemia, as you know, where generally speaking, metformin is the drug of first choice, lifetime plus metformin. And I'm also in general pyglism. GLB1, SGA2 inhibitor, I mean, very sadly, that this is the ETF treatment algorithm for the management of diabetes. They pay high attention on the CBD on the left hand side, no CBD who went to Chiros in blue, heart failure in blue, CKD in blue, so at some time more. The GLB1 SGA2 to promote Biore. Cope Majaro, Wadala, hypoglycemia down, now be general weight gain water lose in Bagume. Now we don't general say that Madana in Bagume. There is no mention about the nephropathy. Although nephropathy is the global problem. It's not the global, it's a pandemic. SARS-CoV-2 pandemic, there is no mention about. So this is a huge gap. This is a huge gap in the diabetes management, no? In relation to in association with nephropathy.
I'm very encouraging drugs. Mashla ni sabi ro, general sabi pore. GLP-1 ne GIP co-formulation. This is known as Steatohepatitis. Steatohepatitis ga general salai bisurane, saga saine yaw bisurane, pranazum L ne K say ani yo, small ani yo, GIP ne L say atote. K say ani yo GIP tote. No glucose independent insulinotropic peptide. A GIP tote. Now we are GLP-1 LC entropy, later part of the Elian entropy. That means GIP has been ignored incretin pianere. No? Palma Bunua Lemutung, Bunua Lemlu, the Kanagua Sari Twanira. Pajang Lesero. When we compare two actions of the GIP and GIP ma, GIP Pasu Lesero, GIP glucagon tested. Whereas in case of GLP-1 jaro glucagon chapile. Jane beta cell apoptosis or cell proliferation jaro are going to do even. Era jamu cardioprotective shit. GIP cardioprotective power. Era bone health ma kaune dura. Bone health ma kaune. Aima bales fat accumulation. Peripheral ma vet hard accumulation miazi. Ayani you break down here general the free fatty acid phila biro general liver lare triglyceride bo. Fatty liver is a stream or any stream will long up it. So, own up Banjaroma, GIP1 and GLP1. No, now Piata can only be the hormone who are not a nothing, but they are no good don't look to don't you very promising result to it. Particularly, diabetes are young on there. Fatty liver, a young convert. It is now market my really web no, Tazi, but I. And dyslipidemia. No, dyslipidemia, ma diabetes, ma raw, atherogenic dyslipidemia. General Bomaningama, hypertriglyceridemia, amyloidemia, Lisa and Ayakainuma, hypertriglycemia sheet with low HDL. Amyloidemia, those and Ayakaino, the hypertriglyceridemia, according to my national survey. So, quite alarming. This is a very conducive for the development of cardiovascular disease. And sort of your liver disease. People that are not time yet, Yigan, Adilu, Shinibida. No, about guideline, treatment will be like the same, but statin, because they care about only the about the cardiovascular web your through about your phenotypic dogma, Mapine, hypertriglyceridemia, yalusi, statin maybe like statin balance in 40% triglyceride jam. Genoshima la hypertriglyceridemia siga, yeah, Koniajo, Shiajo, Tanjo Lara, General sort of studying a sound. We need to give phenofibrate, people. General Toloro Lote, the easy fits dima, General Toromia, Osai, which also to you, General Fibrous candidate lower. Now, Libby propine about. I worry Ludima, triglyceridemia here, Koniajo, Hayajo, a yangu. Phenofibrate and its effect triglyceride phenofibrate effect echo trial free trial cardiovascular little post hoc study by adding the phenofibrate to the study, it is beneficial for the cardiovascular health and also beneficial for the liver. No, Aima general statin diabetes okay, statin is fibrate to general. You are pipa alpha madhavia active. Pipa alpha looked at the phenofibrate, they are triglyceride go jazzy. As that might interesting and if fats you so proud, cargo bile, Dametu don't think cardiovascular Macaula, Yen no she did, no she did. No, omega 3, counted your insulin sensitivity agency, no, some metformin, and also general diabetes maro, general badomulu, statin plus phenofibrate, tombugu. Not to control of other cardiovascular disease, cessation of smoking, yame, blood pressure addressing, tones and ACD, ASURA, ARB, ACI, drug of first choice. Being CR cassette channel blocker, DR diuretic, any dimension, hypertension controllable. And I would like to conclude, not time literally, traditionally, disease of hepatologists, NAFLD has
recently become a major concern for a broad spectrum of healthcare providers. Endocrinologists and those caring for the patient with type 2 diabetes are at the center of stage, as type 2 diabetes appears to get worse in the course of liver D, and the liver disease make diabetes management more challenging. And there should be a close collaboration, very close collaboration between endocrinologists and hepatologists to stem the tide, not to stem the tide of the epidemic of the liver D. And now, because we now know the natural history of nephrotic tilavi, effective tool for the diagnosis of the general tilavi, and safe and effective treatments we are now in the cross junction. No, Lansung Langama Yaunibi. Lansung Langama Yaunibi Sara, never did the petty lever, general GBD, petty lever, so you know, Dirame, Bamamalu, Piaslomala, no, petty lever, and I did the nine, good young Talus in Talu Yare, so that Hagu, General Lumala. This is the Lansung Langama Yaunibi. So it is high time for us, a call to action to stem the tide of diabetes as well as fatty liver. Thank you very much for your kind listening. ခုလိုဟောပြောဆွေးနွေးပေးခဲ့တဲ့ဆရာကြီး Professor ဦးတင့်ဆွေလက်အားကျေးဇူးအထူးတင်ရှိပါတယ်ရှင်။ယခုအခါအစီအစဉ်30အနေဖြင့်မိခွန်းများကိုဆရာကြီးများကပြန်လည်ဖြေကြားပေးမယ့်အစီအစဉ်ဖြစ်ပါတယ်။ ။မိခွန်းများဖြေကြားပေးပါရန်ဆရာကြီးများဆင်မြင့်ထက်တွင်နေရာယူပေးကြပါရန်လေးစားစွာပန်ကြားအပ်ပါတယ်ရှင်။ Well, the speakers have put a lot of effort in trying to
impart the knowledge on fatty liver to the audience as much as they can. And they used audio, visual aid, and trying to make it very, very clear. And this is the Q&A session. So I would like to start the conclusion of this session. The conclusion is that after, I think whose presentation? There are 32 countries only with the nephritic guideline in the world. Yes, so let's add another country. Myanmar should be 33 countries. So we would like to develop a national guideline for the fatty liver with the help of, with the full support, educational support of the MEGA. And we will work very closely with the endocrinology and Diabetes Association President, Professor Tinsulat, and that should be very practical guidelines, not a high flown, not a high, the sort of the things that should be that the people in the ground, people on the street, people in all over the world, all over the country cannot follow. The guidelines should be very clear, succinct, and locally relevant. And that MEGA can proudly show to the region for the evaluation. And we'll try to get the support and endorsement from the neighboring countries, hepatology and the endocrinology. Professor Tinsulat will try for the endocrinology association support, and we will try the hepatology society support. That's the conclusion of today's symposium. Now, there are very interesting questions. The first is Dr. Tokuguang. You talk about the diet and lifestyle. The question is, Coke Zero, can it cause obesity? Coke Zero, can it cause obesity? Oh, sorry. Before we move on, I'll have to tell the audience that there are so many questions. We will select a few questions. And the other questions, I think we'll try to answer by mail. These are the selected questions. Process. That go on. ကုတ်0မဖြစ်ခင်တော့ကျွန်တော်ကိုကာကိုလာအကြောင်းဖြစ်ဘူးကျွန်တော်2024မှာကျွန်တော်နိုင်ငံခြားကိုပညာတော်သင်သွားတယ်ပေါ့ဆိုတော့ကိုကာကိုလာတွေပဲတောက်ရတာကိုကာကိုလာရေတန်းနဲ့ဈေးသက်တာဒါပေမဲ့ after 2 years of training ပေါ့နော်ကျွန်တော်မြန်မာပြည်ပြန်လာချိန်မှာကျွန်တော်ကဖတ်တီးလေးပါရနော် hepatology training ဆိုတော့ကျွန်တော် fibros ခံရတယ်အဲ့ဒီကဖတ်တီးလေးပါရှေ့ပေါ့အဲ့တော့ကျွန်တော်ဒါ carbohydrate 0ပေါ့သူတို့အတိုင်းပြောမယ်စာအတိုင်းပြောမယ်ဆိုရင်သူတို့ကတော့0 calorie 0 sugar no calorie 0 sugar only carbohydrate ဆိုတော့it is always taste like cola ပေါ့ဆိုတော့ personally on academic ရပြောမယ်ဆိုရင်တော့0 calorie no sugar ကတော့ဒါဟို weight မှာတော့ဘာမှဖြစ်စရာအကြောင်းမရှိဘူးဒါပေမဲ့ consumer ကျွန်တော်ရဲ့ personal belief ရဆိုတော့ကျွန်တော်ကတော့ always stay away from the Coca-Cola whatever it is 0 or not. Well, I have to tell my personal experience about the Coca-Cola. In 1982, when we left for UK for our MRCP, at that time, everything is very scarce. We were allowed to carry $64 only from here to London. So when we arrived Bangkok, somebody said, hey, we want to say Coca-Cola. Coca-Cola is 50 cents. Hey, no. It will cost you 50 cents. We have only $64
But down there, but low and don't carry on, but I'm don't carry on. So, but okay, we have no time. And so, Professor Johnson. Okay, just I would like to add to Sir Joko Wang's answer. Yes, we should stay away from Coke because yes, it is 0 calories. So in terms of calorie wise, it is 0. But you drink it, there's a sweetness is also there. But they said that sugar is 0 sugar, but they use a sweetener. 0 sugar, 0 calories, but they use sweetener. The problem is, as I have mentioned before, yes, if we eat because of hunger, it's physiological. But out of desire, out of habituation, then it will become pathological. And this 0 Coke, after drinking it, it increases your appetite. I don't know, there's no study, but might be GIP coming up, increase insulin or insulinogenic, then you become hunger. Then you will eat something. If you drink water, there's no after effect. So there's some after effect. Yes, it is although 0. So I rather recommend to stay away. Thank you. Yeah, to support both Dr. Ongugu Jola and Jogugu, say tricky Peter, as you also know. Their studies show that 0 Coke can cause cardiovascular diseases. So although they claim 0 calorie, they are not inert, they are not harmless. They can even lead to the development of cardiovascular disease. So it is better to stay away. No? Thank you for responding to the questions. You, Professor Tinsulet, hypertriglyceridemia with phenofibrate therapy with abnormal liver enzymes. How should we manage if the liver enzymes were abnormal? Would you stop, or would you? How would you advise? Would you advise otherwise? Thank you. Thank you for the good question. This is a good question. Actually, the raised enzyme or liver enzyme ALT/AST, it is caused by by the statins. Statin, the dogma today is that if the ALT/AST are more than 3 times, it should not be used to pure. However, in connection with the NAFLD in diabetes, the management is looked at. In spite of the raised ALT/AST, general phenofibrate, not statins, we let him about 2 years ago. ALT/AST are pianja, never the other put that out. So, the ALT/AST touching it is not the absolute contraindication for initiation phenofibrate and statin. And as a matter of fact, it can, contrary to our traditional belief, it might also be helpful, no? Not only improving their liver function, but also improving their NAFLD and NASH. That studies are for me, general Tomar, no? Not I withhold the drug. After treatment, can sustain there. That we don't tell our general about general Tomar. Okay. Thank you, Sadam Sala. Sir, you should respond to this question. Those of you, I think I will go to the Professor Josoton. Can fatty liver NAFLD occur in non-obese people? Thank you. It's a very good question also. And I have spent half an hour in my today's talk trying to explain this condition. So that's why
our traditional belief is you're obese, you are going to have more fat, and then you have a fatty liver. So that's why I emphasize on this metabolic dysfunction rather than obesity alone. Yes, if you are normal weight, you can still have a chance to have a fatty liver if you are metabolically unhealthy. Metabolically unhealthy means you have excess fat. Okay, excess fat ကြီးနာနဲ့ဘာကြောင့်မဝလာလဲဘာကြောင့်မဝလဲပေါ့နော် fat များရင်ဝတယ်ခုက fat ကမဝဘဲနဲ့ fat များတာရှိလားအဲ့ဒါဆိုရှိတယ်လို့ပဲဖြစ် yes your body have a fat that is more than your body needs it ခန္ဓာကိုယ်လိုတာတဲ့ပိုပြီး fat တွေရှိနေရင်လည်း you are metabolic unhealthy and more worse if that fat is not doesn't stay in the adipose tissue and have an ectopic deposition, like say pure visceral fat, fat in the pancreas, fat in the atherogenic, or in the arteries. Yes, if you are metabolically unhealthy, you can have fatty liver. The metabolic consequences. That's why there are some said non-metabolic associated fatty liver disease. They coined a term later go down, but non-metabolically associated fatty liver. Yes, we've seen in genetic disorders. Thank you. Thank you. I would like to ask you a question out of curiosity. You emphasized on the importance of visceral fat. Visceral fat is so terrible. Hello, Suyin. The Choluri, Bangao Dobi, liposections, abdominal warrior, fat solar. Will that be helpful or beneficial for the patient with regard to nephrology? To answer your short, no. The liposuction looked there, so this is for the cosmetic reason. General, the subcutaneous tissue over the abdomen, I'm actually a liposuction or lipectomy, look at young Malapan saying my look at it. No, look like that. I mean, it does not reduce the intra-abdominal or visceral fats. Visceral fats to a lot of line, sort of cardiovascular or diabetes or sort of nipple or national is not much of helpful. And not to go sort of paying than a Lazara, general diabetes patient, liver ultrasound, almost 80%, more than 80%, look at a screening doctor. And to show liver enzyme, none of the only 40% of the people are obese, but the rest, more than 60% is non-obese. And yet we are seeing a patient with raised liver enzyme without having any hepatitis B or C or alcohol. And by all means, this patient fit in with the diagnosis of nephrology. So, Rabbiambio and Pinonyale nephrology penal mechanism as our child also to be. So, share question answer cosmetic reason metabolically healthy option. It is not helpful for the cardiovascular or liver disease. You mentioned about the bariatric surgery. I would like to share my experience. The media in Australia, BMI she had gastric sleeve, a laparoscopic gastric sleeve, and the operation is so smooth. My two sisters went to Australia to accompany her, and immediately after the procedure, she was discharged from the hospital, and in the evening, she was driving and went around the city with two doors. And she lost 27 pounds within 2 weeks. I had laparoscopic cholecystectomy in Singapore.
oh, the OBD who nyani simple like that way. And I was walking around Pan Pacific to Baro, but my life is Asia where we done. Allow me and who out. That's Jono Pera, laparoscopic, bariatric surgery, so GJ 10 muscle. Allow that Mianamai. And say, what is the latte? The card, what it tap you on the a mutiny non-medical blogger တယောက်က Facebook မှာတင်ပြီးတော့ liraglutide victosan နဲ့ weight short ဖို့အကြောင်းနေတင်ပြီးသူရှင်သူရှိလာပါလို့နေပါလေဖွင့်တော့ဆရာလာတွေ့မိလားကြားမိလား ကြားတယ်အခုက commercialization တွေများနေတယ်ပေါ့နော် without accurate expertise in the field ပေါ့ because they သူတို့ကအနည်းမျိုးမျိုးနဲ့ import လုပ်တာ哦 import လုပ်ပြီးတော့ channel supplements တွေရောဆိုတော့ဟာတွေရောပေါ့ so that they want to promote it ပေါ့ marketing အနေနဲ့သူတို့ပြောတာပါ actually though it is very dangerous ပေါ့ it is not without danger ပေါ့ even though I cannot say that it is very dangerous ပေါ့ because she's it's not the doctor ပေါ့ even if the doctor has no training no expertise in the metabolic medicine ပေါ့အဲ့ဒါဆိုရင်တော့ကျွန်တော်ဒါဆိုရင်တော့မသွားဘူးပေါ့နော်ကျွန်တော်ဆိုတော့မသွားဘူး အခုကလည်းသူတို့ online live ဈေးအောင်တာတို့ဘာလို့မင်းသားမင်းသမီးမဲ one session ကို330လောက်ပေးရတယ်330 340ဆိုတော့အများကြီးပဲအဲ့လိုလုပ်ကြတာ anyway it's ကြုံလို့ပြောတာပါ and Sam Milsham, the one question for you, why ALD is non-specific in NFLD? Elevation of ALD means the hepatocellular inflammation. ALD NFLD patient တွေမှာ ALD တက်တိုင်းနဲ့ next to specific ပြောလို့မရတာပဲရှိပါတယ်ဒါပေမဲ့ဒါ is depend on the risk stratification ပေါ့အသက်ကြီးတဲ့လူတွေပြီးတော့ male patient တွေအဓိကတော့ diabetes patient metabolic syndrome ရှိတဲ့လူတွေမှာ ALD တက်ပြီဆိုတော့ဒါ most တတိထားပြီးတော့ net ရှိမရှိကိုတို့ screen လုပ်သွားမှာဖြစ်ပါတယ် is general population မှာတော့ NFLD ရှိတယ် ALD တက်တယ်ဆိုတာကို net ကိုတန်းပြီးတော့ယူဆလို့မရပါဘူး other causes of ALD elevation ကိုလည်းပဲ exclude လုပ်ဖို့လိုပါတယ်အဲ့ဒီပါရှိ Thank you. Shaolamwa, you are quite right. In one of the symposium in Mandalay, one of the speakers said vitamin E can cause death and it should not be used in NFLD or something like that. And the other, she said another, the arteriosclerosis is useless and bioclasma no data. And at the end, one general physician went up and asked, so is there no treatment for the NFLD? I said, no, it's not like that. Things are moving so fast and changing. So, you sound like, what? Data go kick up beyond the vitamin E. Online vitamin E, could you emphasize and repeat and could you mention the dosage as well? Okay, sir. ကျွန်တော်တို့ဒီဆရာကြီးပြောသားလို့ပေါ့နော် vitamin E ကတော့ all cause mortality တို့နောက်တစ်ခုကတော့ဒီ hemorrhagic stroke တို့ပါတော့ဒါများနိုင်တယ်ပေါ့နော်ဒါပေမဲ့လည်းတချို့ meta analysis တွေမှာတော့ဒါကျွန်တော်တို့က research တွေကတော့ဒီ data တချို့ထွက်တဲ့ data ဒါမရှိဘူးတချို့ကရှိတယ်ဆိုတော့ဒါပေမဲ့သတိထားရင်တော့ပို့ပြီးတော့ခေါင်းတာပေါ့နော် dosage အနေနဲ့ကတော့ကျွန်တော်တို့ကတော့ဒီ NFLD မှာဆိုရင်တော့400ပေါ့နော်400 IU ကိုသုံး approve လုပ်ပါဘာနောက်ခုနပြောလို့ပဲပေါ့နော်ကျွန်တော်ဒီ vitamin E ပေးခြင်းအပြင်ဒါ liver related mortality mobility ကိုချစေတယ်နောက်တစ်ခါကျ transplant free survival ကိုကောင်းစေတယ်ပေါ့နော်ကောင်းစေတဲ့အတွက်ဒါ vitamin E ရဲ့ဒီ emerging role in NFLD NASH ကနောက်ပိုင်းဒီမှာဆိုလို့ရှိရင်ဒါတော်တော်များများပြန်ပြီးတော့လက်ခံတယ်ပြန်ပြီးသုံးကြတယ်ဆိုတာကိုပြောတာပါ So thank you very much. It's almost 4 hours now. Thank you, the audience, and real as well as virtual audience, for sticking with us. And we don't feel like 4 hours. We just 30 minutes or something like that, because we are so much interested in the subject and so much involved and thinking about the future. And 2 resolutions. One is
Myanmar will be 33rd country with the national guideline for the NFLD. 2 is the Stella, before you arrive, we have in collaboration with Liver Care from Mega and our foundation, we're trying to conduct the structure course in hepatology, anatomy, physiology, pathology, something like that. Maybe a 3-month course. At the end, we'll provide, it will be very, not any Tom, Dick, and Harry can attend the meeting. We'll have a certain thing, and it should not be 300 people. So, like what he said, the Rangoon University was giving PhD to so many PhD in front of Bojong Market. PhDs are bumping into each other. Don't do a PhD, come in a PhD. PhD machine, we'll limit maybe 15 or 20 people. At the end, we'll provide the certificate, will be endorsed not only by our society, for example, by the Thai Society, Single Society, Indian Society, and that should be one resolution. 3 is Professor Chosoto has proposed, we'll invite foreign speakers, maybe every 6 months, kind of an international meeting. We'll foot the bill for the transport, hotel, and then maybe a business class airfare and the hotel. So 3 things come out today, and this also because this will never happen without the support by the Mega. So the end will be by a few comments and speech by the President, Professor Chosoton. Thank you, Vijay. Chairman of President, just I would like to thank again Mega for your generous support and your vision of liver care. Unfortunately, we can't do more because of the COVID and everything, but now we'll catch the momentum. And this is the first kickoff for the professional developing course for the doctors. And now we will doing more. And recently we had an office space. And then so we have a place so that we can, from that, we can be doing much work. And our motto will be bringing hepatitis care closer to the communities. So we will try to fulfill it with Mega and everyone who wants to be with us. Thank you very much. Thank you all to the audience and all the people on air also. Thank you very much. ယခုကဲ့သို့ပိတ်နှုတ်ဆက်စကားပြောကြားပေးသောဆရာကြီးများအားကျေးဇူးအထူးတင်ရှိပါတယ်ရှင်။ဆရာကြီးများကျေးဇူးပြု၍နေရာခဏလောက်ယူထားပေးပါ။အမှတ်တရဓာတ်ပုံရိုက်ကူးရန်အတွက် Mega Life Sciences မှတာဝန်ရှိသူများကိုဖိတ်ခေါ်ချင်ပါတယ်ရှင်။